အားလုံးမင်္ဂလာပါရှင်။ဘာမီကူစတိုရီကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့မေရု Channel ကနေတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းဆက်ကရေးသားထားတဲ့ဟိမဝင်တာစစ်တမန်ဆိုဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးမှာဖြစ်ပါရစေ။မြစီမဒေတာအတွင်တော်ရင်တနေရာကျေဝန်းနဲ့ကြောက်ကူရဲမှာတွေးတပ်ပေါ်ခံကောင်းဆောင်ရင်တို့မဟုတ်ခိုင်းချုပ်ကြည့်သူကမှပစ္စည်းတစ်ခုကိုဂျင်းနဲ့စွာကင်တွေကြည့်နေရဲ။လက်ထဲမှာကျင်းနီပရပိုက်ထက်ကြီးတခုရာဇာတိရွာစာကပ္ပစေတန်စေတန်အပေါင်းတို့ရဲ့အခေါင်အထောသူကမှအေးစေတန်ရောဟိမဝင်တာနဲ့ခိုးယူလာခဲ့တာဟိမဝင်တာဆရာသခင်တို့စီချင်းကပ်ပြီးရောအယုံအတွင်းမီအလစ်မှာခိုးလာတာသူကမှတယောက်ထဲကျင်းဝလိုက်တယ်သူကိုယ်တိုင်လည်းညံနေညံနဲ့ထုတ်ပြီးရောကောက်ကျင်းမှုများစွာတုံးမယူလာတဲ့အတွက်ရေးရေးလဲလဲကျိနဲ့နေတယ်ထိုစဉ်အရေးတခုဟာသူကမှရဲ့ကိုဘောကဖျက်တမ်းသွားတယ်။သူကမှအထိတ်တလန့်နဲ့ကျင်းနီပရပိုက်ထုတ်ချီကိုပိုက်ထားလိုက်တယ်။သူရှိမှရက်နေသူကတမူးလေးသူရိယနန္ဒာဘလို့လဲသူကမှရဲ့ခမရကိုဘောကိုတိတ်ပြီးကျိနဲ့နေရပေါ့လေ။ခမရမတရားခိုးသွားတဲ့ပစ္စည်းကိုပြန်ယူဖို့ကြုံရောက်လာတာ။အခုချက်ချင်းကျုပ်လက်ထဲထည့်လိုက်စမ်း။မပေဘူးမင်းနဲ့ဘာမှမဆိုင်ဘူး။ဒါငါပစ္စည်းဖြစ်သွားပြီ။သူကမှအဖေမချတာရဲ့တရှိကိုအလစ်ဆွေယူပြီးရောတမူးလေးသူရိယနန္ဒာကိုခုတ်ချလိုက်တယ်။သူရိယနန္ဒာကသူ့ရဲ့ဓာိုင်းနဲ့စီးခံလိုက်တယ်။သူကမှရဲ့ဓာထောင်းကနေပြတ်ထွက်သွားတယ်။ဟင်။မင်းရဲ့ဓာရံပယ်ရှင်းထားတဲ့နေချက်နဲ့ပြူရောလက်ပါစီရောပယ်ပြီးရှင်းပြမယ်။ရံပယ်ရှင်းထား။သူကမှရင်ဝါကသွေးရီစုထွက်လာတယ်။ဟင်။ငါဘလို့ဖြစ်သွားတာလဲ။ကိုယ့်ကိုအံ့အားတင်သွားတယ်။သူကမှရဲ့ဓာချက်ကိုသူရိယနန္ဒာဓာနဲ့စီးခံလိုက်ကြရာဓာဥကသူကမှရင်ဝါဖောက်ဝင်သွားတာဓာချက်ကတွတ်လက်လုံးတော့မတည်လိုက်ဟဲ့ကောင်နေပြင်းပြလာကြစမ်းဒီမှာရန်သူအဲ့လိုပြောပြီးတော့သူကမှပြစ်ကြပါလေတမူးလေးသူရိယနန္ဒာလည်းနေရန်ကငင်စင်မိတာကိုဓာပြနဲ့ရိုက်ချလိုက်တယ်မိငိမ့်သွားတယ်တစ်ဆက်တည်းမှာကူအပြင်ခုံထွက်သွားတယ်မွေသုံးကောင်ခိုင်းသားတွေကကူရဲကိုပြေးဝင်လာတယ်ထိုစဉ်ခိုင်းသားတကူကအော်ပြီးတော့တိပေးလိုက်တယ်တမူးလေးသူရိယနန္ဒာရဲ့ဓာချက်ကသူ့ကိုယ်ထဲကိုထပ်ပြီးရောဝင်သွားတယ်သူရိယနန္ဒာရဲ့လက်ထဲမှာဂျင်းနီပရပိုက်ပါလာတယ်တွေးတက်ပေါ်မွေသုံးကောင်ခိုင်းသားတွေကတမူးလေးသူရိယနန္ဒာဝိုင်းထားကြတယ်တယောက်ကတော့ထိသွားပြီဒါကြောင့်တတိထာနေရတယ်တပ်ပေါ်ခိုင်းသားတွေကသူရိယနန္ဒာစီကိုတပြိုင်နက်ခုံဝင်လာတယ်တန်တန်ချင်းထိကက်တန်တွေထွက်ပေါ်လာပြီးတော့ဓာတွေလည်းထောင်းကနေထောင်းကနေနဲ့ပြတ်ထွက်သွားတယ်တွေးတက်ပေါ်ခိုင်းသားတွေကသူရိယကိုယ်ထဲကိုထားချက်တွေဝင်သွားတာမသိလိုက်ကြ။အဲ့နောက်မှာတော့တယောက်ပြီးတယောက်လေးကြာသွားခဲ့တယ်။ဘသူအားမှာတမူးလေးသူရိယနန္ဒာရဲ့ထားချက်တွေကိုမတွန်းလန့်နိုင်။သူရိယနန္ဒာနားကိုလည်းမကပ်ရတော့ပဲ။သူတို့တုံ့ဆုပ်တုံ့ဆုပ်ဖြစ်နေစမှာပဲ။သူရိယနန္ဒာကလှွားကနေခုန်ထွက်သွားတယ်။တစ်ဆက်တည်းမှာပဲ။အမောင်ရဲ့ထဲမှာရှိနေတဲ့မြင်းတစ်ကောင်ပေါ်ခုန်တက်သွားခဲ့တယ်။ထို့နောက်မြင်းကကဆုံဆိုင်ပြီးထွက်သွားခဲ့လေ။သူရိယနန္ဒာရဲ့ဟာတိုက်ရီမောတန်တွေကတွေးတပ်ပေါ်ခိုင်းတာတွေတော့ချောက်ချားစွာကြံရိတ်ခဲ့လေ။ချိန်မှာမြမပြေကိုနေချက်တို့မတရားကျူးကျော်တိမ်ပိုက်ပြီးအုပ်ချုပ်နေစဉ်ကလာရန်ကုန်မြို့စုံတနေရာမှာလုံစွာကျေဝိုးလာတဲ့ချမ်းချေးရှိလေ။တန်းအိမ်တလုံးလည်းရှိတယ်။တန်းအိမ်ကအပြင်ဘက်ကကျရင်ရေညှိ့ရတက်နေပြီးတော့ညစ်ထက်ထက်ဖြစ်နေရကြတိုက်အိုတိုက်ဆွေကြီးလို့ထင်ရတယ်။ခြံဝန်းတစ်ခုလုံးတိတ်ဆိတ်နေလို့ပိုင်ရှင်အရှင်သခင်ကင်းမဲ့နေတယ်လို့ပဲ။သူတို့အိမ်ထဲမှာတော့တတဝါတအူးရှိနေတယ်။သူတို့ဟာရှေးဟောင်းကျွန်းကလထိုင်ပေါ်မှာညီသက်စွာထိုင်နေတယ်။သူ့ရဲ့အသက်ကအလွန်ဆုံးရှိလာ25 26ပဲ။ထူးခြားဆုံးကတော့သူ့ရဲ့မျက်လုံးအစုံပဲ။မျက်လုံးချင်းစုံမိတာထူသူ့ရဲ့ရင်ထဲတိထိုးဖောက်ဝင်သွားနိုင်တယ်။တစ်ဖက်လူကကြကြအကြည့်မခံနိုင်ပဲချက်ချင်းလိုလိုခေါင်းငုပ်သွားလိမ့်မယ်။သူ့ရဲ့ဟန်ပန်လှူရှားပေါ်အနေထားအလုံးချုံမိကျင်တော့ထမျက်သူတယောက်လိုဆိုနိုင်တယ်။ထူးစဉ်ချန်ထဲကိုကားတစ်စီးဝင်လာတယ်။ကားကပေါ်တီကိုအောက်မှာရပ်လိုက်တယ်။ကားရဲကအနောက်တန်းဝန်းစုံအကြနာဝစ်ထားတဲ့လူတယောက်ဆင်းလာတယ်။သူတို့ကရာစွေးဝင်လေကိုအောပါပဲဖြစ်လေရဲ့။ကလထိုင်မှာထိုင်နေသူကသူ့ရဲ့ထက်မြက်တဲ့မျက်လုံးတွေကိုရွှေရှားစေပြီးကိုအောပါအောင်ခမရရောက်လာမယ်ဆိုတော့တိတ်လို့ခြံတကောင်းအိမ်တကားပါအသင့်ဖွင့်လာပါတယ်ကိုအောပါ။ဒါကြောင့်မို့ကျုပ်လည်းရွှေရွှေရှူရှူနဲ့ရောက်လာတာပေါ့ဗျ။ခမရရဲ့အချစ်တော်ဒိုဗာမင်ခွေးရီရောကိုကန်ရစာသူတို့လောင်အိမ်ထဲမှာထည့်ထားတာပေါ့ဗျ။ကျုပ်ကကျုပ်အိမ်မှာမရှိတဲ့အခါမျိုးမှာဒါသူတို့အိမ်ဆောက်ထားပြီးတော့ဒေတန်းလွတ်ထားရတာ
ခွေးတွေတာဆိုတယ်စိတ်ကတော့ကြားစိတ်တွေဝင်နေရစိတ်ချမ်းကိုချမ်းတွေကျုံနဲ့ဥစ္စာတော်လွယ်လို့ဘသူအကိုင်းမခံတာမဟုတ်ဘူးဒါနဲ့ဥစ္စာတော်တရားရောမမြင်ပါလားသူ့အကူတယောက်ဆုံးလို့ရွာပြန်သွားတယ်အဲပြင်းမနှောက်ရောက်တာတော့မှသူ့ရောက်တညာခိထတ်သွားသေးတာဗျရင်းလေပြီးမှပြန်လာမှာဆိုတော့ဆယ်ရက်လောက်တော့ကြာအောင်ပါဒါနဲ့ခမည်းကျုပ်စီလာတာအလဲတသက်ပဲလားအလေတသက်ပါပဲကိုကံရစာဘာဖြစ်လို့လဲခမည်းရဲ့ကိုအင်းကြီးအိတ်ထဲမှာဖြောက်ပါလာလို့ပါဗျကျုပ်စီကိုအလေတသက်လာရုံနဲ့ဒီခြောက်လုံးပြူယူထဲ့လာကြအကြောင်းမရှိပါဘူးအံအားသင့်မသွားပါနဲ့ကျုပ်ကအကြောင်းမရလို့ပြောလိုက်တာမဟုတ်ဘူးခမည်းလိုအရာရာတတိကြီးရဲ့လို့အဖို့ခုချိန်မှာတနက်ကိုတွားလျက်ဆောင်းတော့မှာပဲမလားအတူတက်ဖြစ်ကျုပ်စီလာတဲ့အခါမျိုးမှာအာမဟုတ်ပါဘူးဗျခမည်းနဲ့မတက်ပါဘူးဘရန်ပြတယောက်ကသူ့ကိုအိုးရနဲ့ချင်းချောင်းနေလို့ပါတနက်ကိုတော့လိုရမယ့်အဆောင်ထားရတယ်။ထားပါတော့လေ။ကျုပ်ခမရောက်တလွဲမမြင်တော့ပါဘူး။ကျုပ်အကြောင်းခမရသိအောင်စူးစမ်းနေ။ကျုပ်ဘာလို့ဖောက်ကန်လဲဆိုအောင်လဲ။ခမရသိချင်နေမှာပဲကိုဩပါ။အင်းလေဒါလည်းခမရရဲ့တောင်းဝင်ရော။အဲ့တော့တော့ကျွန်တော်ဝင်ခမရကိုကန်ရစာ။တောင်းဝင်လည်းတောင်းဝင်မော့ဒါပေမဲ့ခမရလိုလူတူးလူဆန်အနေနဲ့ပိုပြီးစိတ်ဝင်စားမရပဲတက္ကနာပါ။ကျုပ်ဟာခမည်းတော်အကောက်ကျန်မယ်လို့တော့မဟုတ်ပါဘူးလေအခန်းထဲမှာရှေးရောက်ပစ္စည်းတွေအစုံအလင်းပဲရှေးလန်ကြီးတွေဒိုင်လွှာကာတန်လျက်တွေလက်ရကောင်တဲ့ဘလူးကောင်တွေမှန်ပြူရဲရှိပေစာတုပ်တွေရောတည့်ရစွာတွေ့ရတယ်ခမည်းကရှေးရောက်ပစ္စည်းစုဆောင်တာတော်တော်ဝါဒနာကြီးရယ်နော်ကျုပ်ဝါဒနာပဲလေကျုပ်ကာလကတ္တမှာတက္ကတဘာသာပါဠိဘာသာတွေသင်ကြားပြီးဖွင့်ယူခဲ့တာဆရာဝန်ဖြစ်မဲ့အရေးအချင်းမျိုးပါလာတာမှစိတ်ဝင်စားခဲ့ဘူးကျုပ်ကရှေးဟောင်းစာတွေကိုပဲဘာသာပြန်ကျင်တာလေ့လာကျင်တာဒါရီကိုဖတ်နိုင်မို့အဲ့ဒီပညာကိုသင်ခဲ့ရတာဗျ။ကံရစာကိုဩဘာကိုပြုံးကြည့်လိုက်ပြီးရောခမရကကျုပ်ကိုလူဆိုးတယောက်လိုများထင်နေလား။ကျုပ်ပြောမယ်လူတယောက်အကြောင်းတစ်ခုကြာမျက်နှာအမူအရာဘယ်လောက်ပဲဟန်ဆောင်ထားတာမျက်လုံးတွေတော့ကြာကြာထိန်းထားလို့မရဘူးဗျ။ခမရမျက်လုံးတွေမှာကျွန်တော်ဘယ်လောက်အထီးဆိုးနေလဲဆိုတာပေါ်သွားတယ်။စိတ်ချပါကျုပ်သူတပါအကျုပ်ပြင်မဲ့ကိစ္စမျိုးမလုပ်ပါဘူးဗျကိုလိုမျိုးအချင်းချင်းဒုက္ခရောက်မှာမျိုးလဲပိုတော့မလုပ်သေးတယ်ဒါဆိုရင်မျက်နှာပြူရောလို့ကိုဩဘာမေးလိုက်ချင်တယ်ကံရစာကကိုဩဘာကိုစီဂရက်တိုက်တယ်မိချစ်ဖို့ထုတ်လိုက်စင်ပါပဲအောက်ကမတော်တဆလွတ်ကြပါရဲ့ကိုဩဘာကောက်မယ်အပြူနေကိုဩဘာကျုပ်ပဲကောက်လိုက်ပါမယ်ကျေးဇူးပဲဗျတခဏအကြာမှာကိုဩဘာပြန်မယ်အပြူကံရစာလိုက်ပို့လေတယ်အော်ကိုဩဘာဒီမှာခမရပစ်စီကိုဩဘာရဲ့ခြောက်လုံးမျိုးဟာကံရစလက်ထင်မှာကိုဩဘာမျက်လုံးပြူးထားတယ်စစောကမိချစ်အကြမှာနှိုင်းလိုက်တာပဲဖြစ်မယ်ကိုဩဘာကံရစောက်ကြည့်ပြီးတော့အလိုလိုတင်းငဲတလို့ဖြစ်သွားပြီးတော့ကောက်အမြန်မောင်းထွက်ခဲ့လေကံရစားဆိုတာဘသူလဲဘလို့လူစားလဲသူဘယ်ကနေရောက်လာခဲ့တာလဲအီမေးခွန်းတွေဘသူမှမဖြေနိုင်သို့တော့အားလုံးသိကြတာတော့ကံရစာတာမန်လူသားတူပဲလူဘောခတ်ချောချောပဲမယ်သူမျက်နှာအားလုံးထပ်ပို့ပြီးတော့ထူးခြားနေတယ်။တနေ့ကံရစာအမျက်နှာပြူတရားရဲ့မွေးနေ့ပါတီကိုမမျှော်လင့်မဲရောက်လာတယ်။ဖိတ်လက်တောက်ပြောင်နေကားနှစ်ချီကိုကိုရိုင်းမောင်းလာတယ်။ခြံနဲ့မဝင်မီတကားဆောင်ဟာဖိတ်စာပြပါခမရ။ငါ့ကိုမဖိတ်ဘူးကွာဖိတ်စာမပါအောင်။ဖိတ်စာမပါရင်မဝင်ရပါဘူးခမရ။ဖိတ်စာမပါရင်မဝင်ရဘူးဟုတ်လား။ဒါဖြင့်မင်းရဲ့ဆရာစီကငွေတရားသူမသိအောင်နှုတ်ယူနေတာငါတိုင်လိုက်ရမလား။ကားထဲမှာကျန်ခဲ့တာကိုမင်းကလစ်ပြီးထင်ပြီးတော့ခိုးလိုက်တာလေ။ဟာဆေးရမတန်လိုက်ပါနဲ့ဗျာ။ကျွန်တော်အလုပ်ပြုတ်သွားပါလိမ့်မယ်။သွားပါဆေးရ။ဒီလိုမှပေါ့ငါဖိတ်စာမရပါနဲ့လို့နှုတ်နဲ့ဖိတ်ချင်ခံရတာ။ရင်းနှီးမှုနဲ့ဖိတ်ကြခံရတာ။ပိုပြီးလေးနဲ့တာပေါ့ကွာ။တကားဆောင်ကမစ္စည်းမတိုင်တာဖြစ်လေတယ်။ကလားစကားကိုလည်းလည်းဝက်ပြောတတ်တဲ့ကံရစာကိုအံအားသင့်စွာကြည့်ရင်ကြံရည်ခဲ့တယ်။ကံရစာကောက်အေးဆေးမဝင်လာတယ်။ခေါင်းကုတ်ပြီးကြံရည်ခဲ့သူကတော့တကားဆောင်ပဲ။သူငွေခိုးခဲ့တဲ့အပြုတ်အမူဘလို့တိသွားတာပါလဲအနောက်တန်းဝစ်စော်ကိုစားနာစာဝတ်ထားတဲ့ကံရစာမိရောက်အောင်မှာစပါကြကြရှိနေတဲ့မြန်မာလူငယ်တယောက်ဇပွဲတစ်လုံးမှသူတယောက်ပဲထိုင်နေရယ်ဇပွဲထိုးဟာအရက်တစ်ဖက်ကွယ်လာချပေးလေရယ်ထို့နောက်စူးစမ်းတယ်လို့ကြည့်ပြီးတော့ထွက်သွားတယ်ကံရစာရဲ့နားရည်ကိုစကားတန်တစ်ခုဝင်လာတယ်မျက်နှာပြူဝေါ်တာကျမရဲ့ငါးတောင်းတဲ့ပတ်တယ်များပြည့်ချီဝယ်မဲဆိုပြီးတော့ယူသွားတယ်ပြီးတော့မဝယ်ပဲမျက်နှာပြောင်တက်ပြီးတော့အပယူလိုက်တယ်။ဗတံများပြည့်ကောသူမိမဟယ်လင်းရဲ့မွေးနေ့ပါတီမှာဆွဲခါလိုက်မှာပြန်ရအောင်ကျမအကူအညီပေးပါကိုကံရစာ။ကိုကြီးတောင်းခဲ့တဲ့အမျိုးသမီးကမြမအမျိုးသမီးခင်ခင်လေးဖြစ်လေတယ်။
Tuma at Hejipia. Miba letta got chanda lavime. Tu letta jama. Gandaya mime gayare. Dodo, simping joys of the low. Shedana busy a chuaro. At the intenshi dee. A pioipi be a yen any lobong we lulu. At the pita watao. But a nyapi a yang lida. Dodo wata. We may be lana chibio jagere. Shunzi muna be a carapillo. Mimi the de la machi. Jessie let some show yaram at chin in you way. Kangalina Gayaza come on me. Gayaza illumatiamumio. Guni de solo. Labio guni dangera. Call me Kangale. Joga gunang at Boma. Matiala otone. Dilly tabus and send in a bureau. Loma diaramo. Come up your diamond. Joe palm your little mamma tavane. Guni me. Tajo Gayaza, Tinia Yangia. Cana jama. Braidaja, la cota topola. Atanaya, a gay catchy light door. Nenabu yashi water. Do yes any, Helena ado, any any twalare. Helena attendas an any beshi mapchibio, water tat, satong ere. Do my pension and yanane, came more than it do. Breathe the dew of Saint Lare. Sabueboa, munikichi poma, saitu dare, pianano, mopia lite. La coat and the pian pian topolare. Helena, munikichi, tan at the snitching, lily, eh? To chema, Gayaza, Helena guyao navy. Lushon yet chema. Gayaza Paduma the Dimatami. Gayaza Helena now to do leap your lida. Come ya patrina sadoresa to see my she. Come ya jamadisi, don't not go like you. Helen, patrisu at down jarane. Don't get a pituare. Shimpatule. Lead them to do nep yammy lide. Bianlunia did then reach out. Don't yell at down, Paduma majala ya. Mimanine, Joe Chenopaga, what did happen on my son name? Dao Jalai Lama. Come yaw la piana ramadu, say cha. Gayaza biobio, easy lit hawaii. What did happen, shinia, mawi ening it then, eh? Gayaza pinsu mebio, cigarette ponchani, eh? Dakana jama, hailing yaw lare. Hailing a gayazao, damn yom yene, chilania, bubio dolare. Shinsonia, jabi bono, hailing let ye chibio liara. Shin who's our bimiso, Billy? Doma at the balavare. Come yazi up at a yapia guyae. Josia saule, chatting topi me. Eh? But deep at a yapia ga, not on to Tamusia, pale. She has some at Lele Lupio. Jamaule. Come yam a user manevia. Joe will come yat in the lomobo. Do not do with that jodule. A town will go to the lusama hobo. Trapping blue the bombyalish. Jama burita yojaria, sing with that jare. Jama allow, you muta jayo jari, Bailey. Joke up a malumio, Nabatilla, taint the yare. Majulo yam, a pima a de yaru, shout yame. A tema, do the bay tadame yam, a pimaya, Missogaya suile pare. Oh, tilo damela, shinulumuria, diamu do a lulamu be one machine, no? Padaina taint the mur, tain yarabe. Tabame, a tea do pay out jar shall name alley. Lusura, do in a go. Tane kuwem hola. Helen tu anao, pinions are tu galare. Gayaza, the chest side lighted. Nelonzin so me jare. Duma, you buy on a piaone, a tweeting name you swede. The pata at then law, a ye build on loaded day. Dodo, Gayaza Nelonyama, Pamian to Alamati. Helen Chilania, no good touching so dore. She are as you wear, a coin you may you double. She are paluta pelu, gentle melo. A mere easy at him, me may. The grandzaro, paluta patama, topsia gondi, eh? Jo payet, be sa. Gayaza patamia payaku, you be your sow be like day. Gayaza tatuali, eh? Cananeo, gulu toye. Shinemabule, so I'll let you give all. Mata Gayaza, eh? Gayaza Payata can, to get lune manga, do la yarabala. Gayaza, kinky lazy, but I'm ya be a go, ya and nangay, eh? Jesu denied a go gayaza, eh? Dipisia, can we a booba by Pisiba? Then up you water, a pure gummy lane doggillo, to Kayo Kayara. Gummy, tatting as a babble. Now go dinner up you gummy, but oh mamma young genet. Digonis are done mainly, baby. Majari me mabian in Mount Tokayara, mamma. Go gayaza. Tomorrow see when Papano. Gugayaza doso, and then it got pinna by. Joe, I am when I gave a me, Tabme, a look out come yam yabia. Emolly, can also pay a lepin, Emily.
ကိုကံရစာတိတ်အလုံးများရဲ့လူကံရစာအင်ကိုပြောက်တာနဲ့ဥစ္စတော်ဟာစားတဲ့ဆောင်လမ်းပေးလိုက်တယ်စာအိတ်ကချိတ်ကိုခွာပြီးတော့အထက်ဆောင်ထုတ်ယူလိုက်တယ်သူကံရစာမင်းလက်ထံရောက်နေစေးချက်နဲ့ပစ္စည်းကိုပြန်ပေးပါတုံးရအတွင်ငေါလက်ထံမထည့်အသက်ခံရမယ်အလောင်းရံကုန်မြစ်တယ်မြောက်ပြမယ်တွေးတပ်ပေါ်ကိုင်းကံရစာပြောလိုက်တယ်သူအမေကလှုပ်ဝက်နေနေမူပြီးပါလေတယ်တွေးတပ်ပေါ် သူကငါဗမာရှိရဲဆိုတာခြေရခမ်းမိသွားပြီ။မောင်ရစာတွေးတပ်ပေါ်ဆိုတာမွေသုံးကောင်ကိုင်လေးဦးရဲ့တောမိလောက်တောကြောက်လက်ခမောက်ခန်းဆိုတလို့ဒင်းတော့ကတမကလပ်ပြုတ်အုပ်ချုပ်ရအောင်မှာကြာကြာချင်းစင်ကြံကြံပြီးတော့ဖြန့်ဖြန့်ချင်းတည်အောင်ကြိုက်နေရ။ဦးတော်ဘာမှနားမလဲတော့ကွယ်မောင်ရစာအတွက်အနေဖြစ်မဲ့ကိစ္စမျိုးဆိုရင်တော့စိုးရင်ရမှာပဲ။ဦးအကြောင်းအကြောင်းပြောပြပါလား။တွေးတပ်ပေါ်ကရာ
ိချင်ပါနဲ့ဦးရဲ့ဥစ္စာတော်မှာအန်တရရှိလာနိုင်တယ်အဲ့တော့အခုညနေရထားနဲ့ဒေတာကိုပြန်ရှောင်တိန်နေပို့ပါဟာဦးကဘာလို့ပြန်ရမှာလဲဘဲကောင်နေပဲလာလာဝိုင်းချမှာပေါ့စက်တော်ကတွေးဆောင်နေလို့မဟုတ်ပါဘူးမောင်ကန်ရတာကျွေးမွေးထားကျေးဇူးတွေကဥမအများကြီးရှိပါတယ်ပြီးတော့ဥကတကောင်ချက်ပါကို့အသက်ကိုမနှမြောပါဘူးကဲဒီလိုဆိုလဲအတိုင်းထက်အလွန်တကောနဲ့ကုတ်ကပါဗျာသစ္စာရှိရအောင်သဘောကျပါတယ်ဒါမဲ့ကျွန်တော်အပေါ်သစ္စာရှိရထက်တိုင်းမီနယ်လူမျိုးအပေါ်မှာလဲသစ္စာရှိဖို့လိုတယ်ဗျာကျောက်ကကို့လူမျိုးပြန်ပြီးဒုက္ခမဲ့လူမျိုးဘယ်တော့မှမလုပ်ဘူးပြို့ဒါတော့စိတ်ချဥစ္စာတော်ယုံပြီးသားပါဒါလည်းဥစ္စာတော်ရဲ့အင်္ဂါယုံနဲ့အတွင်းစိတ်ကတထထဲကြနေအောင်ကဲကျုပ်တို့ပြင်ဆင်တင်တာတွေကိုပြင်ဆင်ရအောင်အချိန်မှာညကာလဖြစ်တယ်ချိန်တစ်ခုလုံးအကြတန်တော့မကြရတိတ်ဆိတ်နေတယ်လူ၅ယောက်ကအမောင်ရိတ်ကွယ်ရနေရုပ်တရက်ထွက်ပေါ်လာတယ်ခေါင်းဆိုးအနက်ကိုဆွတ်ထားကြတယ်သူ၅ယောက်ကချမ်းအုပ်တတောင်ခေါ်ကြော်ပြီးတော့ဝင်သွားတယ်။ချမ်းနဲ့ကိုရောက်ရှိသွားလေတယ်။သို့တော်အန်တရရကသူတို့နဲ့မလန့်မကန့်မှရှိနေရတော့မသိကြ။ဥစ္စာတော်ကခွေးသုံးကောင်ကိုတန်ကျိုးရည်နဲ့ချိန်အောင်ထိန်းထားတယ်။ဘလို့တင်ကြထားလဲမသိ။ခွေးရီကညင်တက်နေတယ်။ရှင်သူရဲ့အရေးအခြေကိုလည်းစောင့်ကြည့်နေတယ်။လူ၅ယောက်ကတကားကိုဖျက်ပြီးဝင်မဲ့အပြုတော့ခတ်မထား။တုံးဖွင့်လို့ဝင်လိုက်ကြောင်းသိလိုက်ရတယ်။ဒါကြောင့်တတိနဲ့ဝင်သွားခဲ့ရတယ်။သူတို့အခန်းထဲဝင်လာခြင်းအစပြီးတော့သူကြရအနတ်တက်တကူကခက်တင်းတင်းလေးထွက်နေအောင်တတိမထားမင်းလူငါးယောက်ခွဲပြီးတော့နေရာအနှံ့လိုက်ရှာတယ်။ကံရစားလွယ်ပြီးတော့ဘသူများဖြစ်နိုင်အောင်ပါလဲ။မင်းတို့ရှာနေတဲ့နေရာလွဲနေရဲ့ငါတီမာဟိတိတ်ဆိတ်ခြင်းကိုဖြုတ်ခွဲလိုက်တဲ့အတန်တန်ငါးယောက်စလုံးလှုပ်လှုပ်ရှားရှားဖြစ်သွားခဲ့ရတယ်။အတန်ရှင်ကကံရစားသူတို့ငါးယောက်နေရာအနှံ့ခွဲပြီးတော့ရှာကြတယ်။အခန်းတကအလုံးလုံးပွင့်သွားတယ်။ထို့သူကခါတကောက်ကိုထုတ်လိုက်တယ်သူတွေးလိုက်ရတာအခန်းထဲမှာရက်နေတဲ့လူတယောက်ဇက်ကလက်အုပ်ထုတ်ကြကိုစောင်းထားတယ်ဖိုးယုံနဲ့ကြည်ကိုလည်းခြေကျင်းဝင်လာရောက်တဲ့ဒီဝင်းစင်လာတယ်သူ့မျက်နှာကိုတဲကွက်ဆောင်မမြင်ရပါပဲဘာလို့လဲမသိထိုးသူလက်မီရောအော်လိုက်တယ်စိုက်တန်းတပြိုင်တည်းမှာထိုးတက်စီကိုတကောက်နဲ့ပြေးခုန်လျော်တယ်သူ့ယူတဲ့နဲ့ဖယ်ညာရမ်းမိခုန်နေတာလူတယောက်ကိုတေးစီလောက်တယ်သူမောပန်းလာတယ်လညောင်းလာတယ်ထိုးသူစီကဖောင်အော်တန်မလည်းထွက်မလာသွေးအိုင်ထဲမှာလဲကြပြီးတည်နေသလားလို့ကြည့်တော့လဲဘသူ့အိုးမှမတွေ့ရသူ့တကူလုံးလဲချွေးတီးတီးကြနေတယ်မင်းတိုက်ခိုက်နေငါမဟုတ်ဘူးကွာငါရဲ့အရေးမင်းငါရဲ့အရေးကိုတိုက်ခိုက်နေရအတန်ကတနေရနေထွက်ပေါ်လာတယ်အခန်းထဲရပဲထိုးသူတကောက်ကြီးကမီတော့သွေးယူသွေးနဲ့လိုက်ရှာတယ်အခန်းထဲရမှာကြေးလန်သွားယူတွေ့လိုက်ရတယ်လန်သွားအနှဲငယ်လှုပ်ရှားသွားသလိုထင်လိုက်တယ်ဒါကြောင့်သူကလှန်တော့အလိုလိုပဲလက်နဲ့ကာမီယတာဖြစ်သွားတယ်။သူ့လက်ကိုလှန်တော့စူးဝင်သွားလိမ့်ပြီ။ထိုသူငဲတမ်းမောင်းအော်ပြီးတော့ထွက်ပြေးသွားလိရောတယ်။အိမ်ရဲ့မှာအဆောင်ဆောင်အခန်းခန့်တွေကအများကြီးပဲ။ကျန်လူလေးရောသူတို့လိုက်ရှာနေသူကကံရစာခေါင်းလူလည်းမူးနောက်နေပြီ။အရေးအယောင်မတွေ့ထိုစဉ်လူတယောက်ရဲ့အတန်ကိုကြားလိုက်ရတယ်။အော်တန်ကြားရအောင်ပြေးသွားခဲ့ကြတယ်။တယောက်ကစိတ်ချောက်ချဝဲရအတန်ကိုအော်ပြီးတော့အိမ်အပြင်ထွက်သွားတယ်။သူတို့မမီလိုက်တော့ပဲခွေးဟောင်တန်တွေကိုလည်းကြားလိုက်ရတယ်ပြီးတော့ငဲတန်ပေါအော်လိုက်တန်နှစ်ယောက်အပြင်ကိုပြေးထွက်သွားတယ်နှစ်ယောက်ကအိမ်ထဲမှာသူ့လူထိသွားတာကိုဇောနဲ့လိုက်ရှာနေစင်ပါခြံထဲမှာတတိမထမင်းခွေးသုံးကောင်ကရုတ်တရက်ထွက်လာပြီးတော့ခုံအုပ်လိုက်တော့တယ်ခွေးတွေကလေမျိုးအမီးရခဲထားလိုက်ကြတယ်မျက်နှာဖုံးစုံနှစ်ယောက်မှာတအားအားနဲ့အော်နေရတယ်ဟိတ်ကောင်ရက်ခငရဲခုံပန်းလွတ်လိုက်
毛一天啊，乌泽多一旦突破来，厨房面困瑞啊，打开你啊那些被哦，乌泽多是变皮娃的，因为不嘛，内脏呢露尼亚嘛，都咕隆对一露露呢，困瑞打开木闸，没得用的没看上你啊被哦，前边哦，第一点呢，突破给炸的，哎，那嘛露尼亚被需要嘞，都来变奥的牛么炸呗么呢，而且你们那边有地势来炸的，都到偷偷的跟着毛他们家。他家看的到哟，这不哦，摊少呀没？跟伢子是搞生意呀没？头脑尿了，口头话的，啊，看那么对来呀啦，生得苦不嘛？花烛飘来偷来，谁的灯能不嘛了？谁要总不记家意？谁要偶尔啥呢？没你们那调也不？那天嘛嘞，他得了该哪的，被了该了，他也有该哪的。他哎嘛一听他来了，先白先。土沙屋最大包看到你要个拍的马肉毛，都是按阿登说的吃卡肉，不只家人那本身呀，跟伢子那道理有生意的，不只家这些皮马肉，不如讲都苦吃水大哎，最大包看到你要多啊，都是真的必须有，看那蛮傻的，比如的龙对伢呢，没那比如傻的，比如阿根对伢嘛，不然白傻的阿他来，白傻都对伢死死的，土生不如讲伢，你倒看来。鸡蛋都脱包了，不如也面龙的呀，你也来，不是家嘞，喷来背来呢。大包看到鸟家，都吃到东楼大嘞。那要打对面他的路，不如讲也面闹撇死撇步，他搞丢家没有，别问了嘞。不如也不是家，对个，阿里那枪脱烂了，都是鸟来背内修，别问了嘞。阿大人你没有大嘞，人没熬来家嘞，那节目啊，看见该的老百姓。都是那边的谣言没敢来着，怕我们没生命。阿卡对路呢，阿大人你没有问来，都是没得来着，是肯定撇掉的。都是那靠内哦，苏下山内问来，突然一看到邓爷嘛，路都要爆来的。干呀啥？黑狗呢？阿弟妈哩？没弄阿爸路没路嘞？哪家哩？干呀啥？表来打，没事嘛带路爬单子个，大伯看到你话。他搞故事呢，跟伢子就比温暖嘞。配表多了嘛嘞？我弟妈妈过，昨日做不搞淘宝来一单，阿拉的咱呢来接来了呀。跟伢子卡淘宝哟，都有便宜呢嘞。他搞对干没有？跟伢子就比温暖个嘞。都有那么要拉米嘛嘞？跟伢子表多嘞？跟伢子便是来别伢呢，来啥的的啦？土家人呢有小米伢子，土伢呗。路人阿友表达是阿拉，没有妹妹阿妈，阿妈阿弟打算收母胎，大家早些个都会问你，考你妈嘞，母一的为的那看啥来呀嘞？土生，你阿妈吃胎不如搞呀，路路表出来了，都是有比问来，我比较特别了哟嘞，是莫来等啊，看你妈，这等他会出波来，路上路边的找那边的阿妈。告诉奶奶路的啊，来家地送你诶，谁要来一看嘛？太阳又是四季诶，老话并不嘛，别下来太阳低低的苦，没表白老大来没有，面对太阳的结果嘛没对呀。不要老是四季一看嘛，我人嘛心里变难没有，也变没变呢。土生长没，地送大给家，谁没等等来？这边老多人来碰上鸟多嘞，等你阿妈地送你诶。那老公都特别别也不要，对送多少，是谁对谁呀嘞？是要问啊，那边嘛，天用的对手呢，阿包伢来的苦对来呀嘞，阿也不要快头接阿卡嘛，阿大人嘛恁用的嘞，对个阿克林的苦对来呀嘞。提老对的阿苗做的看我们对不好，阿嘛林正他阿谁呀？那老公偏是阿谁的苗？但那一对嘛，那老公侬你贵来是不要，老手嘛也多不要。人打算呢，得脱脱了呗。第六是没话，第八没事不？下巴中对比下巴嘞，这边也靠干的头油啊啦。目前是样么样，没吃茶嘞。对上路东头是老啊，面是嘛在那里撇茶嘞。都是冷毛嘛，冷得的苦。每东港啊，零下他的包，谁没叫吐他嘞？都是嘛，对得包看大里呗。吐都是呀，不都了吃早对上个呀，我们对茶，得上呀是谁你谁呗？跟伢子路挨的了，龙沙都对的，都要蹲别木呀，现在木呢别你的呀，看别伢子呢路，
ကိုဩဘာခံယူထားလိမ့်တယ်။ကိုဩဘာကံရစားစီသွားလဲအကျိုးရှိမှာမဟုတ်။ဘာလို့လဲဆိုတော့ကံရစားအိမ်မှာမရှိတော့ဘူး။ခရီးရှိတခုထွက်သွားပြီ။အဖော်ဖြစ်တဲ့ဦးချက်တော်နဲ့ဒူဘာမင်ခွေးသုံးကောင်လည်းပျောက်ချင်းမလားပျောက်နေခဲ့လေတယ်။လုံစာနဲ့ဆိုင်လာတဲ့တောရင်တနေရမြမအိန္ဒိယနဲ့ဆက်အတွင်မှာအချိန်မှာညကာလကြောက်ကူတခုထဲမှာမိရောင်ကတလက်လက်ကူတဲ့လူရိပ်တွေကနေရံတွေပေါ်မှာရှိန်ထိုးလှူရှာနေတယ်။လုံစာချောင်းမော့လာပါတဲ့စာရီဝိမင်းကလေးတယောက်ကကလတိုင်းတလုံးပေါ်မှာထိုင်နေတယ်။ပဝါပါလေးတခုဟာဖြောင်စင်းနဲ့နှာနဲ့တဝက်ကိုဖုံးအုပ်ထားတယ်။နှာနဲ့တဝက်အောက်ကိုရေးရေးပဲမြင်ရတယ်။သူမရဲ့နှုတ်ခမ်းအစုံကပြေးတင်းစိစက်လာတယ်။စူးလက်တဲ့မျက်ဝန်းတစ်စုံနဲ့ပေါင်းဆက်လာရင်ထမြက်တဲ့အသွင်မျိုးရက်စက်မဲ့လက္ခဏာပိုင်းရှိန်လို့ယူဆလို့ရတယ်။သူမအရှိမလူနဲ့ရောက်ထိုးသူနှစ်ယောက်ကယူကျူးစွာနဲ့ဒူထောက်နေတယ်။နင်တို့မအောင်မြင်မယ်ရန်သူလက်ချက်မိလာတယ်ပေါ့လေဟုတ်လားကျန်တဲ့ကောင်လေရောသူမရဲ့အတန်ကစူးရှလာတယ်သူတို့မပြောကြနဲ့တော့ငါတိတ်ပြီးပြီဟိုမှာ3ယောက်တိတ်ချင်ရေးခဲ့ကြတယ်တက်ဆိုင်ကတွေ့သွားခဲ့ကြပြီနင်တို့နောက်ကိုငါထက်လွတ်လိုက်တဲ့တည်င်းပေးရဖြစ်ချောင်းကုန်စင်လာပြောပြီးပြီကံရစားစီကပြည့်စည်တယ်လည်းရအောင်မယူနိုင်ဘူးသူ့လည်းအပြစ်မရှင်းနိုင်ဘူးနင်တို့မှအပြစ်ရှိလားမရှိဘူးလားပြောပိုးဆိုးတာငါတို့ခိုင်းတာတယ်အဝေးတနေရာမှာပိုးဆိုးပတ်စံနဲ့တည်ရတာတိကုန်ပြီတွေးတပေါ်ခိုင်းတာတယ်လိုဝက်ချက်တူတချို့တော့တိသွားကုန်လို့ပဲကျွန်တော်တို့ထပ်ပြီးသွားခွင့်ပြုပါငရဆောက်အနိုင်တက်ပြီးတော့ပစ္စည်းကိုယူလာခဲ့ပါမယ်တော်ပြီပထမအကြိမ်ရှုံးနေခဲ့သူတွေရောဒုတိယအကြိမ်ထပ်မခိုင်းတော့နင်တို့ရဲ့တက်တန်ကုန်ပြီဗျာကျွန်တော်တို့အတက်ကိုနောက်ဆုံးအကြိမ်ချမ်းသာပေးပါဒီတခါအောင်မြင်အောင်တော်တန်တိတ်ငါ့ကိုဘာမှထပ်မပြောနဲ့တော့ငါကဟင်းဆိုပြီးရင်ဘယ်တော့မှနောက်မဆုတ်ဘူးသူတို့နှစ်ယောက်ကိုသေတွင်းဝါစီခေါ်သွားကြထိုသူနှစ်ယောက်ကိုခေါ်သွားလေသူတို့ကအကြောက်အကန့်ရုံခဲရင်လိုက်ပါသွားလေခက်လန့်လန့်မှာစာရီဝိမင်းကလေး၅ယောက်ကသူမကိုကြောက်ရွံ့စွာနဲ့ရှက်ချီနေကြတယ်နင်တို့လည်းငါနဲ့အတူလိုက်ခဲ့ကြရှုံးနေသူတွေတုတ်တင်ပွဲကိုနင်တို့လည်းကြည့်ရမယ်ကျောက်ကိုကြီးကကျေဝန်လာတယ်။ခုနှစ်ရံမှာစီမီကွက်တူတင်ထားကြတယ်။စင်လေးတွေကမြောင်များစွာ။ဒါကြောင့်ကူထဲမှာထိတ်ထိတ်လင်းနေတယ်။ကူဝဲရမှာရက်နေသူတွေကခေါင်းမှာခုတ်သရီခေါ်ကော်ရကားတစ်ခေါက်တူချိတ်ဆွဲထားလေ။အဝတ်အစားတွေကလည်းအနက်ရောင်။သူတို့ကမင်းကလေးကိုလက်နှစ်ဖက်မြောက်တမ်းပြီးတော့အယူအသေးပြုကြတယ်။မာယာဒေဝီလို့သူမနာမည်ကိုခေါ်ပြီးတော့နှုတ်ဆက်တန်တွေကဟိမ့်ထွက်သွားတယ်။မာယာဒေဝီကလှပနှုတ်နေတယ်မိမပြုံလေးဖြစ်လေ။သူမရဲ့လှပမှုကိုမင်းကလေးရဲ့ရက်စက်တဲ့မျက်ဝန်းတွေကဖြက်စီးပစ်နေတယ်။မာယာဒေဝီကကွက်လက်ရဲ့အလဲရမသွားပဲညာဘက်ကကိုွေဝိုက်ပြီးတော့သွားတယ်။ကွက်လက်ကြီးကအနက်နဲ့အဖြူရောင်စတူရန်ကွက်တွေပေါ်ထားတယ်။သလင်းကြောက်ကွက်တွေဖြစ်တယ်။မာယာဒေဝီကလေကားငါးတစ်ကိုတတ်သွားပြီးတော့စင်မြင့်အလဲရှိရွှေကလက်တိုင်းတစ်လုံးမှထိုင်လိုက်တယ်။စစောမင်းကလေး၅ယောက်ကမာယာဒေဝီရဲ့ကြောဘက်မှာတယောက်နဲ့တယောက်နှစ်ပေစီခွာပြီးတော့ရက်နေလိုက်ကြတယ်။ငါတို့ရဲ့တွေ့တဲ့ပေါ်ခိုင်းတာတချို့ဟာခိုင်းလိုက်တဲ့တောင်ဝင်မကြည့်ပါဘူးတချို့လည်းကံရစားရဲ့လက်ချက်နဲ့တိတ်ဆုံးခဲ့ကြတယ်သူ့စီကလည်းပြည့်စုံမရခဲ့ကြဘူးဒီတစ်ခါငါတို့အနာဆုံးပဲငါတို့မှာအရှုံးစွာမရှိစေရအောင်အနိုင်ဆိုတာပဲရှိရမယ်ငါတို့ခိုင်းရဲ့အစဉ်အလာတိုင်းရှုံးနေသူဟာတည်ရန်ကြခံချင်ရလွယ်လို့အခြားမရှိကဲထုံးစံအတိုင်းဆောင်ရွက်ကြလူတိုင်းနှစ်ယောက်ကစွစွလူနှစ်ယောက်ကိုရှေ့ကိုတိုးပြီးကွက်လက်ရဲ့အလယ်မှာရက်စေတယ်ထိုသူနှစ်ယောက်ကစစွားလိုမျိုးရုံးကန့်ခြင်းမရှိစိတ်ကူလျှော့ထားပုံရတယ်။ရင်းရိုင်တဲ့ခြေလန်းတွေနဲ့လိုက်ပါလာပြီးတော့မတက်မတာမျက်နှာမျိုးနဲ့ရက်နေကြတယ်။မျက်လုံးတွေတော့စုံမိတ်ထားကြတယ်။နင်တို့ငါလက်ကလွမြောက်ချင်တယ်မလား။အေးအဲ့လွမြောက်ခွင့်တော့လောကကြီးကစွန့်ခွာခြင်းပဲ။တမလွန်မှာအေဂျင့်တာဆိုတာနဲ့နေကြပြီးတော့ထိုးစင်ဘသူကဘယ်လိုလုပ်လိုက်လဲမသိ။ထိုးသူနှစ်ယောက်ရက်နေရဲ့မြေကွက်လက်ကြီးကရုတ်တရက်ကျွန်ထွက်သွားပြီးတော့အပေါက်ကြီးတစ်ပေါက်ဖြစ်သွားခဲ့တယ်။နှစ်ယောက်လုံးအောက်ကိုထိုးကြပါရတယ်။မှောင်ပိတ်နေတဲ့တွင်းနဲ့ကြီးအောက်ခြေထဲမှာမြားပြလာတဲ့မွေးဆိုးတွေကမှန်ဖိနေတယ်။ထိုးသူတို့ရဲ့ကန့်ချက်မှာမှမတွေးဝန်စရာ။တွင်းပေါက်ကြီးကပြန်ပိတ်သွားတယ်။စစောလိုပကတိကြံခင်အတိုင်းမာယာဒေဝီစီကရီတန်တက်တက်ထွက်ပေါ်လာတယ်။ထိုးရီမောတန်ကနှစ်လိုပေါ်ရကောင်းလာတယ်။ခြောက်ချားစရာလည်းကောင်းတယ်။စုံမဆက်စရာလည်းဖြစ်လေတယ်။လုံးစွာမှနဲ့ဆိုင်လာတဲ့တော်ကြီးဟိမဝါတားကောင်ကြီးလည်းပေါ်များတယ်တားကောင်ငယ်လေးပြီးဆိုရင်ဘာသာဘာဝမြူးတူပျော်ပါနေရဲ့ရက်ဆက်ကြံကြုတ်တဲ့
จ้าจะเตะสายตะตะวาเรียตัวอุสุเนี่ยตัวแต่กาวเนี่ยจะสายตัวเรียเลยจะดอวีจะดอจะชมีจะชมอัตวาลามะเปียอดีกาไม่มีวันสาตัวตากาวเนี่ยไล่เลยชาพุนี่ชูมาดอยาทูจ้าสั่งเจมูเนี่ยพี่ส่งเนี่ยดอยสวยมามาตอนนั้นจะยังเนี่ยลูตาเดียตัวจังแกเฮคอมุ่งสู้อีสานเนี่ยอุทกุสานได้ตอนนี้พนักกูเลยสีตายสมัยจะวิเศษไหนตัวเราแก่ยาจ้ามูสูดียามาห์ไอ้ไม่ไล่ตามมาห์ไอ้เจ้าตัวคู่จะยาวนี่ยาแก่ยาจ้าติดเป็นตัวเบี้ยนี่ทายนี่เองทุเซนตู้เป๋เป๋ตัวโอเทียตัววังวังปีเถื่อนอยู่จ้าลายยาเองตั้มเองตะเกาปีถวายเองตั้มเองพูดพิบิยอลงซาวิลายนี่ยานี่ปีกี่ยาลูมาเป็นนี่บีแก่ยาจ้าสูดเตะปีลาบิยอไอ้น้ามาวิชาไล่เดฮะติดแต่ตัวเราสาวชอบกูขันอยู่บ่งาตาวไปไล่ไปแต่เมนพูยาตะกูลงช่วยที่ช่วยเปล่าด้วยจ้าไปอ๋อตรงยืนนี่เลยแกยาซาแต่เมนพูยาจ้อเปลี่ยนบ่เล็ดเต็งไล่ไปเมนมาเจ้าเนี่ยงาชิวยาวลามาอ๋อเมนงาสาวชอบไหมเมนไม่ตีสิยาวตัวเราตัววงเนี่ยแต่หนูสะใจใจอ่ะไปอ๋อมาจ้ามีมาจ้าอีกทางป้ากันให้ปล่อยมันมีเล่นเนี่ยมีคนตะโกนว่าตู่ซีบีจูนี่เลยจ้าอย่างเงี้ยล้อสองว่าสู้หลัดตัวเลยตู่ท้าชอบไล่แค่แต่เมียคู่รถลูกเดียวนำมาเยาะนี่เลยลูกอตุยตาเป็นเล่าที่ชมยิ่งจ้าก้าวก้าวตีเลยเล่นยันเนี่ยหลงเนี่ยจีลายตู่เฉลี่ยสองว่าชุดเดียวเย็นตัวเลยก้าวก้าวนักก้าวหลงว่าตู่ใช่มาซีบีตู่ตัวก้าวไอ้วันตะเป๋วไหมจ้าโอเย็นยันหลงเนี่ยสู้หลัดลายก้าวก้าวหนูพันซีบุเฉลี่ยหนูตะพี่พี่ดูลายကံရစာရုပ်တရမတက်ထားရပြီးတော့ကြားအုပ်နဲ့မျက်နှာချင်းဆိုင်နဲ့ကြားအုပ်လည်းမကြောက်မရွံ့စူးဆိုင်ကြည့်လေရဲ့တပြေးပြေးလန့်လာတဲ့ကြားအုပ်ရဲ့ခြေလန်းတွေကရုပ်တရတန့်သွားတယ်ကံရစာမျက်လုံးအစော်ကကြားရဲ့မျက်လုံးကလုံးဝမရွှေ့ဘဲနဲ့ခြေလန်းတွေကအကြိုက်စုတပြေးပြေးလျှောက်သွားတယ်ကြားရသူ့ရဲ့မျက်လုံးအစော်ကအယောင်မိန်ကျသွားပြီးတော့နောက်ကိုလည်းဆုတ်သွားတယ်ကံရစာတပြေးပြေးရှိတူလာတယ်ကြားအုပ်ရဲ့မျက်လုံးတွေကကံရစီကနေခက်ခဲစွာနဲ့လွှဲဖယ်ပြီးတော့နောက်ကျောင်းပြန်လဲတယ်။ထိုးနောက်တော့တဲ့ကိုဖြီးလေးစွာနဲ့ပြန်ဝင်သွားတယ်။ကံရစာသမင်းစုပြန်လျှောက်လာပြီ။ကဲမင်းအတွက်အန်တယ်မရှိတော့ဘူးကွာ။သွားလို့ရသွားပြီးတော့သမင်းဝိညာဉ်ကနေထလိုက်ပြီးတော့ကံရစာခြေောက်ကိုခေါင်းနဲ့ပုတ်တိုက်တယ်။ဂျူရီနဲ့ထိစီတယ်။ပြီးမှသူ့သွားလို့ရအောင်။တဟုံတို့ပြေးထွက်သွားလေတယ်။ကံရစာခေါင်းတညိမ့်ညိမ့်ကြံရိတ်ခဲ့တယ်။ကြားဆိုတတော်ဝါတမျိုးပြသူ့တတော်ဝါငယ်လေးပြကြောက်ကြမဲ့သေးလို့ဘူးကြချင်ကြတာသူကခွန်အောင်အတုံးပြတတော်ဝါမဟုတ်လားတားကောင်းဆိုတာမိလိုက်သူ့လက်ခုပ်တွေကရေးပဲလေဒါပေမဲ့ကြားရေးရင်တလောက်စင်းလေတယ်ကောက်ကျစ်တယ်အုံနောက်ကတော့တိတ်မရှိဘူးကျွန်တော်ဆရာမဟုတ်စုတယောက်ကတင်ပြခဲ့ဘူးတယ်ကြားအောင်ရင်ဆိုင်တွေပြေးလို့မလွတ်ဘူးလို့ထင်သူ့ရဲ့မျက်လုံးတွေရေးဝင်စူးဆိုက်ပြီးတော့ပြန်ကြည့်လိုက်အဲ့ဒီအချိန်မှာငါဒီကြောက်ကြောက်ဆရာမလို့ဘူးဒီကောင်ကကြောက်ရကောင်နဲ့တတ်တော်ပါလည်းမဟုတ်ဘူး။ငါအခုချက်ချင်းတက်ပြလို့ရတယ်လို့စိတ်ထဲမှာမန်တွင်းပြီးတော့တွေးလိုက်။ပြီးတော့ကြားစုတဖြည်းဖြည်းလျှောက်သွား။ကိုယ့်မျက်လုံးတွေတော့ကြားမျက်လုံးတွေချန်နေလုံးဝမရွှေ့နဲ့။ကြားကသူ့အလိုလိုတင်နေလာပြီးတော့နောက်ကိုပြန်ဆုတ်သွားလိမ့်မယ်။ကံရစာချင်းတောက်ဘက်ကိုရောက်တော့ကမိတ်ဆွေမျိုးသားတယောက်ရဲ့ပြောစကားကိုအခုပြန်ပြီးတော့အမှတ်ရလာတယ်။ဒါကြောင့်ချင်းအမျိုးသားမိတ်ဆွေရဲ့စကားအတိုင်းကြားင်းနဲ့တွေ့ရတဲ့ကျင့်သုံးလိုက်တာဖြစ်လေရဲ့ကံရစာတပည့်ရုံမိပြီးတော့အေးဆေးစွာထိုင်နေစမှာပဲအနောက်ဘက်ကဖုတ်ဖော်နေလာတဲ့ခြေတံကိုကြားလိုက်ရတယ်စကဝိန်တာဆရာကြီးစကဝိန်တာကံရစာနောက်ကိုလှည့်မကြည့်ပဲနဲ့လေးတန်တူတူနဲ့ပြောလိုက်တယ်မင်းကငါ့ရဲ့ခြေတံမပေါ်အောင်နားထောင်ပြီးတော့ငါမန်းသိနေပြီဟုတ်ဆရာစကဝိန်ကောစောင့်နေရင်ကြားတကောင်မောင်းထုတ်လိုက်ပြီးတော့တမင်တကောင်ရဲ့အတက်ကိုကဲတင်လိုက်တယ်မလားဆရာကြီးဘလို့သိပါလဲဒီနားမှာတမင်ချေရဟောဟူနားမှာကြားချေရအလဲမှာမင်းရဲ့ချေရဒီလောက်နဲ့ရုပ်လုံးပေါ်ပါတယ်ဆရာကြီးရဲ့အဖြစ်ကဆူရှလာပါပြီမင်းရဲ့မျက်လုံးတွေကလည်းကြားရဲ့နှလုံးသားချုပ်ကန်ပြီးတော့နှင်းနိုင်တာပဲမလားမင်းကတော့မပြောင်းလဲပါလားခင်ရစာငါတော့အခုချိန်မှာဒီခဏကြီးကိုကြားကန်ထားရပြီပြောင်းလဲချိန်တိုင်တော့ပြောင်းလဲရမှာပါဆရာကြီးအခုချိန်မှာတော့ကျွန်တော်ခွေးပြူအတွက်တန်ဆွမ်းကျင်နေသေးတယ်သူတို့မြမမြေပေါ်ကမမောင်းထုံနိုင်သေးသေးပဲသင်္ခါတရားကြီးမဆိုင်ချင်သေးဘူး
အင်းမင်းဟာအခုတက်တဲ့ဒီအဖြူကောင်လေးပေါ်မှာအခဲမကြေသေးပဲ။တတိုင်းတပြီလောကျုံတမဘွားရအောင်လှုပ်ထားတာလေ။ဘသူကကျိနေနိုင်ပါတယ်လေ။ဒီကောင်လေးအရှင်နှစ်ပါးကိုလည်းစက်ကလေးငှက်ကလေးကိုဖမ်းပြီးတော့ရေတနာကြီးပြုတ်ပုတ်ဖြစ်တယ်။ဒင်းတို့တတ်တက်ကျိနေရောလား။ဟုတ်ပါစကဝင်ကနဲ့ကံရစားတော့တယောက်ပခုံးတယောက်ဖတ်ပြီးတော့ရိုးမတော်ရင်တနေရာဝင်သွားခဲ့ကြတယ်။လွန်စွာရှည်လျားလာတဲ့ဥမေလိုင်းကောင်ကြီးတခုထိုထဲမှာဘသူမှမဝင်နိုင်။နေရာလည်းမသိလမ်းလည်းသိမှာမဟုတ်။ကူတဲ့ဝင်တဲ့တကားဘူတာဝိုင်းနိုင်ရင်တရာအတက်နဲ့ပြုတ်လုထားတယ်။ထိုတကားကိုဖွင့်ဖို့နီးတဲ့သူမှာသူတို့နှစ်ယောက်ပဲဖြစ်လေ။ကူတကားလိုမထင်ရတဲ့ကြောက်တကားကြီးတခုကဘေးတိုက်အလိုလိုရွေးရှာပါတယ်။လူနှစ်ယောက်ဝင်နိုင်တဲ့ကူပေါက်ကြီးကပေါ်လာတယ်။ကူနောက်ပိုင်းဆက်ပြီးတော့ရှောက်သွားတယ်။တနေရောက်တဲ့အခါမှာတာမင်ထားသလိုထပြိုင်နဲ့ရက်လိုက်ကြတယ်။ကျေးတတားကြီးတစ်ခုကစီးကျုံနေတယ်။တတားရဲ့မှာများပြလာတဲ့ကြောင်မြေတနာတွေရွှေရင်းကားပြတွေတွေ့လာရတယ်။အရှင်နှစ်ပါးပါတော်မူခဲ့တဲ့နောက်နေချက်တို့ပြန်ပြီးတွန်းလှန်တိုက်ခိုက်ဖို့စုဆောင်ခဲ့ကြတဲ့ရဲ့တနာတွေတော်လည်းအတွက်တနေ့နေ့မှာဒါတွေထုတ်ခွဲပြရမယ်။အပေါ်ဆုံးမှာတင်ထားတဲ့ပစ္စည်းတစ်ခုကကံရဆောက်ပို့ပြီးတော့စိတ်ဝင်စားသွားစီတယ်။ဂျင်းနီပရပါအထူကြီးနဲ့ဓာတ်တခြားဓာတ်အသွားပေါ်မှာရေးသားထားတယ်။သူရိယနန္ဒာသူရိယနန္ဒာဒီတာဖန်ရှင်ရဲ့အမည်ထအိမ်ကိုတက်တာထောင်မှာတွေ့လာရတယ်။အရှင်နဘပါတော်မူခဲ့စဉ်ကသူရိယနန္ဒာအမည်ရှိတမူလေးတယောက်ကကလပြူတယောက်ထဲဆန့်ကျင်တက်ခါခဲ့တာ။ဒီရပန်ရှင်ထားရင်းနဲ့ကလပြူရဲ့အလစ်မှာတုတ်တင်ခဲ့ရာအတော်အထိနာခဲ့ကြတယ်။တချို့ကပြောတယ်တမူးလေးသူရိယနန္ဒာရှင်းစာရဖို့အောင်မီကိုပြောက်တယ်ထုတ်ပေးထားပြီးသူဖြစ်တယ်လို့နေချက်တကူတော့သုတ်တင်ရေးတမားရေးသူရိယနန္ဒာရှင်သူနယ်ချက်တွေဖန်းစီနေရတဲ့အထဲထူးခြားစွာဖောက်ထွက်လို့မြောက်သွားတယ်ဟိမဝင်တာဘက်ကိုခိထွက်သွားတယ်လို့တော်ရင်မြင်မယ်တယ်မှာရသေးအဖြစ်တရားအထုတ်နေတယ်လို့အတန်တွေထွက်ပေါ်လာတယ်ဟိမဝင်တာရောက်ခဲ့သူရိယနန္ဒာကျေးပရပါကြီးတကူရတယ်လို့ဆိုကြတယ်စေတံအပေါင်းတို့ရဲ့အထုအခောင်းဖြစ်လေတယ်။ထူစေတံနဲ့မှာခန္ဓာရဲ့အတက်ပညာနဲ့စီရင်ထားတဲ့မအိုမနာမသိစေကိုဖော်ဆက်တဲ့နည်းလမ်းတွေပါတယ်။ရှင်းစာရဖို့မောက်ပေးကိုပြောက်စီရဲ့စေးနည်းကိုလည်းပါတယ်လို့တည်င်းထွက်နေတယ်။နေချက်ကလပ်ဖြူတို့ကသူရိယနန္ဒာပိုင်တဲ့ဓာတ်ကိုလည်းလိုချင်တယ်။ရှားစာတိရစာစေချမ်းကိုလည်းလိုချင်ကြတယ်။အခုအီစေးပရပိုက်ချင်းနဲ့ရံပယ်ရှင်းတာရကံရစာအရှိမရောက်နေပြီ။ကံရစာနောက်ကျောင်းကိုပြန်ပြီးတော့တွေးနေသလားအတွေးထဲမှာဒီပစ္စည်းနဲ့ပတ်သက်ပြီးတော့တာဝန်ကြီးနေလို့ထင်နေရမလားမှန်တယ်စက်ကဝင်တာဒီပစ္စည်းတွေကိုကလပ်ဖြူတွေရောတွေးတဘောခါရအောင်လိုချင်နေတာကလပ်ဖြူတွေကကံကြမ္မာညှိုးချုံရောက်နေပါပြီခင်ဗျာစာသူတို့ဒီတောင်ကမကြော်နိုင်တော့ပါဘူးအခုတော့မျိုးချစ်ပုဂ္ဂိုလ်တွေကဟိုနေရာပွက်ဒီနေရာပွက်နဲ့ဘလို့မှနှိမ့်နေလို့မရအောင်အကြက်ရိုက်နေပါပြီဒီလိုပဲဖြစ်ရမယ်လေတဘာကြုံအပြင်မခံလို့သူရရသူတို့လည်းအောက်ကရုံးထွက်နိုင်အောင်မိမျိုးစုံနဲ့စူးစားကြမှာပဲဒီတော့ကြိုးယူသွားမယ်စက်ကဝင်တာယူသွားပေါ့ကိုပစ္စည်းကိုဘာလို့လို့ကိုတဘောပဲပေါ့ဟိုပစ္စည်းတွေရောအတာထားအောင်အကြောင်းပေါ်လာမှအသုံးချမယ်စေးချက်ပရပိုက်ကိုလည်းဒီအထဲမှာပဲရှိပါစေရောထောက်လဲအချိန်တန်ရင်ပြန်ပို့ရမှာပဲကံရစတဘောပါအခုတော့ကလပ်ဖြိုးကတစ်ဖက်တွေးတဘောကတစ်ဖက်နဲ့ဒီပစ္စည်းကိုဝိုင်းလို့နေပြီကဲပါလေကံရစလည်းခီးပန့်လာတယ်ကျုံလည်းစကားမပြောတာတော်တော်ကြပြီနာနာနေနေနေပေါ့အီကျောက်ကိုရာတောနဲ့ကြီးခေါက်ခေါက်မှာရွာရင်နဲ့လည်းလက်လန်းမမီပဲလူဝက်စွာတရှိနေလေကံရစာဘသူလဲရှပယ်ရှင်းတာနဲ့ဘလူပတ်သက်နေရလဲတမူးလေးသူရိယနန္ဒာနဲ့ဘလူများပတ်သက်နေရလဲရှားစာတိရစာကပ္ပစေးချံကြီးပြပိုက်ကြီးနဲ့ဆက်ဆက်မှုရှိနေအကြောင်းအောင်ဘလူလဲဒီစေးချံကိုသူမတရားယူခဲ့တာလားဘာအကြောင်းကြောင့်ဒီကူရဲ့မှာရေတနိုင်နဲ့အတူထဲထားခဲ့တာလဲကံရစာသူထမများစွာအသက်ကြီးလာတဲ့လူတူးလူဆိုင်စက်ကဝင်တာရောရွှေတူထန်းတူလိုသဘောထားပြီးတော့ဆက်ဆံနေတာရောဘာကြောင့်လဲလူတူးလူဆိုင်စက်ကဝင်တာသူ့ရဲ့ဝေစားစင်မှုကထမျက်သူတရားအသွင်မျိုးအရာရာကိုသိမြင်ထားသူသူ့ကိုယ်သူကဘာဦးအစကရေနေလာသူပဲမှာလောကကြီးညင်းငွေနေသူအခုသူတို့နှစ်ယောက်ဆွေးနွေးနေရတာရှေးရခင်နှစ်ပေါင်းထကြော်လောက်ကရှိခဲ့မှုတဲ့ကာမဝတီပွဲကြောင့်လည်းအကြောင်းပဲဖြစ်လေ။သူတို့နှစ်ယောက်တက်မင်ခွေးထိုင်ပြီးတော့တယောက်နဲ့တယောက်မနှချင်းစာပြီးတော့ထိုင်နေရဲ့။ပြီးတော့စက်ကဝင်တာကံရစာကိုတနေရာခေါ်သွားတယ်။ကုနေရံပေါ်ရှိအဖုလေးကိုလက်ညှိုးနဲ့နှိပ်လိုက်လေရာတထွားတသားရှိကြောက်ဖြတ်ပြလေရာရွှေ့ရှာသွားတယ်။
ပလင်းလေးတလုံးပလင်းထဲမှာအရေးအချို့ပြားလက်လက်အရောင်ပြေးနေတယ်။စက်ကဝင်နာထိုးဆေးပလင်းကိုယူလိုက်တယ်။ရှားပါတဲ့ဆေးသစ်ခေါက်ဆေးမြင့်ဆေးရွက်တွေအပြင်ဆေးရောကိုပါနုပြူစေပြီးတော့ထူးခြားဆေးဥတွေနဲ့ဖုံးဆက်ထားတယ်။ပြက်သားလက်ထည့်ပြီးတော့မီးနဲ့ကျူးချက်ထားတဲ့ဆေးရွှေမုံတွေသရိုက်ဆိုင်အချို့ရဲ့အစီတွေပါထည့်ဖို့ဆက်ရတယ်။ထိုးဆေးတောက်ပြီးရင်ခန္ဓာကိုယ်တစ်ခုလုံးဖက်ရွက်လေးတစ်ရွက်ပမာပေါ်ပါလန်ဆန်းသွားတယ်။ရှေးသမားတော်ရဲ့အစီအရင်ဖြစ်လေရဲ့ကံရစာတေယူတေလန်းယူပြီးတော့တောက်ချလိုက်တယ်။ဆေးဝင်နဲ့ရောက်သွားတာနဲ့မျက်လုံးတွေပြဝဲသွားပြီးတော့ဘာမှမဖြစ်တယ်လို့ဖြစ်သွားခဲ့ရတယ်။ကလထိုင်မှာထိုင်လိုက်ကံရစာ။ကံရစာတဖြည်းဖြည်းချင်းထိုင်ချလိုက်တယ်။ဒီဆေးကိုတောက်တိုင်းဒီလိုပဲဖြစ်လေရှိရဲ့။မျက်လုံးတွေမိတ်ထားပေမဲ့အမောင်တို့ထဲမှာစိမ့်ပြနေဝါရီကတစ်ခုနဲ့တစ်ခုရှက်နယ်ပြီးတော့ပြေးလွှာနေကြတယ်။မိမိတကူလုံးလေရဲ့ပော့ပါစွန်နဲ့လွင့်မျောသွားတယ်။လူကိုယ်တိုင်းရုံနဲ့နှစ်ခုစလုံးလွင့်မြောသွားသလား။သို့တော်စိတ်ကမြင့်ကျင်ရမြင်ထင်ကျင်ရထင်နေတာ။သူ့ခန္ဓာကိုယ်ရတော့ကလထောက်ကြောမိနေတာ။အသက်မရှူတော့ဘူးလို့နားလေလိုက်ရတယ်။အခုတော့အုံနောက်ထဲမှာပြန်ပြီးကြည်လင်လာတယ်။နှလုံးကပုံမှန်အလုံလုံနေတယ်။အသက်မမှန်ပြန်ရှူလာတယ်။မျက်လုံးအစုံတစ်ဖြည်းဖြည်းဖွင့်လာနေတယ်။သူ့အရှိမစက်ကဝင်တာ။သပင်ဖားရနဲ့အရေးကြီးတယောက်နဲ့တူနေတယ်။ကံရစောက်ပြုံးပြီးကြည်နေတယ်။ကံရစာအချိန်နည်းကောင်းရဲ့လားခါတိုင်းထတ်တော့နည်းနည်းဆိုးတယ်လို့ထင်နေရတယ်ကျုပ်ပြအတဲ့နှလုံးတွေပါဇက်ထက်ပြန်ထွက်လာတယ်လို့ထင်ရတယ်ဗျာခန္ဓာမရှိလို့လားမသိဘူးခမရတားငါအညီအဟုတ်တွေများမိဝဲမိသေးလားစဉ်နေပန်များရာသက်ပန်ရှောင်မိတာပါဒါဆိုရင်ကိစ္စမရှိဘူးကံရစာမဟာပထဝီမြေကြီးရထွက်လာတဲ့ဆေးပင်တွေပဲသူ့အနည်းတင်နေတော့အစွမ်းထပ်ပါပဲတိတူဖော်စာမတိတူကြော်သွားတဲ့ရှေးစရာတွေတမားတော်တွေကဒီလိုဆေးပင်ဆေးမြစ်တွေရောတကူတကအပင်ပန်းခံပြီးမှစမ်းသပ်ခဲ့ကြရတယ်မဟုတ်လား။ကဲဆေးဥတုအခါရညီညွတ်အားယောဂနဲ့တည်းအောင်ဖော်နိုင်ခဲ့တာနှောင်းလူတွေကလုံးဝစက်ခံနိုင်မှုလို့ရယ်လေ။ကဲရစာဟောရီကူရဲ့မှာရန်တရလက်နက်တွေတက်ဆင်လာတယ်။ဒီလက်နက်တွေကကဘာတီတွေရှိနေမှာကျုံမရှိတော့များရောက်လာရင်တတိရှိပဲစီနော်။ကျုံဘယ်တော့မှတတိမလစ်ပါဘူးဗျ။အခုလိုတတိပေးတာကျေးဇူးတင်ပါတယ်။ကဲကျုပ်လည်းဒီကူပြန်ထွက်ပြီးတော့ရှုံးနေတဲ့ဘာအတွက်အလုပ်လုပ်လာရမယ်။အရေးအကြောင်းကြည့်ရင်ကျုပ်နေတဲ့နေရာကိုသိရမလား။လိုက်လာခဲ့။ကျုပ်စက်ကဝင်လာအလုပ်ကိုနောက်ရှက်ပြီးတလို့ဖြစ်သွားပြီ။ကဲကူရထွက်ကြစို့။စက်ကဝင်လာကူနေရခလုံးနဲ့တူတဲ့အရာကိုနှိပ်လိုက်တယ်။နေရပေးရအပေါက်ကပွင့်သွားလေ။အပြင်ကိုလှင်မြန်စွာထွက်လိုက်ကြတယ်။ကူပေါက်ကပြန်ပိတ်သွားတယ်။နေဆက်တဲ့နေရာရှိစားတောက်ဆိုင်နဲ့တွဲထားတဲ့တဲကိုဆောင်တစ်ခုစီကိုပန်ချပီတယောက်ရောက်လာတယ်။ပန်ချပီခေါင်းပေါင်ပေါင်ထားတယ်။သူကကောင်တာမှာထိုင်နေတဲ့ပန်ရှင်စီကိုရှောက်သွားပြီးတော့ဟိန်တူစတန်နီစကားနဲ့အပေါ်တက်ကအကောင်းဆုံးတောက်ခံတစ်ခံကိုပေးပါ။ပန်ရှင်ကသူတောင်းတဲ့အခံကိုမပေးလို့ကြောင်းငင်းဆန်နဲ့ပြုတ်သေးတယ်။ခမရရှိရတာနဲ့မပေးချင်တာလား။မဟုတ်ပါဘူးအခန်းအပါတယ်။နမဲလေးတစ်စိတ်လောက်။ဂျေဆန်တော်တချောင်းကသူ့ရှိကိုရောက်လာတယ်။ပန်ချပီကငွေရင်းကအချို့ချပေးပြီးတော့တုံးရက်စာယူထားလိုက်တခဏအကြာမှာအပြင်ထွက်သွားလေတယ်ဂျေဆင်အခန်းတော့ဖွင့်ပြီးတော့ချက်ချင်းမဝင်သေးအချင်းတို့အကဲခတ်ပြီးမှဝင်တယ်နောက်တော့တကားကိုတေချပေးလိုက်တယ်အဲ့တဲ့ပန်ချပေးဂျေဆင်ကသူ့အခန်းထဲဝင်သွားပြီးခရေကဘာတမ်းမှမကြားရအခန်းအပြင်လည်းထွက်မလာတော့ဘူးဆန်ရှင်ကထိုးစက်တဲ့ဧည့်သည်ကိုစိတ်ဝင်စားမိတယ်ဘလို့လူပါလဲအောက်ကလည်းလုံးဝမစင်အစားလည်းမှမစားပါလားဒီလိုနဲ့ညစ်စနနာရီကိုဖြည်းဖြည်းနှိကလာတယ်။ပဝင်းကျင်ကလည်းတိတ်ဆိတ်လာတယ်။မွေးတွန်းတဲ့လိုအတံမျိုးကိုခဝဲဝဲမှာကြားလာရတယ်။မွေးတကောင်ကအဆောက်ဦးရဲ့ရေစင်းပိုက်လုံးတွေ့တက်လာတယ်။ထိုမွေးကရေစင်းပိုက်လုံးအပေါ်ရှိတသားအကန့်ရဲ့လွတ်နေတဲ့လေဟာနဲ့ကြားနေအောက်ကိုလျှောဆင်းသွားတယ်။အခန်းထဲမှာမီးရောင်ပါမရှိ။တနည်းအားဝင်ရောက်လာအလင်းရောက်တချို့ကြောင့်အခန်းထဲမှာဟိုးတဝါမှောင်ရည်ထိုအခန်းကခြေစင်းရဲ့အခန်းဖြစ်လေ။သူကကတဲ့ပေါ်မှာအိပ်ပျော်နေရဲ့နှိမ့်ဆိုင်စွာနဲ့အိပ်ပျော်နေရကြအသက်မမန်ရှူတန်းကထွက်ပေါ်နေရဲ့မွေးရကတဲ့ချောက်ကတဆင်တလုံးလုံးနဲ့တွေ့တက်ပါတယ်ထို့နောက်ဆောင်ချုံပြီးတော့အိပ်ပျော်နေသူကိုလေကုန်းနေအောင်မှန်းပြီးတစ်ချက်တည်းပေါက်လိုက်တယ်မတိုးမကျဲအော်တန်ထွက်ပေါ်လာပြီးရင်တော့ထို့သူငြိမ့်တက်ပါလေရဲ့မွေးအောက်ကိုပြန်ဆင်းသွားတယ်ထိုးစဉ်အခန်းတကအဖြစ်ဖြစ်ချင်းပွင့်လာတယ်စာရီဝိမင်းကလေးတယောက်ကတင်းငိမ့်နဲ့ခြေလန်းတွေနဲ့ဝင်လာတယ်။မျက်နှာတော့ကတော့
စာပေါ်မှာအနက်ပပလေးဖောက်အုပ်ထားတယ်။သူမရဲ့မျက်ဝန်းအစော်ကအစိမ်းရောက်တောက်ပါတယ်။ကတင်စီရောက်တဲ့အခါမှာကတင်ပေါ်မှာငြိမ်သက်နေသူငုံကြည့်လိုက်တယ်။ပြီးတော့ရှီတန်ထွက်ပေါ်လာတယ်။ "Guy, ဘယ်နဲ့ရှိစား?ရှင်အခုတော့ဗာတက်နိုင်နေလဲ။ဒါပေမဲ့ဒီမွေစိတ်ကရှုံသေးအောင်မတက်နိုင်ပါဘူး။ပိုပြီးအိပ်ပျော်တဲ့အိပ်ပျော်သွားအောင်မဆွဲဆောင်နိုင်တာ။အင်း၊ရှင်နိုးလာတဲ့အခါမှာတော့ရှင်ရဲ့အကြော့အချင်တွေကလှုပ်ရှားလို့မရတော့ဘူး။အဲ့အချိန်မှာကျမပြုတ်တမရှင်နုရတော့မယ်လူကျင်နာရောနှိမ့်ဆက်ညင်ပန်းပြီးတော့တောင်းပါမှာပေါ့မိန်းကလေးကဆဲလဲလှုပ်ခန့်လို့တိုးတိုးလေးပြောပြီးတော့ရှီမောလိုက်တယ်ထိုးစဉ်ကတဲ့ဘောမှာမှောက်ခုံရင်စောင်းချုပ်အိပ်ပျော်နေသူကရုတ်တရက်ပလက်လန်ပြီးတော့မိန်းကလေးကိုဖတ်ပြီးဆွဲချလိုက်တယ်မိန်းကလေးလန့်အော်ပြီးတော့ဂျေစင်းကိုပေါ်ကြာပါတယ်ရှင်ကျမကိုလှုပ်မင်းကငါ့စီမကြောက်မရွံ့နဲ့လာတာပေါ့ဟုတ်လားငါအကြောင်းကောင်းကောင်းသိရနဲ့ကျမတို့ခမပေးပါနဲ့လှုပ်ပေးပါတော့ရှင်မာယာဒေဝီငါစီလာလိမ့်မယ်ဆိုတာသိတယ်ငါမင်းနဲ့အခုလိုပဋိပက္ခအခြေမျိုးနဲ့စုံတွေ့ချင်တာမဟုတ်ဘူးမင်းရဲ့နှလုံးသားမမျက်နှာနှုတ်နဲ့တိမ့်ပိုက်ထားချင်တာမင်းကငါချစ်တယ်အိုးမဖြစ်ဘူးကျမရဲ့အဖေဟာရှင်ကိုရန်သူတယောက်လိုသတ်မှတ်ထားတာပြီးတော့ဟုတ်ပစ္စည်းကိုလည်းတော်သိပ်ပြီးလိုချင်နေတာရှင်ကလည်းမပေးဘူးဆိုတော့အဖေရှင်ကိုမတွေ့တရအောင်ရှာခိုင်းတော့တာပေါ့ရှင်ဘလူရုပ်ဖြတ်တာဖြတ်တာကျမမတ်မိတယ်။သူမရင်ခွန်နေရနဲ့မျက်စောင်းလေးခဲပြီးပြောလိုက်တယ်။မာယာဒေဝီကသွေးဆူလက်တက်တဲ့မိန်းကလေး။သူမဟော၊ तू ਆ ပဲ။ပြီးရတိတ်တိတ်ပြီးနေသလားမသိ။ချက်ချင်းမဲ့သဘောထားပြော့ပြောင်းခဲ့တယ်။သူ့အပေါ်မှာရန်တုတ်ပြန်လို့နဲ့အမှုရမျိုးမရှိတော့ဘူး။ရှင်တငယ်မလေးလို့ပြော့ပြောင်းသွားတယ်။ထို့သူဆိုတာကံရစာ။ပန်းချပြီးခြေစင်းအတွင်ရုပ်ဖြတ်ထားတဲ့ကံရစာ။ကံရစားမာယာဒေဝိနာကိုကပ်ပြီးတော့တူတူလေးကပ်ပြော်လိုက်တာအဲ့ဒီပစ္စည်းတွေကဘလို့မှပေးလို့မရလို့ပါကွာခုချိန်မှာဒါလိုပြောမနေပါနဲ့တော့မင်းရဲ့မျက်နှာလိုပဲငါကြည့်နေချင်တယ်မာယာဒေဝိမျက်လုံးချင်းစုံမိကြတယ်မာယာဒေဝိတခဏအတွင်းမှာမိန်မောသွားခဲ့တယ်မာယာဒေဝိနိုးလာတော့ညနေနာရီလောက်ပဲရှိနေမယ်သူမသမုတ်တရားတစ်စင်ရောတညာလုံးလက်ပစ်ခတ်ကိုသူပမာခန်းစားနေရတယ်ရှင်ထဲမှာလဲတလှုပ်လှုပ်နဲ့ဖြစ်နေရဲ့သို့တော့ကြည်နူးမှုလေးနဲ့အတူပြုံးမိလိုက်တယ်မာယာဒေဝီခေါင်းလေးကိုငုတ်ပြီးတော့ကံရစာနှစ်ဖူးပြောင်းတစ်ချက်နဲ့လိုက်တယ်ကံရစာရဲ့သူမဟုတ်တော့ဘူးချစ်သူမိမိရဲ့ချစ်သူဖြစ်သွားခဲ့ပြီထိုးစင်ဖုန်တီးတန်ထွက်ပေါ်လာတယ်ဒါကြောင့်ကတင်ပေါ်ကနေအလင်းစလို့ဆင်းပြီးတော့ကိုဝစ်လာတွေကိုတိတ်သက်စွာပြုတ်ပြင်းတယ်ဖုန်တီးတန်ကတော့မမှန်ထွက်ပေါ်နေတော့မယ်သူမအချက်ပေးပြီးတော့ခေါ်နေတာစပွဲပေါ်မှာစာရေးစကုကန်နဲ့ပကားဖောက်နေတခြားအစင်းသေးတွေ့လိုက်တာနဲ့စာတစာကိုဟိန္ဒူဘာသာနဲ့အလင်းစလိုကောက်ရေးလိုက်တယ်။ထို့နောက်စာဘက်ကိုဆုပ်ဖြဲပြီးကံရစားရင်ဘက်ပေါ်မှာတင်လာလိုက်တယ်။ထို့နောက်အခန်းထဲကနေထွက်သွားလေရဲ့။တကယ်တော့ကံရစားကအိပ်ပျော်နေသူမဟုတ်။သူ့နိုးနေရကြာပြီ။မာယာတေဝရဲ့လှုပ်ရှားမှုတွေကိုအစအဆုံးသိခဲ့တယ်။သူမကိုလာခေါ်သူကတဲခိုဆောင်တဲ့အတန်ငယ်ဝေးကွာနေရမှာစောင့်နေခဲ့တာကိုလည်းသူသိရဲ့။ကံရစာအိယာဘောကနေဆင်းလိုက်တယ်။အခန်းတောက်တနေရာမှာညစ်လက်ပိုင်းရောက်ရောက်လာတဲ့မွေရစင်းစင်းလေးတည်နေတယ်။ဒီလိုမွေမျိုးဟာကိုအထက်ပိုင်းလေပင်လေကုတ်လိုနေရာမျိုးပဲပေါက်တတ်တယ်။လေးကျင့်ထားတဲ့မွေမျိုးပဲ။တခင်အတွက်တော့နေပါတယ်။ရန်သူအတွက်ကတော့မကောင်း။ငန်းပုံနဲ့မွေဝါမျိုးဆက်ထားတာ။အမိန်ပေးပြီးခါရင်ထိုသူစုရအောင်သွားပြီးတော့ထိထိမိမိပေါက်လိရှိတယ်။သူ့အစိတ်ပြင်ပေါ်ကကိုရဲ့အစိတ်ရောက်သွားရင်ခြေလက်တွေမတည့်ချင်အောင်ပြုတ်ကြပါရယ်စိတ်လဲပျော့ပါရယ်ကြောက်စိတ်တွေလဲဝင်လာရယ်အင်အားတွေကုန်ခန်းသွားလို့လို့ခံစားနေရတယ်ထို့အခါစိတ်ငယ်သွားတဲ့သူစစ်ဆေးခြင်းဟာစစ်ဆေးမေးခြင်းဟာမေးဖုံးကွယ်မထားတော့ဘဲနဲ့အမှန်တိုင်းဖြေလေတော့တယ်ထုံမွေရောက်လာတော့မှကိုကံအစာကြိုပြီးတော့တည်နေရယ်မွေတုံတန်ကြောင့်ပဲဖြစ်တယ်ဒါအပြင်ဘုံတီးတန်မာယာဒေဝီပြန်သားစဉ်မှာထွက်ပေါ်လာတဲ့ပုံတန်ကမွေယိုပြန်ခေါ်တာကိစ္စပြီးဆုံးသွားပြီလို့ယူဆပြီးတော့မွေယိုပြန်လာဖို့အချက်ပေးတာမွေရပြတ်မသွားနိုင်တော့ပဲပြီးဆုံးခဲ့ပြီထိုမွေရကံရစာရဲ့လေပင်ကိုပေါက်လိုက်စင်မှာတတိကြီးစွာထားရတယ်ကံရစာဆောင်ချုံနဲ့လက်ကိုအစင်းသစ်ထုတ်ထားပြီးတော့မွေရဲ့လေပင်ကိုအချိန်မီဖမ်းဆုပ်နိုင်တယ်ကံရစာရဲ့လက်ခလဲမှာဝိစင်သားရဲ့လက်စုံမှာစူးကြုံတစ်ခုထွက်လာပြီးတော့မွေရဲ့လေပင်ထဲကိုထိုးဖောက်ဝင်သွားတယ်ထိုစူးကြုံမှာပါသွားတဲ့အစိတ်ကမွေစိတ်ထွေတဲ့ပူပြင်းတယ်။ချက်ချင်းမသိပဲမိနစ်ပိုင်းလောက်တော့ခံတယ်။
မွေရအစိတ်တန်ကိုညင်သာစွာခံစားရင်အခန်းထဲမှာတည်ဆုံသွားခဲ့တယ်။မာယာတီဝီဟာမွေတည်ဆုံသွားတာမသိခဲ့။သူမရဲ့အထင်ကမွေစိတ်မင်းရဲ့ကံရစာကိုပြည့်စုံနေပတ်သက်ပြီးတော့မရရအောင်မေးဖို့ပဲ။သို့တော်မာယာတီဝီမှာကံရစာနဲ့တွေ့မှအချင်းမျိုးစားစုပါပြီ။ကံရစာမာယာတီဝီရေးခဲ့တဲ့စာကိုကောက်ဖတ်လိုက်တယ်။ဟိန္ဒူဘာသာနဲ့ရေးသားထားတာကံရစာရှင်းစုလာတဲ့ရည်ရွယ်ချက်ကရှင်းစီမှာရှိနေတဲ့ပစ္စည်းနှစ်ခုရအောင်ယူဖို့ဒါပေမဲ့ရှင်းရကျွန်မဖန်ဆနိုင်ခဲ့တယ်ခတ်ထန်နေရဲ့ကျွန်မရဲ့နှလုံးသားကိုပျော်ပြောင်းသွားစမ်းဆောင်နိုင်ပါတယ်ရှင်းကျွန်မတိတ်ချစ်သွားပြီရှင်းရယောက်ျားပိသားရဲ့လူတစ်ယောက်ပါရှင်းမှာတန်ရှင်းတဲ့နှလုံးသားရှိရဲဆိုရင်ကျွန်မကိုလက်ထပ်ပါတော်ဝင်မကြိတ်ပုံရဲ့အတွက်ကျွန်မမှာအပြစ်ရှိနေပါတယ်ဒါပေမဲ့အဲ့အပြစ်ကိုအတက်နိုင်ဆုံးဖုံးခွဲထားပါလိမ့်မယ်တစ်ချိန်ချိန်မှာတော့ပြန်ဆုံရအောင်ပါပါส่งပြစ်လိုက်မယ်လို့လဲထင်ပါတယ်ကျမတို့တတိယနေပါနော်ချစ်တဲ့မာယာဒေဝီကံရစာစာကိုဖတ်ပြီးတော့ပြုံးလိုက်ပြီလေမင်းကငါမျက်မျက်နှုံနှုံနဲ့ချစ်နေမှာပါမာယာဒေဝီမင်းရဲ့အကြောင်းမင်းရဲ့နာမည်ကိုငါကြားဖို့ခရေရစိတ်ဝင်စားနေခဲ့တာပါဆွဲလဲနေမိတာပါဒါပေမဲ့လက်ထပ်ဖို့ဆိုတာတော့ကံရစာအမောင်တို့တွေကိုငေးပြီးကြည့်နေမိတယ်တပြင်းတစ်ချက်ကိုမတိမတချမိလိုက်တယ်လှုပ်ဝတ်တဲ့စကန်းတနေရာတောနှစ်ကြီးအတွင်တဖွားဖွားနေလာတဲ့ခြေတံကိုနားပါတဲ့ဥစ္စတော်ကကြားနေရတယ်သူခြေတံရှင်တိသွားတယ်မတိမတပြုံးလိုက်မိရဲ့သူအရှိတူတူအေးဆေးစွာလာနေတာကံရစာဥစ္စတော်ကျုပ်ခြေတံကိုကောင်းကောင်းမကြက်မိဘူးထင်တယ်နည်းနည်းတော့တန်တယောက်ဝင်သေးတယ်မလားမောင်ရစာဘလို့သိရလဲကျုပ်တတိနည်းနည်းပူသွားမိရဲ့ဦးရမျက်နှာမူရနဲ့မျက်လုံးတို့ကျရင်တန်တရားဖြစ်သွားတာစိုးရိမ်မိရာတွေကမဆူစလောက်လေးပေါ်လွင်နေရလေကဲဒါတို့ထားပါတော့ရက်ခငရဲနဲ့ကုံမန်းတို့ရောဒီကောင်သုံးကောင်ကိုကူထဲမှာပိတ်ပြီးတော့လှောင်ထားရတယ်တိတ်ရဲတင်းလို့နဲ့ကောင်တွေကောင်းနေသူတို့ဒီလိုမထိုင်းလို့မဖြစ်ဘူးလာမောင်ရစာကူထဲတော့ရအောင်ကြောက်ကူတလုံးကတောင်ကုန်းနှစ်ခုချာမှာရှိနေတယ်တောင်ကုန်းရေပေါ်မှာနွေပင်တို့တပြော့ပွင့်နေရပောက်ပြီးတော့ဖုံးလွှမ်းနေရရုပ်တရက်ကြည့်ရင်ကူတစ်ခုရှိအောင်မသိနိုင်ကူကမှပိတ်ထားတဲ့ကြောက်ပြတ်တစ်ချက်ကိုဥစ္စတော်ကတွန်းမိဖွင့်လိုက်တယ်လူတကူစာဝင်တဲ့ကူဘောက်ကလည်းဝင်လိုက်တာနဲ့ခွေးသုံးကောင်ကကံရစောက်ကြိုးဆူကြတယ်ကဲကဲဒီလောက်ဆိုတော်လောက်ပြီမင်းတို့သွားကြစို့ကံရစောက်ခွေးသုံးကောင်ကိုလက်နဲ့ပုတ်ပြီးတော့ပြန်လွှတ်လိုက်တယ်ခွေးလိမ်မာတွေကကူအတွင်းမှဝင်သွားတယ်မောင်ရစာအစင်ပြေခဲ့ရလားပြေခဲ့ပါတယ်ဒါမဲ့ရန်သူတွေကတော့အကျုံနောက်ကလိုက်နေတော့မယ်သူတို့ကကြုတ်ကိုမိလဲအသေးမသက်ရပါဘူးဘာဖြစ်လို့လဲဆိုတော့သူတို့လူချင်တာပစ္စည်းတွေကြုတ်သူတို့နဲ့ရင်ဆိုင်ခဲ့ပြီကံရစာတဲခုခံမှာကျုံကရေကအဖြစ်ပြန်မာတီဝင်းနဲ့တွေ့ဆုံခဲ့တာစပြီးတော့အကြောင်းအရာတွေကိုပြောပြလိုက်တယ်စကတီဝင်းနဲ့ဆုံတွေ့ခဲ့တဲ့အချက်တွေကိုတော့ခြံလက်ထားလိုက်တယ်ဒီအထဲမှာနဲချက်လာပါစေပလိတူရတမျိုးကျုပ်ကိုအကြောင်းမဲ့ယူတင်ကမကဲဖြစ်နေရရှာစုပ်ဝင်လေကိုအောပါဆိုရင်လေကျုပ်စုခဏခဏလာတယ်ဘာထောက်ထားမှမပြနိုင်တော့အေးယူလို့မရဘူးပေါ့သူတို့ကထင်ကြမှာပဲကျုပ်ထွက်ပြေးသွားပြီလို့အမှန်ကတော့ကျုပ်အကြောင်းနဲ့ကျုပ်ပဲသူတို့ကမောင်ရစာကိုတင်ကမကဲဖြစ်နေတာတွေ့တဲ့ပေါ်ခန်းဝင်လေတချို့တည်ဆုံးတာကိုသူတို့တွေ့ခဲ့ရင်ပို့ပြီးအောင်တင်ကမကဲဖြစ်နိုင်တာမောင်ကံရစာခွင့်ပြုမယ်ဆိုရင်တော့ဥရန်ကုန်ပြန်ပြီးတော့အိမ်တွေမပြတ်နေခြင်းနဲ့တိတ်ကောင်းတာပေါ့သူတို့ကဆဲလာဆဲလာလုံလာရင်တော့ရှင်ရောက်ပစ္စည်းတခုအတွက်တရင်ရလို့သွားရှာတယ်လို့ပြောကျွန်တော်နေခဲ့တယ်လို့ပြောစကားမတင်မကြပြောထားပေါ့ဒီကောင်သုံးကောင်မှခေါ်သွားဗျာကျုပ်မကြပါဘူးလိုက်လာမယ်ကျုပ်ဒီလူတွေဘလို့ပြောမယ်ဆိုတာသိပါတယ်မောင်ရစာရန်ကုန်ပြန်သွားရတယ်လွယ်ပါတယ်ကျုပ်စိတ်မချတာဒီမှာမောင်ကံရစာတယောက်တည်းကိုထားခဲ့ရမှာကျုပ်ဥပ္ပစ္စေရာခံနဲ့မတင်နိုင်ပါဘူးဗျာစိတ်ချပြီးသားသွားပါဟိုကောင်တော့ကောင်အတွက်ကတော့လောင်အိမ်ထဲမှာလုံလုံချုံချုံနဲ့ထည့်သွားပြီတော့ဗျဦးချက်တော်ရန်ကုန်အိမ်ပြောက်ပြီးတော့မကြမိပါဘူးဇာဆွဲဝင်လေးကိုဩဘာရောက်လာတယ်ရက်ခငရဲခုံမန်အယ်စတေးရှင်ခွေးတုံးကောင်ကဟောင်းရင်းပြေးထွက်လာတယ်လူရဲ့ခါးဆောင်ထက်မကမြင်တဲ့ခွေးတုံးကောင်ရဲ့မန်ဖိတန်ဟောင်းတန်တွေကကိုဩဘာရဲ့မွေးညင်တွေတော့မှထောင်တက်သွားစေတယ်ကြောချမ်းသွားတဲ့အထိခံစားလိုက်ရတယ်ခွေးဟောင်းတန်တွေကဥကြတော့တိုက်ထရနေပြေးထွက်လာတယ်။ဟာဆရာလေးလာပြီ။ဟဲ့ကောင်လေး
မင်းတို့အိမ်ထဲကိုပြန်ဝင်စမ်း။ဦးဇတ်တော်အမိန့်ပေးလိုက်တာနဲ့ခွေးတုံးကောင်ကချက်ချင်းပဲပြန်လှည့်ပြေးသွားကြတယ်။ခြံတကားဖွင့်ပေးလိုက်လေ။ခမရုဆရာတပည့်တွေဖဲပြောက်သွားတယ်ဗျ။တလားလုံးလုံး။မောင်ကန်ရစာရှင်းရောင်းပစ္စည်းတစ်ခုနောက်လိုက်သွားတာ။ကျုပ်ကတော့အဖော်ပေါ့ဗျ။ခွေးတုံးကောင်မှခေါ်သွားတယ်ဗော။မခေါ်လို့ဖြစ်မလားဗျ။သူတို့ဘယ်သူကတာဝန်ယူနိုင်မှာမဟုတ်လို့လဲ။ခမရဆရာရှင်းအောင်ပြည့်စုံလို့ဒီလောက်တောင်းမဲ့စိတ်ဝင်သားလားထမင်းမေဟင်းမေတော်မှာပဲသူစိတ်ဝင်စားတာတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာရှင်းအောင်ပြည့်စုံတွေပဲရသမျှလည်းစူးစောင်းတတ်တယ်အေးဗျာအဲ့ဒီပြည့်စုံတွေကိုကျုပ်လည်းကြည့်ချင်တယ်ကြည့်ခွင့်ရှိမလားဆရာလေးစိတ်ဝင်စားတယ်ဆိုရင်တော့ကြည့်နိုင်ပါတယ်မောင်ရစားလည်းကိုဩဘာလာရင်သူစမ်းသရှိရဆောင်ရွက်ပေးပါလို့အရင်ကတည်းကမှာထားဖို့ပါတယ်ဦးကျတော်ကတိုက်တကောက်တေချာပြန်ပိတ်တယ်။ကိုပြန်လှည့်လိုက်တဲ့အခါမှာမမျောလင်းတဲ့အခြေအနေနဲ့ကြုံလိုက်ရတယ်။ကိုဩဘာခြောက်လုံးပြုတ်နဲ့ချိန်ထားတာပဲ။တကောက်ကဘာဖြစ်လို့ပိတ်လိုက်ရလဲ။ခမရညံများမယ်တော့မကြမ်းနဲ့။ဆရာလေးသူ့ကိုအเจ้าမိန်မယုံတာမကောင်းပါဘူး။စိတ်မကောင်းစရာပါပဲဗျာ။တကောက်ပြန်ပိတ်တာကတကူတော့ဝတ်တွေအလေးဝင်လာမှဆိုလို့ဒီမှာအဖိုးနဲ့ရှင်းအောင်ပြစီပြီးရှိရလေ။ Sorry ဗျာကျွန်တော်မားသွားတယ်။တောင်းမဲ့လိုက်လေထူးခြားလာတဲ့အနံ့သက်တမျိုးရနေရဲ့ဟိန္ဒူလူမျိုးတွေတောင်းတဲ့လော်ပန်အမွေးရင်နယ်မျိုးလည်းမဟုတ်ထိုရနှန်းကြာစေအားငယ်သွားတယ်လို့လို့မောင်ရစားဆရာလေးကိုအလွတ်တဘောရခင်ပါတယ်ဆရာလေးနဲ့ပတ်သက်ပြီးတော့ဘာအကောက်ကျန်မှုမှမရှိပါဘူးခမရကိုကံရစားကိုညှိုးလိုက်လား तू ကကျွန်တော်ဘာလို့ခင်တာလဲကိုလူမျိုးအချင်းချင်းဖြစ်နေလို့ပေါ့ဗျတဆိုးမျက်နှာပြူတွေက तू ရှင်းရောက်ပြည့်စုံစူဆောင်နေဆိုတာသိရဲ့လေဒီအထဲဝင်ပြီးတော့တိတ်ကြည့်နေတာ။မောင်ရစားလုံးဝကြည့်ခွင့်မပေးဘူး။ဦးကျတော်ကကိုဩဘာကိုအတွင်းဘက်ကိုခေါ်သွားတယ်။အခန်းတစ်ခန်းရဲ့အရှိရောက်တဲ့အခါမှာတော့နဲ့ဖွင့်လိုက်တယ်။မိခလုတ်တွေကိုဖွင့်လိုက်လေတယ်။အခန်းထဲမှာရှင်းအောင်ပစ္စည်းမျိုးစုံတွေ့လိုက်ရတယ်။တော်တော့ပါပြီဗျာ။ဒီပစ္စည်းတွေကိုကျွန်တော်အရသာခံပြီးတော့လည်းမကြည့်တတ်ပါဘူး။အခန်းထဲကနေပြန်ထွက်ကြတယ်။တော့ကလောက်ကြီးနဲ့ခတ်ထားတဲ့အခန်းတစ်ခုကိုကိုဩဘာစိတ်ဝင်စားသွားတယ်။ဒီအခန်းအောင်ဦးဇတ်တော်ကစကားမတုတ်ပြန်မနဲ့အခန်းတော်ဖွင့်ပေးလိုက်တယ်။ကိုဩဘာဦးဆုံးတွေ့လိုက်ရတာဖျောင်းတိုင်အကြီးတစ်ခုပဲ။မီးထွန်းထားတယ်။စွစွအမွှေးရနံကသူ့ရဲ့နှာဝတွေကိုတိုးဝင်လာတယ်။ဖျောင်းတိုင်ရဲ့အရှိတတဲ့နေရံပေါ်မှာမင်းညီမင်းသားအဝတ်အစားတွေနဲ့လူတယောက်ပကြီကတစ်ခုကချိတ်ဆွဲထားတယ်။လက်ထဲမှာဓာတ်တလက်ကိုခြင်ထားတယ်။တဲအိမ်မှာရေးထွင်းထားတဲ့စာကတော့ရှန်ပယ်ရှင်။ပကြီကတဲ့အပီမှာတော့ဆွဲပြပြနဲ့ဘလူးကောင်းစုကြီးတစ်ခုချိတ်ဆွဲထားတယ်။ဘလူးကောင်းကလက်ရမြောက်လာတယ်။တကယ်ကိုအတော်ဝင်နေသလိုပဲ။ဒီလူပေါ်ဗမာမြင်ဖို့ပါလေ။တနည်းအားမှာငါမြင်ဖို့တော့အမှန်ပဲ။ဒီရုပ်ပေါ်ပိုက်ရှင်ကတခြားသူမဟုတ်ဘူးဆရာလေ။တမူးလေးသူရိယနန္ဒာပဲ။တမူးလေးသူရိယနန္ဒာဟုတ်လား။ကျွန်တော်ကြားဖို့တလူလိုပဲ။ဆရာလေးကြားဖို့ထားနေမယ်ဆိုတာလည်းဖြစ်နိုင်ပါတယ်။အရှင်နဘာပါတော်မူခဲ့စဉ်ကနေချက်မျက်နှာပြူရုံမကျေနပ်ပဲဖြစ်တဲ့အနေနဲ့ဒုက္ခပေးခဲ့တာတမူးလေးသူရိယနန္ဒာပေါ့။ဩဟုတ်ပြီကျွန်တော်ကြားဘူးတယ်။တခင်ရွေရဲ့တက်တွေလုပ်ငန်းတွေမှန်သမျှတကူတော်ဝင်ရောက်ဖြတ်စီတဲ့သူရိယနန္ဒာဆိုတာလေ။အဲ့ဒီတခင်ကြီးဆိုတဲ့အုံတော်သူရိယနန္ဒာလုံးဝမကြိုက်ပါဘူး။ဒီလိုလေတန်းနဲ့အောက်ကျူပြီးခေါ်တဲ့သူလဲသူကရှုံချတတ်ပါတယ်။ကဲပါလေကျွန်တော်စကားပြောမှားသွားခဲ့ပါတယ်။စစကျွန်တော်မိခဲ့တဲ့မိကွန်းတွေကတချို့မဖြေသေးဘူးလေ။ဟုတ်ကဲ့ကျုပ်ဖြေပါမယ်။ဒီဖျောင်းတော်ထွန်းထားတဲ့အကြောင်းအရာတော့တမူးလေးသူရိယနန္ဒာကိုခုံပြူတဲ့အနေနဲ့ပါ။တမူးလေးသူရိယနန္ဒာကနေချက်တွေလက်အောက်မှာအမှောင်ကျနေတဲ့တိုင်းသားညီကိုရောအလင်းရရှိအောင်ကူညီပေးနေတဲ့သူပါ။ဒီဖျောင်းတော်ကအမှောင်ကိုစားပြပါတယ်။အိမ်ထဲမှာလူရှိနေတော့တတာမင်းတတာမပြတ်ထွန်းထားပေးပါလေဆရာလေ။ဒီအခန်းထဲကိုမယူမတာအကောက်ကျံမဝင်လာမဲ့သူအဆွဲပြပြနဲ့ဘလူရခုခုချိုးပြီးစားပြစ်လိုက်မယ်အထူးသဖြင့်လက်ချက်လက်ပါးစီတွေဆိုရင်ပူဆိုးတယ်ဗျတကူလုံးကုန်တဲ့အထည်ကိုဝါးစားပြစ်မှာဦးကျတော်ကအဲ့လိုပြောပြီးတော့အာပတရားရီမောလိုက်တယ်နေရံမှာချိန်ထားတဲ့ဘလူကောင်ရလဲလှုပ်လှုပ်ရှားရှားဖြစ်သွားတယ်တမူးလေးသူရရနန္ဒာရုပ်ပုံလာလဲဓာဟုတ်ကမီရောအပြုံခုံထွက်လာတော့မလို့ထင်လာရတယ်ရာဇဝတ်ဝင်လေးကိုဩဘာတကူလုံးမွေးညင်းတွေထောင်လာပါတဲ့အထိကြောက်စိတ်တွေဝင်ခဲ့ရတယ်။အခုလိုကြောက်စိတ်မျိုးတခါမှမဖြစ်ဘူး။ကိုဩဘာမျက်လုံးအစုံကတမူးလေးသူရိယနန္ဒာမျက်နှာပေါ်ကမခွာနိုင်။အခန်းထဲချက်ချင်းလှည့်ထွက်ပါပဲမဲ့ခြေအစုံကဆွေးထားသလိုပဲ။သ
ူကြည့်နေရင်မှတူရရနနာကံရစာနဲ့တူလာတယ်လို့ထင်မိရဲ့ခေါင်းထဲမှာမူဝိတလူလူဖြစ်သွားပြီးတော့ရှိုင်ထိုးသွားခဲ့ရတယ်ဦးစက်တော်ဟာကိုဩဘာရဲ့လက်မကိုဆုပ်ကပြီးတော့ထိန်းထားလိုက်တယ်ဆရာလေးဘာဖြစ်သွားတာလဲဘာမှမဖြစ်ပါဘူးဗျရုပ်တရက်အသက်ရှူချက်လာလို့ဒီအခန်းထဲကလိန်လို့တော့အသက်ရှူမှာဖြစ်ပါလိမ့်မယ်လာလာဆရာလေးအပြင်ထွက်ကြမယ်ကိုဩဘာကဦးစက်တော်နှုတ်ဆက်ပြီးတော့ကားကိုမောင်းထွက်လာတယ်ခြံထဲမှာခွေးသုံးကောင်ကကားထွက်သွားတာကိုထိုင်ကြည့်နေရဲ့လေကောင်းလေးတောင်ရှူလာရလို့ခေါင်းထဲမှာကြည်လင်သွားတယ်။သို့တော့တမူးလေးသူရရနေတာရုပ်ပုံလားအုံနောက်ထဲမှာဆွဲပြီးတော့ပါလာတယ်။ကိုဩဘာအိမ်ပြန်ရောက်ပြီမဲ့ကြည်နေမှုမရှိတမူးလေးသူရရနေတာရုပ်ပုံလားသူ့အုံနောက်ထဲမျက်လုံးထဲမှာဆွဲနေနေရဲ့တမူးလေးသူရရနေတာကံရစားနဲ့ဘာလို့များတူနေရလဲစဉ်းစားစရာပဲဒီပေါ်မှာပါတော်မူသွားတဲ့1885ခုနှစ်ကစပြီးတော့အခု1942ခုနှစ်ထိ58နှစ်ရှိခဲ့ပြီ။မျက်နှာပြူတွေပေါ်မှာတကူတော့တိုက်ခတ်ခဲ့တမူးလေးသူရရနေတာအဲ့တော့အသက်25နှစ်ဝန်းကျင်လောက်ပါပဲ။တကယ်လို့များသူအခုရှိနေတော့အသက်80ကျော်ပေါ့။အာဒါလည်းမဖြစ်နိုင်ပါဘူး။တမူးလေးသူရရနေတာဟိမဝင်တာတောင်ချေရဲ့တောင်းရင်တနေရာမှာသေဆုံးသွားခဲ့ပြီလို့ပြောတယ်။ကိုဩပါကံရစာနဲ့တမူးလေးသူရရနေတာဘလို့မှရှင်ကြည့်လို့မရအဖြေမပေါ့ထုံညမှာကိုဩဘာတရားတွေးမစုံတော့ပဲလွန်စာကြီးမားတဲ့ကြောက်ကိုရဲမှာလူတဆုငိန်သက်စွာရက်နေရဲ့ကြီးမားတဲ့ခန္ဓာကိုယ်ကြီးနဲ့ကြောက်တိုင်တစ်ခုပမာမလုံးမရှက်ရက်နေသူကတော့တရိသက်ပေါ်ခန်းခေါင်းဆောင်ကြီးခါတစ္စာမာယာဒေဝီရှင်းစီအိုင်ငါခိုင်းတဲ့အလုပ်ကိုနေမအောင်မရမလုပ်နိုင်မလားမွေတမငါ့ကိုပြန်ပြောတယ်။ तू လွတ်လိုက်တဲ့ငွေပြန်မလာဘူး။နင်သာပြန်ရောက်လာတယ်။ဒီမွေကကံရစာပောက်ပြီးတော့အစိမ့်ကြောင့်မေ့မျောစေဖို့။နင်ကသူ့မာနဲ့ဖြာအောင်တွေးသိမ့်မို့လေ။တခုမဟုတ်တခုပြောင်းငါစီစဉ်ပြီးလွတ်ပေးလိုက်တာ။မမှန်ပြော။ကံရစာဘာဖြစ်သွားလဲ။ကျမသူ့ကိုမတွေ့ခဲ့ရပါဘူးဆရာကြီး။နင်လိန်နဲ့ကံရစာနဲ့တွေ့လာခဲ့ပြီ။မွေကိုနင်တက်လိုက်တယ်။သူ့ကိုလွတ်မြောက်ခွင့်ပေးခဲ့တယ်။ကံရစာကပြီးရတဲ့ထိပ်ပြီးရသူတရား။စီအိုင်ဒီလိုတစ်ဖက်တည်းမဆွဆဲပါနဲ့စီအိုင်ထင်တာတခုမှမဟုတ်ပါဘူးကျမတို့နဲ့လုံးဝမစုံခဲ့ဘူးမပတ်သက်ဘူးသူ့လိုပြည့်ရများလူလို့လဲဘသူမှမမိရမဖမ်းနိုင်ပါဘူးကျမလိုမိန်ကလေးတောက်ကသူ့ကိုဖမ်းဖို့တတ်နိုင်မယ်လားသူကကျမရဲ့နေမြေတွေဝင်လာတယ်ဆိုရင်အမတဲတတိကောင်နဲ့ဖမားတယောက်ပဲစီအိုင်ကကျမကိုမှရွေးပြီးတာဝန်ပေးရလားလူတွေဒီလောက်အများရှိနေတာသူတို့ကိုတာဝန်ပေးပါလားတော်တိတ်ဆန်းနင်ကောဖေရောကဒီလိုပြောဖို့လဲဒီကိစ္စကတေးချစုံစမ်းမယ်။နင်းရဲ့ပေါ်ရောက်မှုတာဖြစ်ခဲ့ရင်တော့လုံးဝမညာအောင်မှန်။ထိုးစင်ခါတိစားရဲ့တာသူ့နရောဟာအဖေမာယာဒေဝီကိုဘယ်မှမသွားပါစေနဲ့။ तू ကဟိုကောင်ကံရစာနဲ့ပတ်သက်လာပြီလို့တားထင်တယ်။မာယာဒေဝီကိုဟိုကောင်ကတွေးဆောင်လာတယ်။အရေးထဲမှာမင်းကလည်းတမောက်မာယာဒေဝီကိုငါခိုင်းစရာရှိတယ်။ तू ဘယ်နေရာပဲတက်သွားငါ့စီကိုပြန်ကိုးလာရမယ်။ပြန်မလာဘဲနဲ့ဦးမနေနိုင်ဘူး။ကဲမာယာဒေဝီမင်းလွတ်လွတ်လပ်နေပြီရောနောက်တခါငါဖားတောင်းမဲ့ပြပေးတတိမလဟင်ပါနဲ့မာယာဒီဝီလှဲ့ထွက်လာတယ်နှုတ်ခမ်းထောက်လေးကမသိမသာကွေးညွန့်လာတယ်မာယာရီထိတ်ထားတဲ့အပြုံမာယာဒီဝီအခုအချိန်ဒီဘလူယောက်ျားလေးကိုမှမနစ်သက်ဘူးမချစ်မိခဲ့ကံရစာနဲ့တွေ့မှထေးဝိနှလုံးသားလဲအရေးပြောခဲ့ရတာမောင်ဟာပီးရတိတ်တိပီးရပဲပြောပြောမာကြမ်းကြည့်ရလို့ပဲပြောပြောဦးဘလို့တိတ်တိမျိုးတွေနဲ့ပြည့်စုံနေသူပဲဖြစ်ဖြစ်မာယာကတော့ဒေဝီကတော့လေချစ်နေမှာပဲမာယာဒေဝီကကြေးမွန်မှန်ရှိမှရပ်ပြီးတော့သူမရဲ့တကုံတော့လှဲ့ပတ်ကြည့်လိုက်တယ်မောင်ရဲ့ဒေဝီနဲ့မောင်တို့ကအရင်ဘဝနှင်းနှွယ်မှုရှိခဲ့မှာပါအချင်းနဲ့များရဲ့ဖြစ်ခဲ့ကြမှာပါဘဝတွေချခဲ့ပြီမဲ့လဲတန်ရုံးစင်တွေကတော့မချခဲ့ပါဘူးရုပ်တွေပြောင်းခဲ့ပြီမဲ့အချစ်တွေကတော့မပြောင်းခဲ့ပါဘူးဒါကြောင့်မို့ဒေဝီကမောင်မြင်မြင်ချင်းချစ်မိသွားတာပေါ့မာယာဒေဝီတယောက်တည်းကျင်းနှဆောင်နဲ့တူတူလေးပြောနေမိတယ်။ထိုးစီကျင်းမုံပြင်မှာပုံရိပ်တစ်ခုပေါ်လာတယ်။ပါဇက်အဟောင်းသားဖြစ်သွားတယ်။ဒေဝီဟမ်မောင်အတင့်ရဲလိုက်တာမောင်ရဲ့မောင်သူကဘလူနီနဲ့ပဲဖြစ်လို့ချင်နေတာဘလူနီနဲ့ဒေဝီအခန်းထဲရောက်နေရလဲအဆောင်တွေရောမတွေ့ဘူးလားအဆောင်တွေလားအိမ်ကနေရထင်တယ်တကယ်လို့အိမ်ကမနေဘူးဆိုရင်ခြံထဲကိုခွေးတကောင်မြင်သွားတယ်လို့ပဲမြင်မှာပေါ့မောင်ရဲ့ဘလို့ပဲဖြစ်ဖြစ်ဒေဝီစိုးရင်လည်းမောင်တို့ရဲ့လက်ထံရောက်တာလို့မဖြစ်ဘူးလေမောင်တို့ကဟို
ိုပြည့်စုံနဲ့ပတ်သက်ပြီးတော့တိတ်ကိုလိုချင်နေတာမောင်အမိခံလာရင်တတ်တာမှမဟုတ်ဘူးနော်ဒေဝီမောင်ဒေဝီစီလာတာအဲ့ပြည့်စုံနဲ့ပတ်သက်ပြီးတော့ရှင်းပြချင်လို့ပဲမောင်ကမတရားတက်တူးယူခဲ့တာမဟုတ်ဘူးမူလပိုင်ရှင်ရှိတယ်သူတို့ဒီအရက်မှမနေဘူးဟိုးဟိမဝင်တာမှနေရဲ့သူတို့စင်တွေသူတို့ပြန်ပေးရမယ်မောင်ရှင်းပြချင်တယ်ဒါမှဒေဝီနားလည်ပါမှာကဲဒီလောက်တောင်ပြောချင်တယ်ဆိုရင်လည်းသဘောပြောပြီးတော့ဒါဟိုအတွင်းကောင်သွားကြမယ်မာယာဒေဝီကကံရစာဥဆောင်မျိုးခေါ်သွားတယ်အင်းဆိုပေမဲ့နယံတွေကကြောက်တုံးချီနဲ့တီဆောက်ထားတယ်အမောကအုတ်ကျုပ်ဖြစ်တယ်ခိုင်ခန့်တယ်သို့တော့ကံရစာတော့ဘလို့ဝင်လာလဲဆိုအောင်မသိရမာယာဒေဝီနယံတနေရာကိုလက်ချောင်းလေးနဲ့ဖိပြီးတော့လှုပ်ရှားလိုက်တာနဲ့လေးရောက်တံတန်ကွက်တကူရွေးရှာပါတယ်သုံးပေအကျဲငါးပေအမြင့်ရှိတကားပေါက်ဖြစ်ပေါ်လာတယ်။သူမကံရစာကိုလက်ဆွဲခေါ်သွားတယ်။အတော်ကျဲဝန်းတဲ့အခန်းထဲကိုကံရစာရောက်သွားခဲ့ရတယ်။ကဲမောင်မိပြီ။ဘာတက်နိုင်သေးလဲ။ဒီလိုသဘောထားရလဲဒေဝီပြုတ်သက်မှနှုတ်ရတော့မှာပေါ့လေ။မျက်နှာသေးချကြည့်တာဒေဝီကဒီလိုမိမ့်မဆလာလို့မောင်သူကလိုက်ဖန်လာတာမှဒေဝီကအသေးခံပြီးတော့ကောက်ွယ်ပြီးအောင်မှာ။ရှုံမိတာပါဒေဝီမျက်လုံးတွေကအမှန်တရားကိုလိုလာတယ်။မကောက်ကြည့်ဖို့မစင်လဲဘူး။ဒါပေမဲ့တရိတ်ပေါ်ခိုင်းနေဒေဝီရောက်နေတော့အံ့ဩမိရယ်။လူလည်းမလိုလာဘူး။ပြီးတော့ခေါင်းဝင်တချို့ဒေဝီမွေရင်းနဲ့ပြစ်ချပြီးရှင်းပြလိုက်တာ။ရက်ဆက်လုံးနေလို့ထင်တယ်။ဒီမှာမှဒေဝီကတရိတ်ပေါ်ခိုင်းမှာကိုယ်တဘောင်းနဲ့ကိုနေချင်တယ်လို့ထင်လို့လား။ဒေဝီမိဘတွေကငငယ်လေးရဆုံးသွားတယ်လေ။ဒေဝီအရွယ်ရောက်စပြုတ်ချိန်မှာမိဘတွေဘလို့တေးခဲ့ရတယ်ဆိုတာသိခဲ့ရတယ်။ဓမြတိုက်ခံခဲ့ရတာ။ဒီစီအလူခံခဲ့ရတာဓမြကောင်းဆောင်မျက်နှာတိဖြစ်နေတာကိုမတော်တဆသိသွားခဲ့တဲ့အတွက်သူရတပြစ်ခဲ့ကြတာအဲ့ဓမြကောင်းဆောင်ကဘာတူလဲသိလားတခြားသူမဟုတ်ဘူးခါတိစပဲဟင်ဟုတ်လားကိုမိဘတို့တတ်တဲ့သူမှဒေဝီကပြန်ပြီဒေဝီစကားမဆုံးသေးဘူးမဆက်ပြောနားထောင်မှာဒေဝီမောင်းထင်းတယ်လို့မမိုက်မဲဘူးကိုမိဘတို့တတ်တဲ့သူကိုချစ်ခင်ရင်းနှီးစွာနဲ့ဆက်ဆံမှာမလားတူတဘောခိုင်းနဲ့ဝင်ခဲ့တာအကျန့်အစီနဲ့ပါမိဘရဲ့ကိုစားလက်စားချေဖို့ပါဒေဝီရဲ့ဖခင်ကမွေအလံပဲဆရာကြီးတူပါသူဟာဒေဝီကိုမွေအလံပဲပြနေလို့သင်ပေးတယ်မွေနဲ့ပတ်သက်လာရင်နိုင်နင်းနဲ့ဒေဝီကိုခတိစာဖယ်ပြီးလက်လွတ်ခံမှာမလဲဒေဝီကိုခိုင်းဖို့အဖြစ်လက်ခံလိုက်တာပေါ့အော်ဒီလိုထမဲ့ဒေဝီတူတဘောထဲဝင်လိုက်တာအန္တရာယ်များလာပါတယ်မတတ်နိုင်အောင်ပါဒေဝီကတော့တနေ့နေ့မှာခါတိစာကိုလက်စားချေရမှာပဲဒေဝီအကျံစီကတော့လုံးဝအပြည့်မခံနိုင်ဘူးမာယာဒေဝီကအဲ့ရပေါ်မှာတတောင်နှစ်ဖက်ကိုထောက်ပြီးကံရစောက်ခပ်ပြုံပြုံလေးကြီးလိုက်တယ်။သူမရဲ့စူးလက်တောက်ပနဲ့မျက်ဝန်းတစ်စုံကချစ်သူအတွက်ညှနှိုးခြင်းပဲရှင်သူအတွက်ရက်ဆက်ခြင်းတစ်ပိုင်းကဲဒေဝီနဲ့ပတ်သက်ခဲ့တဲ့သူတွေရဲ့အကြောင်းဒေဝီအကြောင်းကိုတော့မအောင်ပြောပြပြီမောင်နဲ့ပတ်သက်တဲ့အကြောင်းလည်းပြောပြမယ်ဆိုပြောလေဒီလိုပါဒေဝီတွေးတဘောခံရလို့ခြင်းနေရဲ့စေးချက်နဲ့ပစ္စည်းဆိုတာအမှန်တော့သူတို့နဲ့ဘာမှမဆိုင်ဘူးသူတို့ပံပစ္စည်းလည်းမဟုတ်ဘူးကွာစေးချက်ကိုတွေးတဘောခံခိုင်းချုပ်ခြင်းသူကမှဟိမဝင်တာအရက်ကနေသူခိုးယူလာခဲ့တာသူတော်စင်တွေလက်ထံနေလူယူလာခဲ့တာဒီသားယူလည်းတမူးလေးသူရိယနန္ဒာပိုင်ဆိုင်ခဲ့တာတမူးလေးသူရိယနန္ဒာဟုတ်လား။ तू ကဘယ်သူလဲ။ကံရစာသူရိယနန္ဒာအကြောင်းမယုံမလုံပြပြလိုက်တယ်။ဒီအဖြစ်အပျက်တွေကနှစ်ပေါင်းလေးစေကျော်ပြီ။ဒီစေးချမ်းကြီးကသူရိယနန္ဒာလက်ထံနေပြီးတော့မောင်စီကိုဘယ်လိုနည်းနဲ့ရောက်ညာလဲ။မောင်စီမှရှိနေလို့ဒေဝီကိုဘယ်သူကပြောလဲ။ခါတိစာပြောတာပေါ့။သူ့အထင်နဲ့ तू ပြောနေတာ။ခါတိစာကလူသက်ထမြတိုက်မလူတဲ့သူတွေကိုမွေးနဲ့တိုက်တက်နေရဲ့သူ။မျက်နှာပြူနဲ့ပေါင်းပြီးတော့ဒီပစ္စည်းကိုရောင်းစားမလို့ကြံနေရဒီပစ္စည်းမောင်းစီမှာအရှိရှိမရှိရှိဒေဝီစိတ်ဝင်စားအောင်ဒေဝီကိုခါတိစယုံကြည်အောင်သူ့လူတွေကိုသင်ငန်းစာပေးခဲ့တာဒါမှမောင်းစီကိုလွတ်လိုက်တဲ့ကိစ္စမှာမအောင်မြင်ခဲ့လို့ဒေဝီပုံမှာအထင်လွဲသွားခဲ့တယ်လေကဲပါဒေဝီနဲ့မောင်းနဲ့အပြန်လဲဆွေးနွေးပြီးပြီနားလည်မှုရည်ရပါပြီအခုလို့ဒေဝီနဲ့ဆုံတွေ့ချိန်မှာရှင်မောင်းစရာတွေမတွေးပါနဲ့ဆက်ပြီးတော့မပြောနဲ့နော်မောင်ဘယ်ဘွားကိုပဲရောက်ရောက်ဒေဝီဒီလိုပဲချစ်နေနိုင်မှာမလားမောင်ဘာကြီးပဲဖြစ်နေပါစေမောင်အတန်နဲ့မောက်ခန္ဓာကိုဒေဝီဆွတ်ဆွတ်မြင့်မြင့်နဲ့ချစ်နေပါမယ်ရှင်
တချိန်ကျရင်ဒေဝိသဘောထားမောင်အပေါ်မှာမမမှန်သိလာရမှာပါမောင်ကလည်းဒေဝိကိုအထင်သေးလိုက်တာစောင့်ကြည့်ပေါ့ဒေဝိကလည်းမောင်ကိုချစ်သူကိုလည်းချစ်တယ်ကိုယောက်ျားတယောက်လိုလည်းချစ်တယ်ကိုကြောက်တောင်ကိုလေးတိုက်လို့လှုပ်ချင်လှုပ်သွားမယ်မောင်ကိုချစ်မိလို့သူများတကာဘလို့ပဲမရှူးစိတ်စကားတွေပြောပြောတုံ့လှုပ်သွားမှာမဟုတ်ဘူးကိုကလည်းဒေဝိကိုချစ်သူလိုလည်းချစ်တယ်စနီးမယားလိုလည်းချစ်တယ်နောက်တစ်ချိန်မှာမောင်ဘကချွင်းချက်တကူရှိခဲ့ရင်ဒေဝီဆွန့်လွတ်သွားခဲ့ရင်လည်းခွင့်လွတ်တယ်။မောင်ကဒေဝီကိုစိန်ခေါ်ပြန်ပြီ။သူမရဲ့အတန်လေးကတဖြည်းဖြည်းတင်ဝင်လာတယ်။တိတ်ဆိတ်နေအခန်းလေးကပို့ပြီးတော့တိတ်ဆိတ်သွားတယ်။မာယာဒေဝီရဲ့ကိုလုံးလေးကဆက်ခနဲဖြစ်သွားတယ်။သူတို့လာနေပြီ။လေးတန်တူတူလေးနဲ့ပြောလိုက်တယ်။ဘယ်သူလာလဲဒေဝီ။သူရရောလေခါတိဆာရဲ့သား။သူကဒေဝီကိုတိမ့်ပတ်မလို့ကြံစီနေတာ။ဒါမဲ့သူ့လက်မခံပါဘူး။သူကတစောက်ခံကေမောင်ရှောင်မှုဒေဝီစီစဉ်ပေးမယ်။လာပါမောင်ရဲ့အခုချိန်မှာသူတို့နဲ့ရင်မဆိုင်တဲ့သေးဘူး။မာယာဒေဝီကနယံအဖုလေးတခုနှိပ်လိုက်တာနဲ့ငါးဖေးအကွာနယံကလှုပ်ဝက်တကားတခုကဖေးတိုက်ယူရှာသွားတယ်။ကံရဆောက်လွတ်ဆွဲပြီးတော့ထိုးပေါက်ထဲကိုခေါ်သွားတယ်။စင်းကြံနိုင်ဖြစ်လေတယ်။လေးပေတတကျပြီးအမြင်၆ပေရှိရယ်။မောင်နဲ့မမဲမို့ဘာမှမမြင်ရ။မာယာဒေဝီကတော့လမ်းကိုမြင်နေရတယ်အလား။ခြေလန်တတနဲ့ထောက်လျှောက်ကြည့်ရသွားနေရ။ကံရစာကမာယာဒေဝီရဲ့ကိုလုံးလေးနဲ့မကြာခဏဝင်တက်မိတယ်။နူးညံ့တဲ့ကိုလုံးလေးရဲ့အထိတွေ့ကိုသူရင်ပားခဲ့ပြီးပေမဲ့ဆွဲမက်စရာကောင်းနေရဲ့။မကြာမီလန်းအဆုံရောက်လာတယ်။ကြောက်တကားတစ်ချက်ကဘေးတရွေ့ရှာပါတယ်။မာယာဒေဝီလှုပ်ရှားမှုကြောင့်ပဲဖြစ်ပါလိမ့်မယ်။တကားပွင့်သွားလို့ပြင်ပလေးကတဟူးဟူးနဲ့တိုးဝင်လာတယ်။ကဲမောင်ဟိုဒီတကားပေါ်ကနေထွက်သွားပြီးတော့သူကဒီနေရာတော့ရောက်လာမှာမဟုတ်ပါဘူး။နောက်ထပ်စုံကွင်းရောက်မှာပါမောင်ရဲ့။မောင်နဲ့ထပ်ပြီးဆောင်ရမယ်ဆိုတာဒေဝီအသေးချာသိနေပါတယ်။ကဲသွားတော့လေမောင်။မောင်လည်းဒေဝီနဲ့စုံကွင်းရောက်ကျူးစာမှာပါ။သွားပြီဒေဝီ။ကံရစာမောင်ရဲ့ထဲကတိုးဝင်ပြီးတော့ပျောက်ွယ်သွားတယ်။သူမရဲ့ရှေ့မောက်ကကံရစာပျောက်ွယ်သွားမှကြောက်တကားကိုပြန်ပိတ်လိုက်တယ်။သူနရောကတကားကိုတပုံးပုံးထူလိုက်တယ်။သူနရောရှင်ဘလို့ဖြစ်လာတယ်။ညာရေးအချိန်မတော်ကျမအခုလိုနှိမ့်အိမ်နေအောင်မှနှောက်ရတာမကောင်းပါဘူးဒေဝီခေါရီပောင်းချင်မှလူရိပ်တွေ့ရလို့အကြောင်းကြနဲ့နင့်ကိုစိတ်မချဖြစ်ပြီးရောလာခဲ့တာအဲ့ဒါတော့ကျမမသိပါဘူးမတင်ကားစားတွေ့ခဲ့ရင်လေတခြားမှာတွားရှာပေါ့ငါတို့နှိမ့်အိမ်နေဝင်ရှာခြင်းနဲ့ဒါပါတဘောလေကျမအိမ်နေဘသူမှအဝင်မခံပါဘူးနင်ကဒီလိုလားနင်ဟာငါလက်ခုပ်တည်းရေးဆိုတာမမေ့နဲ့သူနရောဟာသူ့မောက်တွန်းမီော်ဝင်သွားတယ်။မာယာဒေဝီဒေါသထွက်သွားတယ်။နေရမှာချိတ်ထားတဲ့ကြပ်ပုကိုယူပြီးတော့သူနရောကိုလှမ်းရိုက်လိုက်တယ်။သူနရောအော်လိုက်တယ်။လေပင်မှာနေရတဲ့အစင်ကြောင်ကြီးဖြစ်သွားလေတယ်။နင်းကကိုထိလဲဟောဆော်ခါရဲဟုတ်လား။ဟဲ့ကောင်လေသူ့ချုပ်ပြီးတော့ခေါ်လာခဲ့။ဒီကောင်မောင်ကကောင်းကောင်းဆုံးမရမယ်။မာယာဒေဝီလက်ထဲမှာကင်ထားတဲ့ကြပ်ပုကိုခတ်တွက်တွက်လေးလှုပ်ရှားပြလိုက်တယ်။သူရဲ့လက်ထက်ကသားတွေကကြပုတ်နဲ့အတူပါသွားလေရဲ့ထိုသူသုံးယောက်ကမာယာဒေဝီကိုလက်ချီတသက်ဝင်ဖမ်းဖို့ဟန့်ပြင်တာနဲ့မွေတွေကခေါင်းပွန်နဲ့တစ်ခေါင်းပြီးတစ်ခေါင်းပြုတ်ကျလာတယ်။မွေ၆ခေါင်ကမာယာဒေဝီနဲ့သူတို့ချာမှာစီချထားလိုက်တယ်။လမောင်းလောက်ခတ်တုတ်တဲ့မွေဟောက်၆ခေါင်ကပပင်းတွေထောင်ပြီးတော့တရွှိရွှိနဲ့မန်းဖင်နေကြတယ်။နင်တို့ဒီမွေ၆ခေါင်ကြော်ပြီးတော့ငါစီလာရင်လာခဲ့စမ်းသူနရောနဲ့သူတပည့်တော်ရောက်တော့မာယာဒေဝီကိုဖမ်းမှုနေနေတာမွေဟောက်ကြီးကိုကြည့်ပြီးတော့နောက်ကိုတဖြည်းဖြည်းဆုပ်သွားခဲ့ကြတယ်။မာယာဒေဝီကဒူးတစ်ဖက်တောင်တစ်ဖက်ချပြီးတော့မွေဟောက်တကောင်ကိုဖမ်းယူလိုက်တယ်။ထို့နောက်မွေဟောက်နဲ့နှုတ်ခမ်းချင်းတိတ်လိုက်ပြီးတော့ငါ့ကိုမထီမမြင့်ပြူတဲ့သူကိုခွန့်လွတ်လိုက်ပါတယ်။အစိတ်ကိုချိုးရမှတ်ပြီးတော့မီးစက်ကြည့်ကျင်နေဆိုရင်တော့နမူနာလောက်တော့ပေးလိုက်ပေါ့။ဒေဝီနင်းစော်ကားလိုက်လား။ငါ့ကိုပါမှတ်နေလေ။ရှင်ကယုံရင်ကြက်တဲ့နဲ့အတွင်နဲ့ကျမစီကိုလာတယ်ရုပ်မှကျင်တယ်အဲ့တော့ရှင်အကျင့်နဲ့ထိုက်တန်နဲ့တုတ်ပြန်မှုရလိမ့်မယ်မွေဟောက်ကြီးကသူနရောကိုပေါ့ကြာသွားတယ်လက်ကောက်ဝက်ကိုပေါက်မိသွားတယ်မင်းကအသက်ကိုရန်ရှာတယ်ပေါ့တေချောင်းကျန်တယ်သူနရောတချိုးနဲ့လှည့်ပြေးသွားတယ်သူ့လူတယောက်ကိုလည်းပေးလိုက်သွားကြတယ်မာယာဒေဝီကသူ့ကိုထွက်ပြေးသွားတာနဲ့တကားကိုအသက်မြောင်ပိတ်ချလိုက်တယ်မာယာဒေဝီစီကထွက်လာခဲ့တဲ့ကံရစာမှာဒေဝီမှာအန်တီရရှိနေရဲ့ငါကိုလိုရိုးပြီးတော့ထွက်သွားလို့မဖြစ်ဘူး။နောက်ကြောင့်ပြန်လှည့်ပြီးတော့မောင်ရိပ်ခုပြီးတော့ရှောက်လာတယ်။
မာယာဒေဝီရဲ့ခြံဝန်းထဲကိုလူလျောက်ဝင်သွားတာကိုတွေ့လိုက်ရတယ်။သူနှောကမာယာဒေဝီရဲ့ခြံထားမှာသူ့ရဲ့လူနှစ်ယောက်အဆောင်ထားခဲ့တယ်။ထိုအဆောင်နှစ်ယောက်ကမျက်စိမုံလို့ပဲလား။ညအချိန်မှာမသေးကွက်လို့ပဲလားတော့မပြောတဲ့။ကံရဆောင်ဝင်သွားတော့လည်းမသိလိုက်။ခွေးတကောင်ဝင်သွားတာကိုပဲတွေ့လိုက်ရတယ်။အခုလဲသူနှောတို့ဝင်သွားတာကိုတွေ့ကြတယ်။သူနှောကဂါသေးဆိုင်တာမို့ကူပတာတွေဖြစ်နေရဲ့။အခုတဖန်ကံရဆောင်ဝင်သွားတာကိုမမြင်လိုက်။သူတို့တွေ့လိုက်ရတာခွေးနှစ်ကြီးတကောင်ပဲ။မာယာဒေဝီတိုက်ခိုက်မှုတွေကိုကံရစာမြင်တွေ့လိုက်ရတယ်။ဒေဝီဟာတကယ်မွေးနိုင်တဲ့သူပါလား။သူနှရောကဒေဝီကိုဘလို့မှပြန်မတိုက်ခိုက်နိုင်ဘူး။တော်ပါသေးရဲ့။နောက်ဆုံးသူနှရောနဲ့သူ့လူတွေကမာယာဒေဝီအရာနဲ့ပြန်ထွက်သွားတဲ့အချိန်မာယာဒေဝီကအိမ်တကောင်ကိုပိတ်လိုက်တဲ့အချိန်စောင့်ကြည့်ပြီးမှစိတ်ချလက်ချနဲ့ပြန်ထွက်လာခဲ့တယ်။ကာဒိစာကညာရဲ့အချိန်မတော်ပြေးလွှားရောက်လာတဲ့တာဖြစ်သူသူနရောနဲ့သူ့လူ၃ယောက်မာယာဒေဝီရဲ့အိမ်ထဲမလန်းမကန်မှာအဆောင်ချတာတို့နေရာကိုစမေးနေတယ်။ဘာ?ဒေဝီရဲ့သူ့အိမ်ထဲဝင်ပြီးအရှာမခံဟုတ်လား။ဟုတ်တယ်အဖေ။အရှာမခံအပြင်မွေးနေ့တော်မှာတိုက်လို့သေးတာ။တယောက်ကမွေးကိုက်ခံရတယ်။တော်သေးရပေါ့။မွေးရောက်အစွယ်နဲ့ချစ်မိအောင်လေးမို့။ကျွန်တော်ဖြည့်ဆည်းထည့်ပေးလိုက်ပါပဲ။သူအရှာမခံတာအကြောင်းရှိလိမ့်မယ်။ဟိုကောင်ကံရစာဒေဝီနဲ့ပတ်သက်နေပြီ။အခုရပိုင်မှာငါတို့နယ်တွေကိုတစိမ်းတယောက်ယောက်နေလို့တဘောခိုင်းတာတွေကတရင်ပို့ထားတယ်။အဲ့လိုကဒီကောင်မဖြစ်နိုင်မယ်လို့ငါထင်တယ်။ဒီကောင်ဒေဝိစုရောက်နေပြီ။ဒေဝိနဲ့အဆက်အသွယ်ရှိနေပြီ။မင်းတို့ဒေဝိချန်နယ်အကက်ခတ်ဖို့ငါတောင်းဝင်ပေးထားတယ်။ကောင်းပြီငါမေးမယ်။သူနရော့ဝဲပြီးရောချန်နယ်ဝင်သွားတာထွက်လာခဲ့တာတခြားဘယ်သူများရှိသေးလဲ။လူဆိုလို့မတွေ့ပါဘူး။ခွေးနဲ့ကြီးတကောင်ကတော့ဝင်လိုက်ထွက်လိုက်လုပ်နေတယ်။ပါခွေးနဲ့ကြီးဟုတ်လားသူ့ခြံမှာပဲခွေးနဲ့ကြီးမှာမရှိဘူးမင်းတို့မျက်စိမလားမမပါဘူးဆရာကြီးခွေးနဲ့ကြီးမှာတကယ်ခွေးနဲ့ကြီးပါလူကြီးခါးဆောင်လောက်ကိုရှိမှာစပွဲကိုလက်သေးဆုံးနဲ့ထုလိုက်တဲ့အတန်ကကြိတ်လောင်စွာထွက်ပေါ်လာတယ်အားလုံးအထိတ်တလန့်ဖြစ်သွားရတယ်ကံရစာမင်းရဲ့ပြင်စလက်ပညာကောင်းကောင်းအသုံးချသွားခဲ့တာပေါ့ဒီကောင်ကဘသူ့အမှမကြောက်တော့ဘူးကွာငါ့ရဲ့နေမြေရယ်ကိုတူးရဲကြော်ပြီးဝင်လာတာကိုကြည့်ကံရစာအခုလက်ဒီကောင်ကဒီအနိတဝိုက်မှာပဲရှိနေရမယ်။ငါအသက်အနည်းရောဒီကောင်ရန်ရှာနိုင်တယ်။ဒီကောင်တမန်ပက်လက်အတွင်မှာရှိရှိနေရမယ်။အခုညာရင်းချင်းမှာပဲငါလက်ထဲကိုရောက်လာစေရမယ်။တောင်းအကြမှာဂါတိစာရဲ့ချင်ချေကြီးကဘုံတီးတန်တဲ့ထွက်ပေါ်လာတယ်။တခဏအကြမှာခဲအေးအေးတီးခတ်လိုက်တဲ့ဘုံတန်တဲ့ကိုကြားလိုက်ရတယ်။ထို့နောက်အရှိအနောက်တောင်မြောက်တို့မှာလွင်မျိုးစီးဝင်လာတဲ့ဘုံတန်တွေအဲ့ဒါကာတိစာတွီးသဘောခိုင်းတာတွေကိုအချက်ပေးလိုက်တာပဲတွီးသဘောခိုင်းတာတွေကသူတို့ရောက်ရှိနေရတဲ့ဝှစ်စုံတွေဝှစ်ဆင်ပြီးတော့လက်နက်တွေကပြီးတော့တယောက်ပြီးတယောက်ထွက်လာတယ်တောအုပ်ကျုပ်စဝိုင်းတက်တန်ပတ်ပြီးတော့တဖြည်းဖြည်းလျှောက်လာတယ်စဝိုင်းရဲ့အချင်းကိုကျင်းတက်ထက်ကျင်းအောင်လျှောက်လာခဲ့တာဖြစ်လေတယ်ဒါမှရှင်သူပိတ်မိမိသားဖြစ်နိုင်တယ်ရှင်သူကသူတို့လက်ထက်ကပြေးမလွတ်တော့ဘူးထို့အချင်းကံရစာတောထဲမှာရှိနေတယ်တွေးတပေါ်ရစဝိုင်းထဲမှာကြာရောက်နေရဲ့သို့တော့ကံရစာတော့ခက်အေးအေးပဲကံရစာသူ့ရဲ့ဘောင်မိအိတ်ထဲကပဝါဖြူနဲ့ထုတ်ထားတဲ့အထုပ်တစ်ထုပ်ကိုယူလိုက်တယ်အထုပ်ထဲကသင်းမြစ်သွန်းကိုထုတ်ယူလိုက်တယ်ထိုသင်းမြစ်တွေကိုတေးချကြည့်ရင်နဂါအမောင်နဲ့တူတယ်နဂါမောင်မြင်းလို့ခေါ်ကြတယ်အိန္ဒိယရှိမျက်လက်ဆရာတွေကထိုနဂါမောင်မြစ်ကိုရန်ဖိုင်ကတုံးတယ်လူရင်းအာရုံလှည့်စားလို့ရတယ်ကံရစာက၆သူ့နေရဲ့နကမောင်မြစ်တွေကိုမီးကျင်းနဲ့ချစ်ပြီးတော့မီးရှို့တယ်။မီးဆွဲပြီးအငွေ့တွေထွက်လာရဲဆိုတာနဲ့အောက်မှာခြားထားလိုက်တယ်။ထုံရံနေထွက်လာတယ်။နကမောင်မြစ်ကအငွေ့တွေကပအဝင်းချုံပြန့်လွင်သွားတယ်။ကံရစာလေးအောက်မှာမနေပဲလေးအထက်မှာနေရဲ။အဲ့လိုလေးညာမှာနေခြင်းအပြင်ထုံအငွေ့တွေကိုရှူချခြင်းအနေနဲ့ကင်းဝေးစေတယ်။ထိုဒေသဟာကိုယ်ကွယ်မှုအမျိုးမျိုးစုံလင်လာတယ်။ဘာသာရေးအရာတယူတန်ခိုင်းကနာတွေပေါ်များတယ်။ဒါကြောင့်သတိထားရတယ်။မကြမီလှုပ်ရှားမှုတစ်ခုဖြစ်ပေါ်လာတယ်။မမဲ့တဒံတွေကစစကံရစာရှိနေတဲ့နေရာကိုရောက်လာတယ်။သူတို့ရဲ့နှာခေါင်းထဲမှာထူးခြားတဲ့အနံ့ကမတိမတာဝင်လာတယ်။တွိသဘောခန္ဓာ၃ယောက်ကထိုနေရာမှာချက်ချလဲနေတယ်။ထိုးစင်လူတစ်ယောက်ကတပင်အခွေရနဲ့တခြားတပင်စီကိုကူးပြေးသွားတယ်။သူတို့ကတရှိတကောက်ကူစင်နဲ့ပြေးလိုက်သွားတယ်။ကြားကြီးတကောင်ကဟိန်ဟောက်တံပေးပြီးတော့ရုပ်တရက်ခုန်ထွက်လာတယ်။သူတို့လစ်ပြီးတော့អော်လိုက်ကြတယ်။ကြားရရုပ်တရက်ပဲပြောက်သွားမှမသိ
ကြိုင်းနေရာမှာကံရစာရောက်နေတယ်။သူတို့တော့ကံရစာကိုထားရင်းနဲ့ဝင်ပိုင်းတယ်။ကံရစာလက်ထဲကိုတဲ့အိမ်ပါတဲ့ဓာတ်တစ်ချောင်းရောက်လာတယ်။ကံရစာလက်ကဓာတ်လေးရဲမှာထရဲဆက်မှုိခတ်ပါတယ်။ကံရစာတိုက်ခိုက်ပုံကခပ်ပေါ်ပေါ်လေးဖြစ်ပေမဲ့ဓာတ်ချက်ချင်းမိရဲ့အခါမှာရှင်သူတော့မှမဟန်နိုင်ပဲဖြစ်သွားတယ်။သူရဲ့ခန္ဓာကိုယ်ကကျဉ်ဆက်မိတယ်လို့တွန့်လင်းသွားတယ်။နှကမောက်မြက်ကထွက်တဲ့အခိုးငွေကိုရှူမိလို့အာယုံကြောတွေကအပြောင်းလဲဖြစ်သွားပေါ်ရတယ်။ကံရစာသူတို့ရှိမှပျောက်သွားလိုက်ပေါ်လာလိုက်ဖြစ်နေတယ်။ငါ့ကိုမိအောင်ဖမ်းချလိမ့်။ကံရစာတစ်ပင်ခွဲရနေရုပ်တရက်ထွက်လာတယ်။ရီမောတိုင်နဲ့အော်ပြောလိုက်တယ်။ရှင်သူတော့ရကံရစာစီကိုပြေးဝင်သွားတယ်။ရှင်သူတော့ကသွေးသွင်းနဲ့အော်ပြီးတော့ပြေးဝင်လာတယ်။ကံရစာကဒါလှုပ်ခတ်သွားလေ။ခိုင်းသားတော့ရအော်ဟစ်ပြီးတော့အယုတ်ကျိုးပြက်လေးကြပါရတယ်။သားချက်ကတန့်မနေပဲအနည်းရှိတစ်ပင်ကိုမန်သွင်းပြီးခုတ်ပါလိုက်လေရာပင်စရာပြတ်ထွက်သွားပြီးတော့တစ်ဖက်ကိုလဲကျပါတယ်တစ်ပင်ကခိုးကြောင့်ကိုယ်ပေါ်ဝင်လာတဲ့ရန်သူသုံးယောက်ကိုယ်ပေါ်ပြီးကျပါတယ်ခိုင်းသားတွေကအမြင်မှားမှုတွေဖြစ်ပေါ်လာတယ်အချင်းချင်းတို့ကအထင်မှားပြီးတော့တိုက်ခိုက်လာတယ်ဟာဟိုမှာမိစ္ဆာကောင်းရင်ဒေဇန်ဟင်ကြာကြိုင်းတကယ်တော့မိစ္ဆာကောင်းလည်းမဟုတ်ကြိုင်းလည်းမဟုတ်ထင်အောင်ထင်မှားဖြစ်ပြီးတော့ချင်းချင်းတိုက်ခိုက်ကြတာတောထဲမှာစူညံနေတော့တယ်ထို့အတန်တွေကခိုင်းသားတွေချင်းချင်းတိုက်ခိုက်တဲ့အတန်တွေပဲခါတိစာအချင်းအတော်ကြလာတိတိုင်ခိုင်းသားတွေစီကတတိမြောက်လာတာကြောင့်မြင်းစီပြီးတော့ထွက်လိုက်လာတယ်တောထဲရောက်တဲ့အခါမှာထင်ရှားစွာမြင်လာရတယ်သူကမြင်းစီရဲ့နဲ့လက်တစ်ဘက်ကလည်းဓာတ်ကိုဆုပ်ကိုင်းလာတယ်သူ့မျက်လုံးအစောကလေကျနေလို့သုံးလျောက်ကိုတွေ့လိုက်ရတယ်ငါလူတွေပါလားဘလို့ဖြစ်ကုန်တာလဲလူတယောက်တည်းဝါမိတိုက်ခိုက်တာဒီလောက်အများကြီးတီကုန်ရသလားခါတိစာမှာဇောကျူရောင်ပြန်လာတယ်သူမြင်းပေါ်နေခုံဆဲလိုက်တယ်နောက်ကွယ်ကထွက်ပေါ်လာတဲ့အတန်ကြောင့်ချက်ချင်းလဲကြည့်လိုက်တယ်တစ်စက်တည်းမှာဓာတ်ကိုပြင်မိတာခါတိစာဓာတ်ကိုကြစ်စ်ပောင်းဆုပ်ကိုင်းရင်ခနာကိုတပတ်ပတ်ပြီးတော့လဲကြည့်မိရယ်တဖြောက်ဖြောက်အတန်တွေကတော့မမှန်ထွက်ပေါ်နေရယ်ကြီးမားတဲ့လင်းတို့ဒီကောင်ကကတိစာဝင်တိုက်ွားတယ်။သူတတိလလွတ်နဲ့တစ်ချက်လန့်អော်ပြီးတော့လင်းနှူယူထားနဲ့ဝှေ့ရန်တက်ခါလိုက်တယ်။သို့တော့လင်းနှူယူမတွေ့ရတော့ဘူး။ထိုစဉ်သူ့ရှိတဲ့တစ်ပင်ပေါ်ကနေမြောက်ကြီးတကောင်ခုံဆဲလာတယ်။သူကမြောက်ကြီးကိုထားနဲ့လိုက်ခုတ်တယ်။မြောက်ကြီးကတစ်ပင်ကျူတစ်ပင်ချာပတ်ပြေးနေတယ်။ကတိစာကလိုက်တယ်။လိုက်ရင်းလိုက်ရင်းနိုင်မှာပဲ။မြောက်ကြီးပျောက်သွားတယ်။ကတိစာပို့ပြီးတော့ခြောက်ချားလာတယ်။သူအခုလိုတစ်ခါမှမဖြစ်ဘူး။သူ့လူတွေတည်ဆုံးကုန်တာကိုရုပ်တရက်မြင်လာရတော့စိတ်ဖောက်သွားတာလားကြောင်ရုံတုံးလုံးစိတ်ကြောင့်ပဲယူနဲ့နဲ့လူတယောက်လိုမျိုးဖြစ်သွားခဲ့ရတာလားမန်လဲကြာသွားခဲ့တယ်တွေးလဲကြာသွားတယ်သူတခါမှမဖြစ်ဘူးကာတက်ဆာအရှုဆက်မသွားတော့ပဲနဲ့နောက်ကိုဆုတ်လာတယ်ခမညာဒီလောက်တောင်ကြောက်နေရသလားကျောဘက်ကရုပ်တရက်ထွက်ပေါ်လာတဲ့အတန်ကြာဆက်ဆက်တုံသွားတယ်လူတယောက်ကတစ်ပြုံကြောမိပြီးတော့ရန်နေတယ်ထို့သူဘသူလဲဆိုတာတော့ချက်ချင်းသိသွားတယ်မင်းကံရစာခမရမှာကျိုးကိုတိုက်ခိုက်နိုင်တဲ့အင်အားတွေရှိသေးလို့လားကံရစာမင်းရဲ့လက်ထက်မှာရှာစာတိရစာစေးချင်နေရံပယ်ရှင်းတန်နေတာရှိနေတယ်ငါလက်ထက်အပ်လိုက်ပါမင်းမအပ်ရင်အသေးဆုံးနဲ့သေးလိမ့်မယ်ဒီနေရာငါရဲ့နဲ့ပဲမင်းပြေးလို့မလုပ်ဘူးကံရစာအာဘတရားကိုရှီမောလိုက်တယ်ခါတိစာကိုနမစာနဲ့ပစ္စည်းကိုလောဘတက်ပြီးတော့မလိုချင်စမ်းနဲ့ရှင်ပဲရှင်းတာလည်းကြုံမပိုင်ဘူးကျိုးရလက်ထင်မှလည်းမရှိဘူးပြီးတော့ခမည်းနဲ့လည်းမပတ်သက်ဘူးဒီပစ္စည်းတွေဟာပိုင်ရှင်ရှိနေတယ်ဒီမှာကံရစာမင်းငါ့ကိုညာလို့မရဘူးလွန်ခဲ့အနှစ်20ကျော်လောက်တော့ကငါတို့ရဲ့ခိုင်းစရာကြီးသူ့ကမှာဒီပစ္စည်းတွေအတွက်အသက်ဆုံးရှုံးခဲ့ရတာသူရဲ့နန္နာကသူ့ကမှာတပီးမှစေးကြံလူယူသွားတာဒုတိယတတိယခိုင်းချုပ်တွေလက်ထက်မှလည်းဒီစေးကြံပြန်ရဖို့ဘလို့ပဲလိုက်ပေးမယ်မအောင်မြင်ဘူးမင်းရဲ့လက်ထက်မှရှိနေမယ်ဆိုတာအလို့တည်ပြီမင်းနဲ့ငါအပေးယူလုံမယ်လေဒီစိတ်ချက်ရုံငါဝယ်မယ်ဟိုထားကိုလည်းဝယ်မယ်မင်းဘလောက်တောင်တော့ပေးမယ်ကွာခမရပြောလေကဲလေပါလားအဲ့ပစ္စည်းတွေကကျုပ်ရဲ့လက်ထဲမှာမရှိဘူးရှိလည်းမရောက်နိုင်ဘူးခမရတစင်မျက်နှာပြူတွေစီကိုရောက်သွားမှာမလို့အပ်တဲ့သူတွေစီရောက်သွားရင်ကိုကျိုးနေကုန်လိမ့်မယ်ရှယ်ပယ်ရှင်းထားကိုလည်းတန်သေးသားဆိုရင်ယူဆနေရအမှန်တော့မဟုတ်ဘူးတန်ကောင်းနဲ့လုပ်ထားတဲ့တာမန်ထားပဲဒီတော့ကန်ဆောင်တဲ့သူကရံအပေါအောင်နိုင်နေဆိုပြီးတော့အလုံးအယူဆထားတာခတ်တော်တာပဲ
မခန့်နဲ့ကန်ရစာမင်းကဘလို့ပဲစကားကိုရှောင်ပြောပြောငါမသိရမှာမဟုတ်ပဲမင်းစရာဒီပစ္စည်းကိုငါရမှာဖြစ်မယ်အဲ့တော့ဒီပစ္စည်းပမာထားလဲဆိုတော့ပြောခါတစ္စခမညာအယူပဲနည်းနည်းပြရလက်ပါစစ်ပြပြီသူတို့ခန့်သည်မြတရားနဲ့မတရားမစင်းစားတော့ပဲနဲ့ကိုထင်ကိုလို့တော့မှာလားခမညာရဲ့လူတွေဘာဖြစ်ကုန်မလဲဆိုတော့တစိမ့်လောက်ရှူစားလိုက်ပါငါသိပြီဒါမှငါစိတ်ဝင်စားအောင်ခါတစ္စကံရစာကိုဓာတ်နဲ့ပြေခုတ်တယ်ကံရစာကြောင့်မဖွက်ထားတဲ့ဓာတ်မျက်လဲပြသလိုပဲလက်ထုပ်ချက်ချင်းရောက်လာတယ်ခါတစ္စရဲ့ဓာတ်အလဲကနေပြတ်ထွက်သွားတယ်ဟမ်ငါဓာတ်ကျိုးသွားပြီဒီဓာတ်တန်သေးတာရံပယ်ရှင်တာပေးစမ်းငါ့ကိုပေးစမ်းခါတစ္စဟာယူတို့သွားသလိုပဲဖြစ်သွားပြီးတော့ဓာတ်ကျိုးယူကမီတော့ကံရစာစီကိုပြေးဝင်လာတယ်ကံရစာရှောင်တဲပြီးတော့ဓာတ်ယူနဲ့ငဲထိတ်ကိုထုချလိုက်တယ်ခမရောက်ကြောက်ချေလုံးလဲလို့မလုပ်ခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ခမရောက်ရန်ကျူးစမဲ့သွားရှိနေသေးတယ်။သူ့အတွက်ထားခဲ့တယ်။ကံရစာခတိဆာစီလာမြင်ပေါ်ခုံတက်တယ်။ပြီးတော့ချက်ချင်းထွက်လာတယ်။ထို့အချိန်မှာခတိဆာရဲ့သားသူ့နှရောဟာသူ့တပည့်နှစ်ယောက်နဲ့အတူရောက်လာတယ်။တည်ဆုံးနေတဲ့တွေးသက်ပေါ်ခိုင်းသားတွေကိုတွေးလိုက်ရတယ်။သူ့နှရောအထိတ်တလန့်နဲ့သူ့ဖခင်ကိုလိုက်ရှာလေရာမကြမီမြေပြင်မှာလဲကျနေတဲ့ခတိဆာကိုတွေးလိုက်ရတယ်။မြင်းပေါ်အမြင်ဆင်းပြီးတော့ခါတိဆာကိုပွေထူလိုက်တယ်ခါတိဆာမကြမီမှာတတိယလာတယ်ဒီကောင်ကားလက်ထဲကိုရောက်ခါနေမှာလွတ်ထွက်သွားတာနှားတယ်မိလူအောင်လေညင်ပန်းပြီးတော့ထားအောင်မှာဒီပစ္စည်းတို့သာရရင်တခင်းရွံငွေကောင်းကောင်းပေးမှာအဖေကံရစားလက်ထဲမှာရှိနေဆိုတော့တေးကြရဲ့လားတိတ်တေးကြတာပေါ့ကွာသူအပိုင်စီးထားတာဒီပစ္စည်းတွေကြောင့်ငါတို့ခန်းချုပ်ကြီးသူ့ခါမှာအသက်ပေးခဲ့ရတာဒီကောင်းစရာမရရအောင်ပြန်ယူမယ်သူနရောကစိတ်သက်ရေးအလေးတစ်ခုယူလာတယ်ထို့အလေးကိုဖြည့်ပြီးလက်ထဲမှာကံပြီးထောင်ပြလိုက်တယ်ဒီပုံတေချာကြည့်စမ်းအဖေဘသူနဲ့တူလဲလို့တဆက်ထဲမှာပဲတရေလေးကိုဖြည့်လိုက်တယ်တမူးလေးသူရိယနန္ဒာရဲ့ပုံတူပကြီးပဲဒီပုံကကံရစားနဲ့တော်တော်လေးကိုတူပါလားတမူးလေးသူရိယနန္ဒာကမြမတွေအတွက်ကတော့သူရဲ့ကောင်းတူပဲမျက်နှာပြွေတခင်ရီကိုသူကတကူနဲ့တွန့်လန့်နေတာတခင်ရီကလည်းသူရိယနန္ဒာဆိုရင်အသေးရအရှင်ရပဲအဖေသူရိယတကယ်တည်ဆုံးသွားပြီလို့အဖေယူဆလားမင်းဘလို့ပြောလိုက်တယ်ငါသားသူရိယနန္ဒာတကယ်တည်ဆုံးသွားပြီလို့တထစ်ကြယူဆထားတယ်လားဟုတ်စားဒါဆိုမင်းရဲ့ယူဆချက်ကတမူးလေးသူရိယနန္ဒာမတည်သေးဘူးပေါ့ဟုတ်လားဟုတ်တယ်အဖေကျွန်တော်ဒီလိုပဲထင်နေမိတယ်သူရှိနေအဖေကျွန်တော်တို့နဲ့မလန်းမကန့်မှရှိနေရယ်ငါလည်းမသိပါလားမင်းကဘလို့သိရလဲအဖေကမြင်ပြီးမသိရပါအဲ့လူကကံရစားပဲအဖေဒီမှာသူရိယနန္ဒာအဲ့အချိန်ကဟိမွေနာဘက်ကိုရှောင်သိမ်းသွားတယ်မလားဟိုမှာသူတော်စင်ရွေနဲ့တွေ့ပြီးတော့ယောဂကျင့်စဉ်စိတ်ပြုကိုနူးကျင့်စဉ်တွေသူကျင့်ပြီးတော့မိမိခန္ဓာကိုထိမ့်သိမ့်နိုင်ခဲ့မှာပဲလေသူရုပ်ရည်မကြကျင့်စဉ်နည်းလမ်းတွေရှိခဲ့မှာပါဒါမှမဟုတ်ခန်းချုပ်ကြီးသူ့ကမှာလက်ထက်ကလူယူသွားတဲ့စေချင်းရဲ့စိတ်နေတွေကိုသူဖော်ပြီးတော့မမီဝဲဘူးလို့အဖေပြောနိုင်လားအဲ့ဒီစေချင်းရဲ့မှာမိမိရဲ့အသက်စီဝဲကိုကန့်တတ်ထားနိုင်တဲ့နည်းလမ်းတွေပါတယ်ဟိမဝင်တာမှာဆိုရင်တချို့စာလူကြီးတွေကအသက်ထောင်ချပြီးတော့နေနေကြတာသူတို့မှာလှုပ်ဝက်တဲ့နည်းလမ်းတွေရှိနေရယ်လေဒီမှာငါသာအဲ့လိုအသက်ထောင်ချပြီးရှိရာနှစ်ပေါင်းများစွာကြင်ကြံအားထုတ်မှုအောင်မြင်တာလူသားမင်းတွေကြင်ကြံမှုဆိုတာမလွယ်တဲ့ကိစ္စလေဒါနဲ့ကျွန်တော်တို့ရှေ့ဆက်ဘယ်လိုလုပ်အောင်ခေါမလဲဒီကောက်လက်ထက်စိတ်ချနေတာကိုမဖြစ်ဖြစ်တဲ့အနေနဲ့ရအောင်ယူပါမယ်အဖေရှိမှသူရောက်နေခဲ့တာကမိအောင်မဖန်နိုင်မယ်နဲ့အခုဘယ်လိုလုပ်ပြီးတော့ကျူးစာအောင်မလဲမင်းမပူပါနဲ့ငါအညာကိုကင်မယ်ကံရစားဆွေကောင်ငါလက်ထက်ရောက်လာစေရမယ်ကျွန်တော်တို့ခိုင်းတာတော်တော်များများလဲတယောက်နဲ့တယောက်အထင်မြင်မှပြီးတော့တိုက်ခိုက်လို့တော်တော်များများတေးကုန်ပြီအခုတခါတော့ကံရစားကိုသင်ငန်းစာပေးမှဖြစ်တော့မယ်ဒီကောင်ကကျွန်တော်တို့ရဲ့အင်အားကိုသမီးရောရအောင်လုပ်လိုက်တာဒီကောင်ကျွန်တော်အခဲမကြေဘူးအဖေသူနရောကကံရစအပေါ်မှာအခဲမကြေဖြစ်နေရယ်မာယာဒေဝီကခတိဆာအခေါ်လုပ်လိုက်တဲ့အတွက်ချက်ချင်းရောက်လာတယ်ထိုင်အောင်မာယာဒေဝီပြောစရာရှိလို့ခေါ်ခိုင်းလိုက်တာနင်းလူကံရစကငါတို့ရဲ့တရိသက်ပေါ်ခိုင်းတာတော်တော်များများမရဏာလန်ပို့လိုက်ပြီသူလည်းလွတ်သွားတယ်ဆရာကြီးကံရစကကျမနဲ့ဘာမှမတတ်တတ်ဘူးစကားအတော့တော့စိတ်ကြည်ပြီးမှပြောပါမာယာဒေဝီနင်းကငါတက်ပြီပါနင်းခြေလမ်းဘလို့ရှိရဲဆိုတာငါမသိပဲနေမလား
ဒီမဆရာကြီးကျမပစ္စည်းကိုလည်းလုံးဝမမော်ရဲသူမဟုတ်ဘူးတူးတဘောခါနဲ့ဝင်လာတာစွန်စားမယ့်အလုပ်ကိုဝါသနာပါလို့ဒီမတေဝီနေငါအဖေအယုံမသွင်းနဲ့အဖေအောင်နေစကားကိုယုံချင်အောင်မယ်ငါဘယ်တော့မှမယုံသူနရောနေငါမယုံဘူးဆိုတာဘာအကြောင်းချောက်လဲခိုင်မားအကြောင်းပြချက်တော့ပြမှာပေါ့အဖေအားကံရစာကိုဖမ်းဖို့ငွေလိမ်မာကြီးတစ်ကောင်လွတ်လိုက်တယ်ပြန်ရောက်မလာဘူးနေလည်းဒီကောင်စီရောက်သွားပြီမှာအကျိုးမထူခဲ့ဘူးအဲ့ကောင်နေကဖမ်းပြီးခေါ်လာခင်ငါတို့နှိပ်စက်မှာစိုးရိမ်နေမလားနေရင်သူတသက်မဲ့လွတ်ပေးလိုက်တာနေသူ့အပေါ်မှာတိမ်ညွတ်နေလို့ငါတို့စန့်ကျင်နေရရှင်ရဆွေချက်တွေကလည်းများလာလားသူနော်ဒါပဲလားအေးကြံသေးတယ်ငါမေးချင်တာတော့နှစ်ကောင်ပါမှာလဲငါမသိဘူးလေနင်တို့အစွမ်းစားနေရှာပေါ့မာယာတီဝီကသူနော်ရဲ့မျက်ဝန်းထဲမှာခတိစာအရေးတဏ္ဍာန်ကိုတွေ့လိုက်ရတယ်နောက်ကိုချက်ချင်းလဲကြည့်လိုက်တယ်နောက်ကြပါပြီခတိစာရဲ့လက်ညှိုးကသူမကြောပြစ်တဲ့နေရာကိုထောက်လိုက်တာနဲ့မာယာတီဝီလေးကြသွားတယ်သူနော်ကသူ့ရဲ့မိစေကိုလက်ညှိုးလက်မနဲ့ပုတ်ပြီးတတိလက်နဲ့မာယာဒေဝီကိုပြုံးကြည့်နေလေရဲ့ကြောက်ကူရဲ့မှာကံရစာတင်မလင်ခွေအနေထားနဲ့ညင်သက်စွာထိုင်နေရဲ့သူ့ရဲ့မျက်လုံးတွေကိုဖွင့်လိုက်တယ်ကံရစာအရှိတဲ့မှာထိုင်နေရဲ့ပုဂ္ဂိုလ်နှစ်ဦးကိုတွေ့လိုက်ရတယ်ဆရာကြီးစကဝိန်းနာနောက်ထပ်တစ်ယောက်ကတော့စပယ်မျိုးတစ်ကောင်းလုံးစစ်ဆက်ပြီးစစ်ထားပြီးတော့အညူရောင်လားအဝါရောင်လားမူလအယောင်တွေမပြပြင်းတော့တဲ့ညထထဝကိုဝင်လုံလာရွတ်ထားတဲ့ထိုးပုတ်ကိုရဲ့အတက်ကဘလောက်ဆိုတာတော့ခံမရမလွယ်ကိုမိုးစိတ်နေရချက်အထိရောက်နေပြီအရက်ကြီးကလည်းမြင်မာလာတယ်ဆရာကြီးစက်ကဝင်တာကံရစာဒီကူရီကဟိမွင်တာအရက်ကနေလိုက်လာတာကံရစာနဲ့တွေ့ချင်းလို့တဲ့ထိုးပုတ်ကိုရစူးလက်တဲ့မျက်လုံးအစုံနဲ့ကြည့်ပြီးတော့ငါတာဖခင်ကလူလေးစုဘာလို့ရောက်လာလဲဆိုတာရှိမိရလားကျွန်တော်သိပါတယ်ဖခင်ရှားစာတင်းရစာကပအစည်းချင်ယူသူ့နေရာပြန်ရအောင်လူလေးပြန်ပို့ဖို့အချိန်တန်ပြီလေလောဘထောဒမောဟတွေဖုံးလွှမ်းနေတဲ့ဘက်မှာကြကြထားလို့မကောင်းဘူးတနည်းနည်းမှာမတမာတွေ့လက်ထဲကိုရောက်သွားရင်ခတ်ကုန်မယ်ဒီစည်းချောင်းအကြောင်းပြုပြီးတော့မတရားမှုတွေဖြစ်ပေါ်လာနိုင်မယ်ကူလဲစိတ်ချမ်းယူလို့နေသူတွေကငါသားရဲ့နောက်ကိုလိုက်နေရမလားမှန်ပါတယ်ဖခင်တားကဒီစိတ်ချမ်းယူဟောရဆရာကြီးစက်ကဝင်တာအကူကြီးနဲ့လုံခြုံတဲ့နေရာမှာတင်ထားပါတယ်ဆရာတခင်တွေရှိရဲ့ဟိမွန်တာကိုလည်းကိုယ်တိုင်သွားပြေးဖို့စီစဉ်မိတာပါဟိမွန်တာရက်ကလွဲပြီးတော့ဘယ်နေရာမှမလုံခြုံငါသားဟိုမှာဒီစိတ်ချမ်းယူနှစ်ပေါင်းထောင်ချီပြီးတော့ဆောက်ရှောက်လာကြတာသူကမှဆွေလိုကတိတ်တဆိတ်ခိုးယူသွားခဲ့တာဖခင်တို့ကသူရဲ့နန္ဒာကိုစိတ်လွတ်ပြီးရယူခိုင်းခဲ့တယ်လေသူရဲ့နန္ဒာကသူ့ကမောင်တုတ်တယ်မိမာဒီစိတ်ကြောင့်ရသွားခဲ့တယ်ဒါပေမဲ့သူကမသူတော်တွေဝိုင်းရံနေလို့လမ်းခေးမှာစိတ်မချတာနဲ့စိတ်ကြောင့်ဆက်ပြီးရတင်းစီထားခဲ့တယ်ဒါပေမဲ့စိတ်ကြောင့်ရလှုပ်ဝက်တဲ့စိတ်နေတွေကိုအသုံးပြုခဲ့ရင်ဒီနေ့အထိဖခင်တော်ပါတော့တမ်းမှာအပြစ်ရှိပါတယ်ဖခင်ကြိုက်တယ်လို့စီရင်ပါငါတောင်းကိုဟိမဝင်တာဆရာသခင်တို့ရလောကီလောကုတ္တရာပညာတွေကိုစုံအောင်သင်ကြားပေးခဲ့တယ်။ဒါနဲ့မှဘာဖြစ်လို့အတတ်နဲ့ပတ်သက်ပြီးတော့လောဘကြီးခဲ့ရလဲ။ဖခင်ကျွန်တော်တိုင်းမျိုးမတရားကျူးကျော်နေချက်လာတဲ့ကလပ်ဖြူဖြူတွန်းလှန်မှုအသက်ရှိရှိနေခြင်းပါတယ်။ဒင်းတို့ထွက်သွားတော့မှတသေခြင်းနဲ့သိပစေတော့။အမျိုးဘာသာတတနာအတွက်ကတော့ကောင်းပါတယ်။ဒါပေမဲ့တဘာဝအောင်မဆန့်ကျင်တဲ့ငါသာလူဘဝရဲ့ဖြစ်စဉ်ကိုရေစီးအတိုင်းသွားပါစေ။ရေစံကိုရုံးကန်ပြီးတော့မတက်ချင်ပါနဲ့။ပင်မန်းပါတယ်။တာတဘောပေါက်ပါပြီဖခင်။ဒီနေ့ဆက်ပြီးတော့စိတ်ချမ်းကိုတာကိုရင်သွားအပ်ပါတော့မယ်။တတိပေးပါရယ်။ဖခင်စိတ်ချလက်ချတာပြန်ပါ။ကုရူရနေရာထားလိုက်တယ်။စက်ကဝင်တာလည်းထားလိုက်လေရ။ဆရာသခင်ကုရူရလက်ကပြီးတော့ထားစီလိုက်တယ်။နေကြတော့စက်ကဝင်တာလိုက်မပုန်နေတော့ကျုပ်သားကံရစာကိုဒါပြီးမတည်ရင်မခပဲနဲ့ဆောက်ရှောက်ကြံရစ်ပါခမရလည်းပဲအာယုကပတ်လို့အသက်ရှင်နိုင်မယ့်နိလန်တွေကိုကျင့်စဉ်တွေနဲ့လက်တွေ့ကျင့်ကြံပြီးတော့အချိန်မပြုံးနဲ့လောကရဲ့အကျိုးတထောက်တနေရလေးဆောင်ရွက်ဖို့ကြိုးစားခမရနဲ့ကျွန်တော်ကနောက်ထပ်ဆုံးတွေ့နိုင်မယ့်အခွင့်အလမ်းတွေရှိပါသေးတယ်မာယာဒေဝီကအ
အခန်းတစ်ခုရဲ့အိမ်ရာပေါ်မှာညင်သက်စွာလဲလျောင်းနေတယ်။တကယ်တော့သူဟာကာတေးဆာလက်ချက်ကြောင့်မိနေရ။ကာတေးဆာကမိစိုးကန်တွေရမှာကျွမ်းကျင်တယ်။သူမသတိမရောနေမိမဲ့မှညံ့နေမှာတော့လွန်ခဲ့တဲ့အဖြစ်ဟောင်းတစ်ခုကဝင်ရောက်လာတယ်။လွန်ခဲ့တဲ့၃နှစ်လောက်ကအဖြစ်ပြက်တွေကအိမ်မက်ပမာဝင်ရောက်လာတယ်။ထိုစင်းမာယာတီဝီက၁၉နှစ်ပဲရှိသေးတယ်။ထိုနည်းမာယာတီဝီကမိဘတွေခိုင်းတဲ့ဆွေမျိုးရှိရရောထွက်သွားတယ်။အိမ်မှာမိဘနှစ်ပါးပဲကျန်ခဲ့တယ်။ညနာအိုခေါင်းဆိုးအနှစ်တွေဆွတ်ထားတဲ့တွေးတဘောခိုင်းတာတွေကရောက်လာတယ်။ထိတ်ဆုံးကခေါင်းဆောင်ကတရှိတလက်ကိုခိုင်းလာတယ်။တပြားပေါ်မှာမွေသုံးကောင်လင်းရှက်နေတဲ့အမတ်သားပါတယ်။မာယာတေးမိဘတွေဖြစ်ကြတဲ့သူ့ပန္နာနဲ့ပြားရွာနှစ်ချိုက်စာအိမ်မောကြနေတယ်။အိမ်ထဲဝင်လာတဲ့ခြေတံတွေကိုသူ့ပန္နာအိပ်ပျော်နေစင်မှာပဲကြားရတယ်။ဘေးမှာအိမ်ရဲ့ဇနီးကိုလက်ကုပ်ပြီးတော့နှိုးလိုက်တယ်။သူ့ပန္နာကကြိုတင်ပြင်ဆင်ထားတဲ့အတိုင်းအိယာအောက်ကထောင်းဆွဲထုတ်လိုက်ပြီးတော့ရှည်စုံးဝင်လာတဲ့ကောင်းစုနယ်လိုတအူအောက်ကိုစိုက်ချပြီးတော့ထိုးလို့အတဏကြီးနဲ့អော်လိုက်ပြီးတော့လဲပြုံလက်နဲ့ဖက်နဲ့အုပ်ပြီးတော့အခန်းအပြင်ကိုတူးယူတူးယူနဲ့ထွက်သွားလေရဲ့။ဒီကောင်ခုခံတဲ့အရှင်မထားနဲ့ကောင်းဆောင်လို့သူအမိတ်ပေးလိုက်တယ်။သူ့ပန္နာအခန်းအပြုံခုံထွက်လာတယ်။တပ်ပေါ်၃ယောက်ကသူ့ပန္နာဝိုင်းမိတိုက်ခိုက်တယ်။သူ့ပန္နာပြင်းထန်တဲ့ဓာတ်ချက်တွေကြောင့်နောက်ဆုံးနဲ့တိုက်ခိုက်ရင်လည်းအိမ်အပြင်ဘက်ကိုရောက်သွားလေရဲ့။ကောင်းဆောင်ဖြစ်သူကအခန်းထဲဝင်သွားလေရာပြားကြီးကိုထိတ်လန့်တော်လို့နဲ့မျက်နှာနဲ့တွေးလိုက်ရတယ်။ပြားကြီးရဲ့ပခုံးနှစ်ဘက်ကိုလက်နဲ့ဆုပ်ကန်လိုက်တယ်။ရှင်ကျမကိုယောက်ျားသားတစ်ယောက်တအားကိုမတော်နိုင်နောက်ဆုံးမှာတော့မောင်အတိဖုံလန်းခဲ့ရတယ်။သူ့ပန္နာကတပေါ်၃ယောက်ကိုအနိုင်တိုက်ခိုက်ရာ၂ယောက်တော့သူ့ထားချက်မိသွားပြီ။တန်တန်းနဲ့တိုက်ခိုက်နေစမှာသူ့ရဲ့ကြောဘက်မှာတယောက်ယောက်လာတယ်။သူ့ပန္နာမျက်လုံးပြူးသွားခဲ့ရတယ်။သူ့ပန္နာထားရှေ့မှာတန်နေတဲ့တပေါ်ခိုင်းတာကိုတစ်ချက်ဝင်လိုက်တယ်။နောက်တစ်ချက်ကနောက်ကျောစီမှာရောက်နေလူစီလှည့်ပြီးလျှက်စီးလက်တလို့ထိုးထည့်လိုက်တယ်။မျက်နှာကောင်းစွန်တဲ့ခေါင်းဆောင်ကသူ့သားနဲ့လှည့်ပြီးတော့ခံတယ်။သို့တော့သူ့ပန္နာရဲ့ကျုံဝင်သွားတဲ့ဓာအုပ်ကမျက်နှာဖုတ်ထိုးပေါက်မိတယ်လို့ဖြစ်သွားတယ်။ဒါကြောင့်ခေါင်းစုကကျွတ်ထွက်သွားတာ ਨੇ ။ဟင်ကာတိစမင်းရက်ဆက်လိုက်တာကွာ။မင်းဘာကြောင့်မျိုးကြည့်ညာလဲ။အိမ်ထဲပစ္စည်းကိုတွားတဲ့ယူလေ။တူရဲတော့ကြံနေခိုင်းတာအိမ်ပေါ်အမြန်ပြေးတော့သွားလေ။တွေးသမျှရှာပွေတယ်။သူ့ပန္နာစုဆောင်တဲ့ငွေရင်းကားတွေလဝရတနာတွေငွေရိုယူပြီးတော့အိမ်ပေါ်နေစင်ချလာတယ်။ပြေနာသူ့ပနာလက်ချက်နဲ့တည်ဆုံရတဲ့ခိုင်းသားနေရာကိုဖြစ်တယ်လို့သိထုတ်ပါရယ်စစောကငရေပွတ်တယ်လို့ပွက်နေတဲ့အိမ်လေးမှာတိတ်ဆိတ်ပြီးတော့ကြံခဲ့တယ်သူ့ပနာပြင်းထန်တဲ့တံရောင်ရထားတယ်သူတတိမလေးစေဖို့ထိန်ချုပ်ထားရတယ်ဂါတိစမှာသူ့မိတ်ဆွေဖြစ်လေတယ်မွေနဲ့ပတ်သက်တဲ့အတတ်ပညာတွေကိုဂါတိစကသူ့ပနာဆရာစီးပုခဲ့တာသူ့တပည့်မိတ်ဆွေတပေါ်ခန်းကောင်းဆောင်မှမသိခဲ့အခုတော့သူ့တစ္ဆာဖောက်ခဲ့ပြီသူ့ပန္နာအခန်းဝစီရောက်တဲ့အခါမှာဇနီးဖြစ်သူကကတိပေါ်မှာပိုးဆိုးပတ်ဆက်အနေထားနဲ့ငြိမ်သက်ပြီးသူ့မမျက်လုံးတွေကပြူးထွက်နေတယ်။နောက်ဆုံးကြံ့နေတဲ့အချိန်မှာသူ့ကြိုးပမ်းအားထုတ်ရတော့မယ်။သူ့ဆက်တွေနဲ့ကြမ်းမြစ်ပေါ်မှာစာရေးလိုက်တယ်။ဂါတစ်စာထို့နောက်သူ့ပန္နာငြိမ်သက်သွားတော့တယ်။မာယာတီဝီကမိဘနှစ်ပါးနဲ့ပတ်သက်ပြီးတရင်ကြကြချင်းရွာကိုပြေးလာတယ်။အိမ်ပြန်ရောက်တဲ့အခါမှာတော့ပြင်ဆင်ထားတဲ့မိဘနှစ်ပါးရဲ့ရုပ်ကလက်တွေကိုပဲမြင်တွေ့လာရတယ်။မာယာတီဝီမှာဖြီးမစင်နိုင်အောင်ဖြစ်ခဲ့ရတယ်။ဂါတိစာကိုမကြာခဏမြင်မှုတယ်။ဂါတိစာတော့မာယာတီဝီကိုမသိ။မာယာတီဝီရဲ့စိတ်ထက်တယ်၊တတိကောင်းတယ်။စက်တင်မတကောင်လိုရဲရင်တယ်။သူ့မမရှိအကြံစီကိုဘသူမှမဖွင့်ပြော။တယောက်တည်းချမှတ်တယ်။မာယာတီဝီအကြံစီကိုဘသူမှမသိ။လာအနေငယ်ကြတဲ့အခါမှာမာယာတီဝီကသူမနေထိုင်ရွာငယ်လေးရနေလုံးဝပြုတ်ကွယ်သွားတယ်မာယာတီဝီဖြက်ခနဲ့လန့်နူးသွားတယ်မိမျိုးနေရာနေတတိယလာတယ်ဆိုရင်တော့ပို့ပြီးတော့မှန်တယ်နားထဲမှာခြေတန်တစ်ဆက်ဆက်ကြားလိုက်ရတယ်တီဝီနေအခုဘာတတ်နိုင်သေးလဲသူနရောရောက်လာတယ်ရုပ်တရက်သူနရောခန္ဓာကိုယ်ကလေးရဲမြောက်တက်သွားတယ်ကြံကင်းပုံပြစ်ကျသွားတယ်တစ်စက်တည်းမှာမာယာတီဝီကကတိဘွားခုန်ဆင်းပြီးတော့သူနရောရဲ့အရှိတ်ကိုချိန်နဲ့ကန်လိုက်တယ်။
မာယာဒေဝိစီကဒီလိုတက်ကွမျိုးရောက်လာမယ်လို့စိတ်မကူအခုတော့ရုံးမာတဲ့သူ့ရဲ့အချက်စီတွေပြက်ပြသွားခဲ့ရပြီမာယာဒေဝိကသူ့နရောရဲ့ခါတရှိကြီးကိုဆွဲယူလိုက်တယ်နင်ဘယ်တော့မှငါ့ကိုမရောက်မှာနင့်ကိုရုံးညံ့တဲ့ကောင်အရှင်းမထားဘူးသူ့နရောကကိုယ်ထဲမှာဖွဲ့ယူလာတဲ့ဓာတ်များကိုထုတ်ပြီးတော့မာယာဒေဝိကိုပြစ်ထဲလိုက်တယ်မာယာဒေဝိနားကပါတယ်နောက်ကိုလှည့်ပြီးတော့ဓာတ်ကိုဝှေ့ရဲပြစ်လိုက်တယ်တပြားနဲ့ရိုက်ခတ်မှုကြောင့်ဓမြောင်လွင့်ထွက်သွားတယ်။နောက်ကျောင်းပြန်လဲသွားတယ်။သူနရောရဲ့လယ်မြို့မှာစိုက်ဝင်သွားတယ်။မာယာဒေဝီနောက်ကျောင်းတစ်ချက်တောင်လှည့်မကြည့်တော့ဘူး။ညအမောင်ရဲ့မှာညင်းနဲ့အတူလိုက်ပါလာတော့မင်းကလေးတရားသူနရောကတော့ဘလို့ဖြစ်ပြီးတော့ကြံနေလည်းမသိ။တစ်ပင်တပင်ပေါ်ကမမဲတတန်တခုခုံဆင်းလာတယ်။ရက်လိုက်စမ်းဘသူလဲ။တပ်ပေါ်ခိုင်းသားတယောက်ပဲ။ကတိစာကံရစကြောင့်တင်းကျတဲ့အဆောင်တွေချထားလေအခုအဆောင်တအိုးကငင်းနဲ့အတူပါလာတော့ဓာတ်နဲ့ရွေပြီးတားဆီးလိုက်တယ်။မာယာဒေဝီမြင်းကိုမရက်ပန်နဲ့တချိန်တိုးဖောက်ဝင်သွားတယ်။ထို့သောအချိန်မျိုးသိလိုက်ရပြီ။ဘေးကိုရုတ်တရက်တင်းဆောင်ပြီးတော့ဓာတ်နဲ့လှမ်းပိုက်ချလိုက်တယ်။မာယာဒေဝီကဓာတ်အောက်ဆိုင်ပြီးဘယ်လက်နဲ့ကမှပုတ်ဆွဲချပါတယ်။ထို့သူအယုတ်ကျူပြတ်လဲကျသွားပြီးတော့နောက်ထပ်၃-၄ယောက်တစ်ပင်ပေါ်ခုန်ဆင်းလာပေမဲ့မြင်းကိုမမီတော့ဘူး။လင်းအာယုံကျင်းခဲ့ပြီမာယာဒေဝီမြို့မရက်မနာခီးနေလာတယ်ကာတိစာရဲ့ပိုင်းနဲ့တည်းကနေလွန်မြောက်လာပြီထို့အချိန်မှာလူနှစ်ယောက်ကခီးနှစ်ခုဥတီသွားနေတယ်သူတို့နှစ်ယောက်ကတော့ကံရစာနဲ့ဆရာကြီးဆက်ကဝင်တာကံရစာဟိုမှာကြည်စမ်းဟမ်ဒါမာယာဒေဝီရဲ့လွယ်လို့ဘယ်သူမှမဖြစ်နိုင်ဘူးအရေးတကြီးလာနေပုံမယ်မြင်းကသူတို့နာမှာရက်သွားတယ်မာယာဒေဝီကံရစာရင်ဝင်တယ်ကိုပြေးဝင်လာတယ်။ဒေဝီဘာဖြစ်လာလဲပြောစမ်းဒေဝီကိုကတိစာရောမင်းညရေကဖမ်းလာတာအခုမနက်မှာဒေဝီကိုသူနဲ့တော့မကောင်းကြံတာနဲ့တတ်ခတ်ပြီးတော့ထွက်ပြေးလာတာ။သူအခုလောက်ဆိုရင်တင်းများတည်ပြီလားမသိဘူး။မာယာဒေဝီလူရုံအရင်ပြောချလိုက်တယ်ပြောပြီးမှအနားမှာရှိနေတဲ့ဆရာကြီးဆက်ကဝင်ကောင်တတိယပါပြီးတော့ကျမမယုံမသိဖြစ်သွားရင်ခွင့်လွတ်ပါရှင်ရပါတယ်ကွယ်အဘလည်းတမိရဲ့အဖြစ်ပြက်တစုံတစောက်စိတ်ဝင်စားတယ်ဂါတိစနဲ့လည်းပတ်သက်နေတယ်ပစ္စည်းနှစ်ခုနဲ့လည်းပတ်သက်နေရဆိုပါတော့ကံရစားချာဖြတ်ပြီးတော့ကျွန်တော်ဒေဝီအစာပြပြပါမယ်ဒေဝီကဂါတိစရဲ့တွေ့တဲ့ပေါ်ခိုင်းဝင်တယောက်ပါဒါမဲ့ဆရာကြီးဒေဝီခိုင်းနေဝင်ခဲ့တာအကြောင်းရှိပါတယ်ကံရစားပြည့်စုံစွာရှင်းပြလိုက်တယ်哦တမီးရမိဘအတွက်လက်စားချေဖို့ဝင်ခဲ့တာ哦ဒါပေမဲ့ကွယ်ဂါတိစာကသူ့ကျမနဲ့တူသွားမှာတမီးလက်စားချေဖို့မလိုတော့ပါဘူးကံရစာဒီပစ္စည်းကိုကျုပ်တို့မြန်မြန်သေးသွားမှာမတမာတွဲလက်ထဲကိုမရောက်ဘူးရောက်သွားနိုင်မယ်ဆိုတာမပြောနိုင်ဘူးဆရာကြီးစိတ်ချပါပစ္စည်းကိုသူ့နေရာပြန်ရအောင်အခုချန်စားပြီးတော့ကျိုးပတ်ပါတော့မယ်ဆက်ကဝင်တာဥဆောင်ပြီးတော့ထွက်သွားတယ်သူတို့နှစ်ယောက်ကတော့ခြေလက်ဆဲလန်းချပြီးတော့လိုက်သွားခဲ့ကြတယ်ခိုးငယ်လေးတကောင်ကပြတိပေါက်တဲ့ကိုတဖြက်ဖြက်ခတ်ပြီးရောဝင်လာတယ်။ဥကျက်တော်ခိုးဖမ်းယူပြီးခြေထောက်မှာရပ်ပတ်ပြီးတော့ကျိုးနဲ့ဆီထားတဲ့စာကိုဖြုတ်ယူလိုက်တယ်။စာသုံးချောင်းပဲ။အေးပေါ်ပြီပေါ့။ခွေးသုံးကောင်နဲ့အတူဒီကနေထွက်သွားဖို့ပြပြစီစဉ်ရတော့မယ်။ဥကျက်တော်တပြင်းတစ်ချက်ချလိုက်တယ်။ခါတိစားတောက်ခေါက်တန်ကအခန်းကျေရဲမှာကျိန်လောင်စွာထွက်ပေါ်လာတယ်။တာဖြစ်သူသူနရောတည်ဆုံတဲ့အတွက်မာယာဒေဝီကိုလုံးဝမကျေနပ်အစိမ်းလိုက်ဝါးစားခြင်းနေတာတွေ့ရတင်ဆိုင်ထားမဆိုင်ခါတက်စာငွေတက်တာလေးကပစ္စည်းတစ်ခုထုတ်ယူတယ်ထိုပစ္စည်းလို့ကမီရောထောင်းကြည့်လိုက်တယ်စပတ်ကြီးမို့ရဲ့ညို့ပဲဇပွဲပေါ်ကပပတထဲကိုယူတယ်မာယာဒေဝီရဲ့လက်ကင်ပေါ်ကပဝါမီပြင်မှာဖြန့်ချထားလိုက်တယ်ပဝါရဲ့အလယ်မှာညို့ထောင်းပြီးစိုက်ထားတယ်ထို့နောက်မန်တန်ကိုစရွတ်တယ်ပြီးတော့ကလာဘုံတန်စတင်ထွက်ပေါ်လာတယ်။ဘုံတိကတန်ကလက်ဆင့်ကဲတယ်လို့ဖြစ်သွားပြီးတော့ဟိုးအဝေးထိပြန့်လွင်သွားတယ်။ခါတိစားမျက်နှာကြီးကပိုးပြီးတော့ခတ်ထန်လာတယ်။တောင်းနေကြီးကကြောက်ကိုကြီးတကူထိုကိုကြီးကယတနာတစ်တာနဲ့ဂျေပရပိုက်စေးချိန်တကူထားတဲ့ကိုကြီးပဲ။ကူထဲမှာကံရစာနဲ့ဆရာကြီးစကဝင်ကားတို့ကတနေရမာယာဒီဝီကတနေရအိတ်ဆက်နေကြတယ်။မာယာဒီဝီအကြောင်းတစ်ခုကြောင့်နိုးသွားခဲ့ရတယ်။ဘုံတန်လိုလိုကြားလိုက်ရတယ်။ထို့နောက်ဘလို့ဖြစ်လဲမသိ။သူမမျက်နှာအိမ်မွေးချခံလာတယ်လို့ဖြစ်ပြီးတော့က
ကူဝါစုတလန်းချင်းရှောက်သွားပြီးတော့သူမရဲ့နားထဲမှာပုံတောင်အဆက်မပြတ်ကြရတယ်။တမင်းဒါပဲလေ။စကားဝင်တိုင်းအတန်ကခြေလက်အစုံတန့်သွားစေတယ်။တမင်းရဲ့နားထဲမှာပုံတန်တွေကြားနေရတယ်။အဲ့အတန်တွေကြားလိုက်ရမနေနိုင်ဘူး။သွားကျင်နေရဲ့။ကာတစ္စာညှို့တော့မြော့ဒေဝီကိုခေါ်နေပြီဆရာကြီး။တမင်းကူရဲဝင်။စကားဝင်တာကူအပြုံထွက်သွားတယ်။ကူရှိရှိတပင်းအောင်မှထိုင်ပြီးတရားမှန်နေရဲ့တခဏအကြာမှာဘုံတန်ညှို့ဆက်ခွင့်အားပါတယ်ဒါကြောင့်မာယာဒီဝီကမတော်မမနေနိုင်အောင်ဖြစ်လာတာဆရာကြီးဆက်ကဝင်တာကြောက်ရွံ့တရွလို့ညိတက်ပါတယ်ခန္ဓာကိုယ်မလုံးမရှက်ပဲရှိနေတယ်သို့တော့ဘုံတန်နားထဲမှာပို့ပြီးတော့မြည်ဟီးလာတယ်အလုံးစုံသောဘုံတန်တွေကသူ့ရဲ့နားထဲကိုလုံးထွေးပြီးတော့ရောက်လာတယ်လို့ထိုစဉ်ကာတာယုနေရဲ့ကာတစ္စာကိုကစက္ကနေဖြစ်သွားတယ်။မျက်လုံးအစုံလည်းပြဝေသွားတယ်။ငါဘလို့ဖြစ်ခဲ့တာပါလဲ။တံပြန်တက်ရောက်မှုတကူကသူ့အာယုနဲ့အတိတ်တရားတွေကိုစိုးမိုးချုပ်ကိုင်သွားတယ်။ဟဲ့ကောင်တွေလာစမ်း။သူ့လူတွေကိုခေါ်လိုက်တယ်။ငါတို့အခုချက်ချင်းခေးထွက်မယ်။အားလုံးအသိပြင်မစေ။အားလုံးလင်းမြန်စွာပြန်ထွက်သွားခဲ့ကြတယ်။ကာတစ္စာကြောက်ရွံ့တရွလို့မျက်နှာထားနဲ့မာကြောနေရဲ့။သောလေကြစ်ကြစ်ပေါင်းစုတ်ကိုင်းလာတယ်။တခဏအကြာမှာတောထဲမှာမြင်းခွတံတွေထွက်ပေါ်လာတယ်။တွေ့တဘောခိုင်းသားတွေကမြင်းကိုစင်နဲ့တောလန့်ကိုဖြတ်ပြီးတော့ခိုင်းနေနေတယ်။အတံပလန်တွေကျင်းငှက်တွေအော်မီတံတွေကြားနေရတယ်။မြင်းအားလုံးအချိန်တက်ပြီးတော့အားလုံးရက်သွားတယ်။ဂါတိစားရဲ့အချိန်မှာမဲနဲ့တက်ကြောက်တောင်ငယ်ကစီးပြီးခံနေတယ်။ဂါတိစားမြင်းပေါ်ကနေအရင်ဆင်းလိုက်တယ်။ကြောက်တောင်ငယ်ဆိုမဲ့ပေနေရမြင့်နေ။ဘေးကတစ်ပင်ဝီစီကကြဆင်းနေတဲ့တကိုင်းတွေ၊တရွက်တွေ၊နှွေပန်းတွေကဖုံးလွှမ်းနေနေတယ်။ကြောက်တောင်ကအယောင်နဲ့နေချင်းမှလည်းရှည်ညိတွေဖုံးလေးကန့်ညိနေရကြောင်းလကလေမိုးထန်တွေကြောင့်ပဲ။ဟဲ့ကောင်တွေဒါထူးကြတဲ့ကိုကြီးပဲ။ငါနှစ်ပေါင်းများစွာတည်းကကြာဘူးတဲ့တည်ရင်ရှိတယ်။ဟိုကျင်းနီပြပိုက်စေးချင်းနဲ့တန်သေးထားကအလေယိုးမတော်ရဲကကြောက်ကူရဲမှရှိရဲ့။ဒီကိုကြီးများဖြစ်နေမလား။ကာဒီဆာဦးဆောင်ပြီးတော့ဂူရဲ့ဝင်သွားတယ်။လှုပ်ဆောင်မှုတစ်ခုဟာရှိနေတယ်။ဂူရသူ့ကိုဖိုက်ခေါ်နေတယ်လို့ညှို့နေတယ်လို့လို့ပဲ။တနင်္လာရောက်တဲ့အခါမှာခလန်းလန်းမှာတန်တတားကိုတွေ့လိုက်ရတယ်။ကာဒီဆာတန်တတားကိုစိတ်ဝင်စားသွားတယ်။မင်းတို့တတားနာမကတ်နဲ့ဘေးဖက်နေ။သူ့လူကိုဟိန်းဟောက်ပြီးတော့ပြောလိုက်တယ်။တကယ်တော့သူလောဘတက်သွားပြီ။တန်တတားရဲ့မှာဘာအရာရရှိနေရအောင်သူသိလိုက်ရပြီ။သူ့လိုပဲခိုင်းသားတွေကလည်းသိနေတယ်။ဂျီနီပရပိုက်စေချိုင်းနဲ့တမူလီသူရိယနန္ဒာတုံးခဲ့တဲ့ရှန်ပယ်ရှင်းတန်တေတာရာတက်တာရဲမှာအမှန်တကယ်ရှိနေရမယ်။တပေါ်ခိုင်းသားတွေကလည်းထုတ်ပစ္စည်းအတွက်လောဘတက်နေရယ်။မိမိတို့ကိုယ်တိုင်ရောက်အောင်ယူခြင်းနဲ့ဆန္ဒတွေတဖွာဖွာပေါ်လာတယ်။တပိလိုင်ရင်တယောက်ကတက်တာစီကိုပြေးသွားတယ်။ခတိစာစိတ်မထိုင်နိုင်တော့ဘဲနဲ့လက်လွန်သွားတယ်။ဓာတ်ကျမိသွားတဲ့သူကလဲကျသွားတယ်။ကြံခိုင်းသားတွေကလည်းတက်တာစီကိုစုပြုံပြီးတော့ပြေးသွားတယ်။ကာတစ္စာတားဆီးပေမဲ့မရနိုင်တော့ဘူး။ရှေ့ဆုံးရောက်သွားသူတွေကတက်တာရဲ့အဖုံတပြိုင်နဲ့ဆွဲဖွင့်တာနဲ့မမျော်လင့်တဲ့ဖြဲ့တွေကချက်ချင်းလုံးလုံး။နေရစီကမြားတွေလန့်တွေရောက်လာတယ်။သူတို့ရဲ့ကိုယ်ပေါ်မှာစိုက်ဝင်သွားတယ်။သူတို့ရဲ့ခြေရောက်တွေကမြေပြင်တရားငင်းလိုက်မိတာနဲ့ရန်တရားခလုတ်တွေကိုတတ်ဆင်လာတာကြောင့်ကြောက်တုံးကြောက်ခဲ့ရရခုအမိုးပေါ်လကောင်နေရင်တွင်စီရလကောင်အချိန်နဲ့ပြည့်ဝင်လာခဲ့ကြတယ်ကြောက်တုံးကြောက်ခဲ့ရနှင်းဆင်ပြီးတော့လူလူလာမှန်နဲ့ထိုခါမှမိမိတို့ဟာထောင်ကြောက်ထဲရောက်သွားတယ်ဆိုတာသိလိုက်ကြတယ်ခါတစ္စာအော်ဟစ်ပြီးတော့တတိပီးရဲ့ထိုစဉ်တွေ့တဘောခန္ဓာတွေဘလို့ဖြစ်ကုန်လဲမသိချက်ချင်းတက်ခိုက်တော့တယ်ခါတစ္စာလည်းသူ့လူလူမထိုင်နိုင်တော့ဘဲနဲ့ဂူရထွက်ပြေးဖို့ကြိုးစားတယ်ထိုစဉ်များတဲ့နှချာဟာကျောပြင်းနေရင်ဘက်မှာလာဆိုင်တယ်။သို့တော့ကာတစ္စာတူးတူးရဲနဲ့ကုအပြုံထွက်ပြေးပါတယ်။သူ့ရှိမှရက်နေသူ၃ယောက်။ကံရစာဆရာကြီးစကဝိန်လာမာယာဒေဝီ။မင်းတို့ငါတို့တိပြီးထောက်ကြောက်ဆင်လိုက်တာပဲ။ဒေဝီ။နင်ကံရစာနဲ့ပေါင်ပြီးလှုပ်ကြံနေပေါ့ဟုတ်လား။အော်ရှင်ကုထီရောနားတယ်ပေါ့။ရှင်ကျမမိဘတို့တပစ်ခဲ့တာကြတော့တတော်အရသာရှိခဲ့ရမလားသူပနာနဲ့ပြာရည်လေအဲ့ကျမရဲ့မိဘနှစ်ပါးပဲ
ကာတစ္စအံ့အားတင်သွားတယ်။ထို့နောက်ရုတ်တရက်စိတ်ဖောက်ပြန်သွားသလိုနေရငါးစုရောက်လာတာအကြံနဲ့ကိုဒီလိုမဲ့ကြုတ်တယ်မြို့အစောကြီးကရှင်းပြတယ်။ဒါမဲ့အခုလည်းအချိန်မီပါသေးရဲ့။နေငါးလက်ချက်နဲ့တေဦးတေရမယ်။ထင်းတို့တက်ပြီးတော့ပစ္စည်းတို့ရအောင်ယူကြ။ကံရစာကြောပြစ်မှလွယ်ထားတဲ့တဲ့အိမ်ထဲကရေပန်ရှင်းထားယူလက်နောက်ပြန်လှမ်းပြီးတော့ထုတ်ယူလိုက်တယ်။ရန်သူတွေကပြေးလာနေပြီ။တဲကြီးမကြီးပြေးလာရန်သူတွေကိုရေပန်ရှင်းထားရင်းနဲ့ဒရဂျန်တိုက်ခိုက်တယ်။ဓာတ်ချက်တွေမိသွားတဲ့ရန်သူတွေကလည်းအယုတ်ကျူးပြန်။စကောက်ဝင်တာသူကလက်ချီဖလာတသက်ဝင်လာတဲ့မြိုင်လန်သူတွေကိုလက်နဲ့ပုတ်ထုတ်တယ်။တတောင်းနဲ့ထောင်းနဲ့လက်ပြန်ရိုက်တယ်။လက်ပြန်တစ်ချက်ရဲခံရတာတော့မခံနိုင်ကြ။ခရရသူကခေါင်းဆိုင်ကြသွားတယ်။လွန်ထွက်သွားခဲ့ကြတယ်။မာယာဒေဝီကိုထံရရထားတဲ့ခါတစ္စာမြားရီတန်လန်နဲ့သူ့သူနဲ့ပြေးဝင်လာတယ်။မာယာဒေဝီခါတစ္စာကိုဓာတ်တလန်နဲ့တိုက်ခိုက်နေရတယ်။ထေဝီနဲ့အသက်ကိုငါယူမှတ်သိမယ်။ကြည့်ကြသေးတာပေါ့ဘသူသိမလဲဆိုတာ။ထိုးစင်ခွေးဟောက်တန်တွေကြားလိုက်ရတယ်။ဥကြတော်ရခငရဲနဲ့ခုံမန်။ဥကြတော်ကတွေးတဲ့ဘောခန္ဓာကိုလက်ချိဖလာတတန်နဲ့ဝင်တိုက်ခိုက်တယ်။ရှင်သူရထားကိုစီနဲ့ပြေးဝင်လာတယ်။ခွေးသုံးကောင်လည်းပြေးဝင်လာပြီးတော့ရှင်သူတွေကိုတတ်ခိုက်တယ်။ခါတစ္စသူ့လူရဲ့အချင်းကိုကြိလိုက်တယ်။သူမျက်နှာပြတ်သွားတယ်။သူမာယာဒေဝီစီကိုရှောက်သွားတယ်။ခြေလက်နှလုံးလောင်းပဲလန့်ရသေးတယ်။လက်ထက်ရတာလွတ်ကျသွားတယ်။ဓာအုပ်ကိုညီမထောက်ပြီးကုန်းထောက်ကိုကျူးစားသေးတယ်။မရတော့ဘူး။သူဘယ်တော့မှမလှရှာနိုင်တော့ဘူး။ကံရစာခါတစ္စအနာကိုတိုးကပ်လာတယ်။မာယာတီဝီကတော့ကံရစအနာကိုရောက်သွားတယ်။တွေ့တဘောခန်းကောင်းဆောင်ရတော့သူ့အောက်ကိုသူနဲ့သူမပြန်လဲရောက်သွားပြီ။ဒူးဆက်ခိုင်းနဲ့ပြုတ်ကွဲခဲ့ပြီ။တွေ့တဘောခန်းသား၃ယောက်ကကံရစနဲ့ဆရာကြီးဆက်ကဝင်လာရှိမှဒူးထောက်လိုက်ကြတယ်။ကျွန်တော်ရဲ့အသက်ကိုချမ်းသာပေးပါ။နင်တို့ဒူးဆက်အလုပ်တွေဆက်မလုပ်ဘူးဆိုရင်တော့ချမ်းသာပေးလိုက်မယ်။ကျွန်တော်တို့ကောင်းကောင်းကောင်းဝယ်မယ်လုပ်ကိုင်စားတော့ပါတော့မယ်ခတိပေးပါတယ်။ကောင်းပြီခတိတည်ပါစေဖောက်ဖြက်ရင်တွားလျာကန်ဆိုးမမောင်ကြလိမ့်မယ်ကာနင်းတို့ရဲ့ဆရာကိုတည်ဆောင်သွားပြီးတော့တွေ့တဘောခိုင်းသားတုံးရောင်ကခတိစအလာကိုမြင်းတို့တစည်းပေါ်မှာတည်ဆောင်ပြီးတော့ထွက်သွားလေတယ်ဦးချက်တော်ကမောင်ရစာဦးကတော့စားရရချင်းကိုထလာတာဒါပေမဲ့နေချက်ပလိတွေကစိတ်မချရဘူးရာဆိုးဝင်လေကိုဩပါလဲအဲ့ဟိုမကြမကြရောက်လာတာအခုတို့အလင်မှာထွက်လာခဲ့ရတာကိုဩပါလဲအခုဒီမလျှော့သေးပဲဟုတ်ကောင်းပြီလေဒီလိုကတော့တနည်းနည်းနဲ့ဒုက္ခပြုံးမယ်ထင်ပါတွေးကြသေးတာပေါ့ဆရာကြီးစက်ကဝင်တာတတိပီးတယ်မောက်ကန်ရစာအခုချိန်မှာခီးထွက်ကြရင်တော့အကောင်းဆုံးပဲရေတနာတွေတော့လုံကျုံတဲ့နေရာမှာဖွက်ထားပြီးပြီကျင်းနီပရပိုက်ကြံဟိုဟိမဝင်တာဆရာတခင်နေစီပို့ရမှာအရေးကြီးရယ်လေဆရာကြီးကျွန်တော်တို့အခုချက်ချင်းပဲခီးဆတ်ထွက်မှာပါကဲနိုင်ဝတ်တော်အချင်းရပါသေးတယ်။စီစဉ်စရာစီစဉ်ကြပါစို့။ရှက်တဲ့တပတ်အကြာမြင်းကိုစီနဲ့ခီးနေလာတဲ့လူတို့စု။သူတို့ကမျက်နှာဖြူနဲ့ချမ်းသာပလိတ်တွေပဲဖြစ်နေတယ်။ရာဇဝင်လေးကိုဩပါလည်းပါတယ်။သူတို့ကကံရစာတို့အနောက်ကိုလိုက်လာတယ်။မျက်နှာဖြူစစ်ဘက်အရာရှိပေါင်းမှန်လည်းပါလာတယ်။အားလုံးအထိတ်တလန့်ဖြစ်သွားရတယ်။ဖားတန်တွေလည်းတိရွတ်တို့လေတူးနဲ့အတန်လာမွေးတွန်းတန်လာ။တော်မကစိတ်လှုပ်ရှားတဲ့အတန်နဲ့ပြောလေကိုဩဘာဘာမှမတ်ချမ်းမမပေးမစ္စတာဩဘာကျို့တို့ဒီညနေအမြန်ဆုံးထွက်သွားမှာဖြစ်တော့မယ်အေးပါသွားကြတာပေါ့မြင်းတို့ခေးဆက်ပြီးနေတော့မယ်အဖြစ်လေရအရာဝတ္ထုအချို့လွင့်လာတယ်မွေပြန်တွေကတကောင်မီတကောင်ပြည့်ဝင်လာပြီးတော့မြင်းဘွားလူရဲ့လယ်ပြင်ရစ်ပတ်တယ်မြင်းတို့လည်းလမ်းဖြတ်ပြီးတော့လူတွေလည်းမြင်းဘွားနေပြုတ်ကြပါတယ်မွေတုံတန်တွေထပ်ပေါ်လာနေအောင်တိခဲ့ကြရင်ယောက်ျားလေးတယောက်အတွင်ဝစ်ထားတဲ့မိန်းကလေးတယောက်ကိုတွေ့ရမှာဖြစ်လေတယ်။သူမတည့်ရွတ်တည့်ရွတ်ကိုနှုတ်ခမ်းမှာကြိုက်ပြီးလေဖြစ်ချက်ပြီးတော့မွေတွန်တန်အောင်ဖြစ်စေတယ်။တနည်းပြောရရင်တော့မွေခေါ်တန်ပဲ။သူမအတန်ပေးလိုက်တာနဲ့မွေပြန်နေရထွက်ပေါ်လာခဲ့ကြတယ်။သူမကမာယာဒေဝီပဲ။မျက်နှာဖြူတော်မန်တဲ့သူ့လူတွေကမွေပြန်ရဲ့ရင်ဘလို့မှမကွာခွင်နိုင်။မစ္စတာတော်မန်မြင်မြန်ပြေးကိုအော်ပါအချင်းလေးကြည့်ပြီးတော့တတိပြန်ဝင်လာတယ်။တော်မတ်စိတ်ထဲချောက်ချားနေတယ်။မြင်းကိုနှင်ပြီးကိုဩဘာနဲ့တူတဟုံတို့ထွက်သွားတယ်။သို့တော်မွေပြန်တကောင်ကလေးမှာအခွေးလိုက်ပြစ်ဝင်လာပြီ
ตอมะเลยเลยไปชิปปะไปแล้วเคไล่ต่อเลยตอมะมาไถตะลั่นออไล่ต่อเลยกูอ้อบ่ามวยเปลี่ยนเรื่องอันเนี่ยลุ่มหยอดพอญูต้องซ้ําเหมือนเนี่ยล่ะตูยกเตะชะตั่นลายาเลยบาลุเลยสรอะชิมาจีมาตองโกยากาซีนี่เลยตองก้องบ่ายีตองโกยาตะวอวอซีจาเนี่ยชีตองเนี่ยหุบปะมาเลยหมี่มาตองนายอยู่อสินเซ็นญูก้องอ่ะทูจาเนี่ย มิเมียเมียลงเนี่ยแหละไม่ก้าวหรอกล่ะเผยอุ้ยจิจิเซ็งๆสุๆเลยจ้ามาเคล้งหมองอย่างตั้นนี่เลยบลูแลกูอ๋อบาขะเหมยเตยชิ่งจอกปี้ลาแกอ่ะลูกตลอดเป็นแม้นตั้วไปล่ะมันเหมียวเล่นเนี่ยอะตันอ่ะนอกจ้ออ่ะนี่ถั่วปอล่ะเนี่ยหุ่นแห่ไปแล้วตะแน่ๆฉิ่งไล่เด้ตูต้วยไล่อ่ะอะตะคัดจิจิลูเดียวสะเป็นล้วยอ่ะแหละอะผุตะวะอะนัดตะวะขะเหมยบ่ดูเลยจุกกูบลูตีอ่ะแหละเตยชาจิบ่าวเลย จุบตุเลยสว่ามาคั่นนั่นน่ะอูล่ะกัญญาซาเลยบ้ามันผิดไหนมาอูกัญญาซาลุงเนี่ยเตียขะเหมี่ยวอูเม้นซาปิ่วนี่ดิจุกัญญาซาอะสิบบาเม้นบัวนี่จี้มะนี่เนี่ยอกกูเซ็งมีเตชาจี้บ่าวเลยเลตันก็กัญญาซาอะตันเนี่ยตูเวญะหนาวแล้วเตชาจี้ไล่ดอกัญญาซาเม็ดหน้าปองเนี่ยคัดเซ็งๆกัญญาซาเนี่ยนี้เสร็จเด้ทําแม้อกูโลฉะชิ้นอูซาว่าล่ะบ่ารู้เลยจุล่ะ စိတ်ဆက်မတောက်တော့လို့ပေါ့ဗျအတက်ရှိစီကိုဆက်မတောက်တော့လို့အခုလိုချက်ချင်းအိုးသွားခဲ့ရတာဒီစိတ်ချမ်းနဲ့အစိမ့်မျိုးအသုံးပြုပြီးတော့ကျုပ်တောက်ခဲ့တာနှစ်ပေါင်း50ကျော်ပါပြီကျုပ်ကတခြားသူမဟုတ်ဘူးတမူလီတူရိယနန္ဒာပဲတော်စမ်းမှာခမရတမူလီဆိုတာဖိနေနဲ့မှမဖြစ်နိုင်ဘူးဘာလို့လဲသိလားတမူလီတူရိယနန္ဒာဒီဘောဖိနေလက်ထက်ကဖိနေတက်မှာတောင်းဝင်ထန်းဆောင်ခဲ့သူတိတ်ပြီးထားစွန့်
ကလပ်ဖြူတို့ခပ်ပေးခဲ့တာကလပ်ဖြူရလည်းသူရရနေနာဆိုရင်အတေးရအရှင်ရပဲဒါမဲ့တမူးလေးသူရရနေနာဖမ်းမမိခဲ့တာအားလုံးအတိနောက်တော့သူရရနေနာဟိမွင်တာတနေရာမှာဖျားနာပြီးကွယ်လွန်သွားတယ်လို့သိရတယ်ဒီအဖြစ်ပြက်တွေကနှစ်ပေါင်း50နီးပါးရှိပြီခမရသူရရနေနာဘလို့ဖြစ်နိုင်တော့မလဲဒီမှာကိုဩပါခမရမသိသေးတဲ့အရာတွေအများကြီးရှိသေးတယ်သူရရနေနာကလပ်ဖြူရဲ့ရန်ကြောင့်ဟိမွင်တာမှာတော်တန်းဆောင်နေရတယ်ဟိမွင်နာဆရာသခင်လေးစီမှာတောကိပညာကိုသင်ကြားလေလာတယ်။အဲ့အချိန်မှာတွိတ္တဘောခိုင်ရကျော်သူ့ခါမှာစေတန်းကိုဆရာသခင်ရဲ့လက်ထံကနေခိုးယူပါတယ်။ဆရာသခင်တို့ကတမူးလေးသူရရနန္ဒာကိုဒီပြည့်စုံပြန်ရဖို့တာဝန်ပေးလိုက်တယ်။တမူးလေးကသူ့ခါမှာကိုတုတ်တင်ပြီးတော့စေတန်းကြီးပရပတ်ကိုပြန်ယူနိုင်ခဲ့တယ်။ဒါပေမဲ့ကိုဩဘာလက်ကလိုက်ပြီးတော့ခမရဘာဆက်ပြောမယ်ဆိုတာသိတယ်။တမူးလေးသူရရနန္ဒာကစေချံကိုဟိမဝင်တာဆရာသခင်တွေစီပြန်မပို့ပဲနဲ့စေဖို့ဆက်ပြီးစားတုံးရဲလို့ခုထိအသက်ရှင်နေရလို့ပြောမှမလားကျုပ်အခုလာတာခမရောက်ဖမ်းဆီးဖို့အထက်ကနေလွတ်လိုက်တာကျုံနဲ့ပါလာတူရရလဲတော့ရမှာအန်ဒီနဲ့ကြုံပြီးတော့တေးကုန်ပြီခမရောက်အခုဘာဖြစ်ချင်လဲကျုပ်ကိုဖမ်းမလားဖမ်းကျုပ်ကြည်ကြည်နဲ့ကိုအဖမ်းခံမယ်ကိုကံရစားကျုပ်ဒီမှာကြာကြာနေလို့မဖြစ်တော့နေချက်ပလိတ်တွေကနောက်ထပ်တပွဲလာစရာရှိတယ်ခမရောက်တော်နေမိရှာလိမ့်မယ်ကျုပ်ပြန်ဖို့အတွက်တော့ရဲမှာမျက်စိလည်နေပြီကျုပ်မပါပဲခမရပြန်သွားလို့ဖြစ်ပါမလားခမရရတို့ထိတ်ကိုက်နေပါအောင်မယ်ခမရဒီလိုမဆပါနဲ့ဗျကျုပ်ဒီမျက်နှာဖြူကောင်လို့လုံးဝခရူးမဆိုင်ဘူးဒီမှာကိုကန်ရစားနောက်တစ်ဖက်ရောက်လာဖို့တိတ်မဝေးတော့ဘူးကျုပ်ကိုခန့်မြန်မြန်လမ်းပြပါကောင်းပြီလေခမရကိုကူညီမယ်ကန်ရစားတော့ရဲတစ်ခုကိုလက်ညှိုးထိုးပြီးတော့ဒီတော့ရဲတက်တဲ့သားသွား၃မိုင်လောက်သွားပြီးရင်တိတ်ထောက်လို့ရေးစခန်းကိုရောက်လိမ့်မယ်အဲ့ရောက်တော့ခမရပါတာကြံစီပြီးတော့ခီးဆက်တော့ကိုဩဘာမြင်းပေါ်ခုန်တက်လိုက်တယ်အမျိုးဘာသာတာသနာအကျိုးအတွက်စာဝတ်နေခမရကိုကြုံမဖမ်းပါဘူးတာဝန်ကြီးအတွက်သာကြုံလာခဲ့တာပါဩဒါနဲ့ခမရကိုကပစ္စလက်နည်းပညာနဲ့ဆင်လာတဲ့အတူကိုဖယ်ရှားပစ်လိုက်ပါတော့ဗျာဩဘာနဲ့တွေ့တဲ့အခါမှာဒီလိုရုပ်ဖြတ်တာဘုံမလိုပါဘူးမျက်နှာပြူနဲ့ချက်တူသာလှည့်စားပါကိုပမာအချင်းချင်းတော့မလှည့်စားပါနဲ့ဗျာခမရရွေချက်အောင်မြင်ပါစေကဲသွားပြီဗျကိုအောင်မမင်းကိုလှည့်ပြီးတော့ဒုံဆိုင်ထွက်သွားလေရေရေတကုံနဲ့မလန့်မကန့်မှာသူတို့နှစ်ယောက်ရဲ့အချင်းကိုစောက်ကြည့်နေသူတစုဆရာကြီးစကဝိန်နာဦးချက်တော်နဲ့ခွေးသုံးကထူစဉ်ကံရစအနာကိုမာယာတီကိုရောက်လာတယ်မောင်သူပြန်သွားပြီလားဟုတ်တယ်တီဝီဒါမဲ့ကိုအောင်မဘာလို့မှယူမသွားဘူးဒီလိုတိတ်ပြီးအကင်ပါတယ်တေဝီကတော့မောင်ခန်းလိုက်တဲ့အတိုင်းတာဝန်ကြီးခဲ့ပြီ
နောက်ထပ်ပါပဲခံခံတီဝီလုတ်ပြီးမှာပဲတီဝီမောင်နဲ့အတူလာရင်ဒုက္ခရောက်မယ်အနေစင်ရဲ့အစားစင်ရမယ်ဒါရီပြောကြမလို့ပါအောင်မောင်ရဲ့တီဝီကမငီးမညူလိုက်မယ်သူပါမောင်ကဟိမဝင်တာဆရာရွေရဲ့အပြစ်ပေးတာကိုခန့်ကျင်ခံရအောင်ပါပြီးတော့ဒီရုပ်ဒီရီကတီဝီအတွက်ကျိနေစရာဖြစ်မလာနိုင်ဘူးလေပြင်ဆက်လက်ဆရာတခင်ကိုတီဝီလက်မခံနိုင်စရာမကျိနေစရာဘာမှမရှိပါဘူးမောင်တက်လောဒီရုပ်မျိုးနဲ့နေသွားမှာမဟုတ်တာဟုတ်တယ်ကံရစာကံရစာပဲတမူးလေးသူရိယနန္ဒာသူရိယနန္ဒာပဲဒါပေမဲ့သူတို့နှစ်ယောက်စိတ်သက်ချင်းတူတယ်လို့ရုပ်ချင်းလည်းတူတယ်ပေါင်းဆက်လို့ရတယ်အဲ့ဒါပါလဲဆိုရင်မျိုးချစ်စိတ်သက်ပဲကိုအောဘာမှကြားခဲ့တာတတိယပါပြီးတော့ရေတကွန်ရှိအောင်ဆင်းလာခဲ့ကြတယ်ရေတကွန်ကရေကြတဲ့တွေကစူညံနေရဲ့စက်ကဝင်တာကံရစာကျုပ်တို့ခိထုတ်ဖို့တင့်ပြီဟုတ်ကဲ့ကိုအောဘာလည်းတတိပေးခဲ့တယ်ကလဗျူပလိတ်တွေနောက်ထပ်တစ်ပွဲရောက်လာအောင်ပါတဲ့သူတို့ရောက်လာတော့ရှိမရောက်တော့ရှိသွားကြမယ်သူတို့ရေတကွန်ရဲ့အနောက်ဘက်ကိုရှောက်လာတယ်၆ကြည့်ရဲ့ကိုခက်ရခက်စစ်သွားရတယ်ဆရာကြီးဆက်ကဝင်တာရေတကွန်ကြားတဲ့တောင်ကုန်းအောက်ရှိကြောက်တုံးတော်ကိုဖိရှားလိုက်တယ်လူတကူစားဝင်သားတဲ့ပေါက်ကြီးပေါ်လာတယ်ထိုအပေါက်ထဲကိုအားလုံးဝင်သွားခဲ့ကြတယ်ဥမင်လိုင်းတကူပဲဖြစ်လေတယ်ဟိမဝင်တာကိုသွားတယ်လှုပ်ဝက်ဖြစ်လဲမဲ့ဖြစ်လေတယ်ကံရစားထိုးလို့ဝင်လံကိုသိနေသလားဆရာကြီးစက်ကဝင်တာပဲထိုးလံမကြမကြအတော့ပြုနေသလားဒါမှမဟုတ်ဟိမဝင်တာဆရာသခင်တို့ရဒီလို့ဝင်လံကိုညွန်ပြခဲ့သလားကံရစားလူငယ်တယောက်လိုလင်မြန်ဖြက်လွှတ်စွာနဲ့ခယူသွားနေရဲ့မာယာတီဝီကလည်းတက်ကြစွာလိုက်ပါနေရဲ့အောဘာနဲ့တွေ့ရခါမှာဒီလိုရုပ်ဖြစ်တာကိုမလိုပါဘူးမျက်နှာပြုံနေချက်တွေပါလှဲ့စားကို့ဘမအချင်းချင်းတော့မလှဲ့စားပါနဲ့ဗျကံရစာကိုအောဘိုင်စကားကိုပြန်ကြားရောင်မိပါရယ်အလိုလိုပြုံးမိရယ်ကံရစာအပြောင်းဟာအတိတ်ပဲရှိရယ်ကိုအောဘာပြောခဲ့တဲ့နေချက်ပလိတ်တွေကထိုနေရာရောက်မလာခဲ့ကြမျက်စိလှည့်ပြီးတော့လမ်းမခဲ့ပြီလားဒါမှမဟုတ်လမ်းမအန်တီတခုနဲ့တွေ့ကြုံသွားပြီလားမသိနိုင်ရဲအတန်ကြာပြီးအခါမှာဂူလိုင်ရှည်ရဲ့တစ်ဖက်ထွက်ပေါက်စီကိုရောက်သွားတယ်ဟိမွင်တာတောင်ချီကိုဆက်ဆံမြိုင်းမြိုင်းဖက်ရောက်သွားခဲ့ကြတယ်နောက်အခါသူတို့အားလုံးရဲ့အကြောင်းအရာနဲ့တတိယလုံးဝမကြတော့ဘူးနဲ့အနေငယ်အကြာမှာကံရစာနဲ့တူတူနဲ့နှူးပြူလာပါတယ်အသားညူမိမချုပ်လေးတယောက်တို့နေဆက်တနေရာမှာတွေ့ရလို့တတင်းတို့ရနေရာအနှံ့ထွက်ပေါ်လာခဲ့ကြတယ်နေချက်ပလိတို့ဟာကံရစာရှိရလို့တတင်းရတာနဲ့လိုက်ကြပြန်တယ်သို့တော့ရုံတောင်ပြီးခွေးမြောက်လိုက်ပမာလို့ပဲကံရစာကိုဖမ်းရမှာအရေးကိုလိုက်ဖမ်းတယ်လို့ပဲဒီနေ့မှတင်ဆက်ပေးသွားတယ်ဒီမဝင်တာစိတ်တမန်ဆွေဆလန်လေးကိုနှာစင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်